webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. Webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc.
The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. The webinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifim Company and supported by Vibetrum, multivitamins and minerals A to Zinc. မင်္ဂလာပါဆရာဟုတ်ကဲ့ဆရာကြီးတို့အတန်ကောင်းကောင်းမွန်မွန်ကြားပါလားခင်ဗျာကြားတယ်ကျွန်တော်ကြားတယ်ဆရာတို့ကကြားလားကြားပါလေမက်ထရက်ကင်ကင်မရာလေးကြားပါလေဆရာကင်မရာလေးဖွင့်ပေးပါနော်မမကင်မရာဖွင့်ရမယ်ပြောတာလားဟုတ်ကဲ့ပါမမဟုတ်ကဲ့ဆရာတို့နဲ့ဆရာကြီးနဲ့မမတို့အားလုံးမင်္ဂလာပါခင်ဗျာဒီနေ့အစီအစဉ်ကတော့ပေါ့နော်ကျွန်တော်တို့ K
case scenario approach on thyroid disorder part 1 ပေါ့ကျွန်တော်တို့ hyper and hypothyroidism ဆိုတဲ့ webinar program လေးဖြစ်ပါတယ်ခင်ဗျာဒီနေ့ program ကိုကျွန်တော်တို့ဒီ zoom webinar မှာအချိန်နဲ့တပြေးညီပြောနေသလိုပဲ facebook live ပေါ့နော်ကျွန်တော်စီဖန်မြန်မာ page ကနေလည်း live show နဲ့ပေးနေပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီစီဖန်မြန်မာ page မှာ live မှာတိနေတဲ့ဆရာတို့အမားတို့အနေနဲ့ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ comment box လေးထဲမှာမေးခြင်းနဲ့မေးခွန်းများရှိလို့ရှိရင်ထည့်ပေးခဲ့လို့ရပါတယ်ခင်ဗျာဒီ zoom ကဆရာတွေဆရာမတွေနေနေတော့ကျွန်တော်တို့ဒီ comment ဒီနေ question Q&A session လေးထဲမှာဆရာတို့မားတို့မေးခြင်းနဲ့မေးခွန်းတွေထည့်ပေးလို့ရပါတယ်ခင်ဗျာကျွန်တော်ဒီပြောရတဲ့ speaker powerpoint တွေအကုန်လုံးကိုလည်းကျွန်တော်တို့ပြန်ပြီးတော့ဒီ register လုပ်ထားတဲ့အယောက်တိုင်းကိုကျွန်တော် email ပြန်ပြီးတော့ပို့သွားမယ်ကြောင်းလည်းကျွန်တော်တို့ခုကသတင်းကောင်းပတ်အပ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီ case scenario approach to thyroid disorder part 1hyper and hypothyroidism ဆိုတဲ့ program လေးကိုဆက်လက်ပြီးတော့ဆောင်ရွက်ပေးဖို့အတွက်ကျွန်တော်ဆရာကြီးဗမခဥက္ကူကိုအားလေးစားစွာပေးကြရပါတယ်ခင်ဗျာ။ဆရာတို့ဆရာမတို့အားလုံးမင်္ဂလာပါ။အတန်တိုးလာအတန်နည်းနည်းတိုးနေရဲ့ဆရာ။ဆရာကြီးတန်ကတော့ဒီမှာကြဲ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 ကြားပါတော့ဆရာတန်တိုးနေ။ဆရာတို့ဆရာမတို့အားလုံးမင်္ဂလာပါ။ကျွန်တော်တို့ဒီနေ့ပို့ဒီ case scenario approach toThyroid disorder part 1ပေါ့ဟိုကျွန်တော်တို့ကြီးချူရောနားထောင်ပြီးနေကြတဲ့ Facebook Live ကဆရာမများဟောဒီ Zoom webinar မှာပါဝင်ဆင်းနေနေတဲ့ဆရာမများအားလုံးရောမင်္ဂလာပါလို့နှုတ်ဆက်ပြသည်ကျွန်တော်တို့ဒီနေ့ဒီ Thyroid disorder လေးကိုကျွန်တော်တို့အနေနဲ့ part 1 part 2ကိုခွဲပြီးတော့ကျွန်တော်တို့ပြောကြားသွားဖို့အတွက်စီစဉ်ထားပါတယ်ဆိုတော့ဘာဖြစ်လဲလို့ပြောရင်ကျွန်တော်တို့လက်တွေ့ဘဝမှာလည်းဆက်လက်သိပါတယ်ဒီစီဂျိုသွေးကြောင့်နဲ့ပြောတာတွေလည်းများနေပါပြီသွေးတို့တွေအဲ့တော့ကျွန်တော်တို့ thyroid နဲ့ပြောတာတွေကတော်တော်နေတယ်နောက်တစ်ခုကတကယ်လက်တွေ့ဘဝမှာလည်းကျွန်တော်တို့ thyroid တွေနဲ့ disorder တွေအများကြီးတွေ့ရတယ် interpretation of thyroid နဲ့ပတ်သက်လို့လည်းအများကြီးကျွန်တော်တို့နော်အခက်အခဲတွေရှိတယ်ဆိုတာကျွန်တော်တို့တွေ့ရှိရတယ်အဲ့တော့ကျွန်တော်တို့ဒီနေ့အနေနဲ့ပေါ့နော်ဆရာတို့ဆရာမတို့ပထမအဆင့်ကျွန်တော်တို့ဒီ case scenario approach အနေနဲ့ကျွန်တော်တို့က thyroid disorder လေးတွေကိုကျွန်တော်တို့သင်ပြသွားမှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့အပိုင်းနှစ်ပိုင်းခွဲပြီးတော့ပေါ့နော်ဒီမှာပိုင်းမှာ hyperthyroidism နဲ့ပတ်သက်ပြီးကျွန်တော်တို့ပြင်ပြသွားမှာဖြစ်ပါတယ်ဒုတိယပိုင်းမှာ hypothyroidism နဲ့ပတ်သက်ပြီးပြင်ပြသွားမှာဖြစ်ပါတယ်ရှေ့လမှာတော့ကျွန်တော်တို့က thyroiditis ကနောက်တစ်ခုကတော့ကျွန်တော်တို့ကဗာလဲဆိုတော့ဒီ no juice ရဲ့ thyroid cancer နဲ့ပတ်သက်လို့ part 2 အနေနဲ့ကျွန်တော်တို့ဆက်လက်ပြီးဆောင်ရွက်သွားမှာဖြစ်ပါတယ်အဲ့တော့ဆရာတို့ကျွန်တော်တို့အားပေးကြပါဦးလို့ကျွန်တော်တို့လည်းတိုက်တွန်းခြင်းပါတယ်ကျွန်တော်တို့ဒီနေ့တော့တတ်နိုင်တဲ့လောက်ပေါ့နော် practical approach ကိုကျွန်တော်တို့သွားကြည့်ပါတယ်။ဒါကြောင့်လဲကျွန်တော်တို့ခေါင်းစဉ်ကို case scenario approach of the thyroid disorder လို့ရွေးချယ်ထားခြင်းဖြစ်ပါတယ်။အဲ့နဲ့ပတ်သက်လို့ကျွန်တော်အနေနဲ့ဒီကျွန်တော်ရဲ့ CEO တွေ့ရုံနဲ့ hormone yoga ထူးစီပညာဒေါက်တာစီတိုက်တို့နှစ်ကနော်တွေ့ဘက်ပါမုခနှစ်ဦးဖြစ်တဲ့ပါမုခဒေါ်နီနီလိုင်းနဲ့ပါမုခဒေါက်တာလက်ခင်နေစလုံးကိုကျွန်တော်ဖိတ်ကြားထားပါတယ်။ဆိုတော့ပထမပိုင်းအနေနဲ့ကျွန်တော်ဒေါ်နီနီလိုင်းက hyperthyroidism အကြောင်းတင်ပြသွားပြီးဖြစ်ပြီးတော့ဒုတိယပိုင်းနေနဲ့ကျွန်မတို့ထက်ထက်ခင်က hypothyroid နဲ့ပတ်သက်ပြီးကျွန်တော်တင်ပြသွားမှာဖြစ်ပါတယ်ဒုနှစ်ယောက်စလုံးကကျွန်မတို့ထက်ထက်ခင်ဆိုရင်အင်္ဂလန်မှာနှစ်နှစ်တိတိကျွန်တော်တို့ training ယူထားပြီးသားဖြစ်ပါတယ်ကျွန်မဒေါ်နီလိုင်းပေါ့နော်ကျွန်မထက်ထက်ခင်ကတော့ဒီအင်္ဂလန်မှာ3လလောက်သွားပြီးတော့ဒီ Swansea University နဲ့ Cardiff University မှာကျွန်တော်တို့ endocrine disorder တွေကိုလေ့လာစီးပူးထားပြီးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့နဲ့ဆရာတို့ကျွန်မတို့နှစ်ယောက်အနေနဲ့ကျွန်တော်တို့ပေါ့နော်နိုင်ငံခြားအတွေ့အကြုံတော့မြန်မာပြည်သူတွေနဲ့ပူးပေါင်းပြီးဒါပေမဲ့တကယ်ကိုတော့မြန်မာပေါ့နော်မြန်မာနိုင်ငံမှာလောက်မှာဆိုတော့မြန်မာအကြောင်းပဲအဓိကထားပြီးပြောပြပါပေါ့နော်ဒါပေမဲ့ဟိုဘက်ကအတွေ့အကြုံတွေဆောက်မြည်ရတဲ့အတွက်ကြောင့်ကျွန်တော်ဒီ case scenario approach လေးနဲ့ပို့တော့တုတ်ရှင်းရှင်းဒီမြန်မာပြည်သူတွေဟိုဆရာမတို့ပြောကြလို့ပါတယ်ဖိတ်ခေါ်ပါတယ်ဒီမှာဘိုင်းအနေနဲ့နော်ကျွန်တော်တို့အနေနဲ့ဆရာမတို့နေလိုက်အောင်ကျွန်တော်တို့က hyperthyroidism အကြောင်းကိုပြောကြဖို့ရဖိတ်ခေါ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ question နဲ့ answer ကတော့ဆရာတို့အနေနဲ့ချက်ပေါက်ဒီနေရာနေပြီးတော့ကျွန်တော်ရည်ပြပါကျွန်တော်တို့တတ်နိုင်လောက်ကျွန်တော်ပြချပေးပါမယ်ဘယ်လိုအချိန်ရရင်ကျွန်တော်တို့ raise the hand ပုံစံမျိုးနဲ့ကျွန်တော်တို့ you know face to face ကျွန်တော်တို့ကျွန်တော်ဖြေချသွားမှာဖြစ်ပါတယ်ကျွန်တော်တို့အချိန်က1 2 3နဲ့ two speaker နဲ့ဆိုကျွန်တော်နိုင်တဲ့လောက်အချိန်ကိုညံ့ညာပြီးတော့ကျွန်တော်ဖြေချသွားမှာဖြစ်ပါတယ်အဲ့တော့ပထမဆုံးနေ့အပိုင်းနေနေပေါ့နော်နောက်တစ်ပတ်ဖမုကဆမဒေါ်နီနီလိုင်မနေ၍နော် hyperthyroidism နဲ့ပတ်သက်လို့case scenario approach ကိုတင်ပြပေးဖို့အတွက်ဆရာမတော်ဒီနေဖိတ်ပါ Yes ma don't lie over to you ကျေးဇူးပါဆရာကြီးဆရာတို့ဆရာမတို့အားလုံးမင်္ဂလာပါရှင်ကျမတော့ဒေါက်တာနေနီလိုက်ပါ
တော့ဒီနေ့ case scenario approach မှာကျွန်မကတော့ပထမပိုင်းမှာတော့ hyperthyroid case ကိုကျွန်မ discuss လုပ်ချင်ပါတယ်ရှင်ကြားလားမသိဘူးနော်ကြားတယ်ဟုတ်ကဲ့ပါရှင်ကျွန်မဟို scenario 1ကိုကျွန်မတို့စပြီးဆွေးနွေးပါမယ်ရှင်ကျွန်မတို့စီကိုအသက်35နှစ်အမျိုးသမီးတယောက်ရောက်လာတယ် palpitation တလားရေ shaky hands ဖြစ်တယ်ကြည့်လိုက်တဲ့အခါကျတော့ diffuse thyroid swelling ရှိတယ် trauma of the obstruction ရှိတယ် tachycardia ရှိတယ်ဒီလို scenario နဲ့လာရင်တော့ဆရာတို့ဆရာမတို့ပထမဆုံးစဉ်းစားမိမှာတော့ဒါ hyperthyroid case များလားပေါ့နော် thyroid toxicosis လို့ဆရာတို့တွေးပါလိမ့်မယ်နော်ဆိုတော့ကျမတို့ပြန်ပြီးတော့ refresh the memory ပေါ့ဒါလူတိုင်းသိပြီးသားပါအဲ hyperthyroid case မှာကျမတို့ရမယ့်ပုံစံပေါ့နော်ဒီ patient နေနဲ့လာလေဆိုတော့sensitivity to heat ပေါ့လူက sensitive ဖြစ်မယ် heat ကို weight loss ရမယ်ပြီးတဲ့အခါကျတော့ခဏခဏဝင်သွားမယ် sweating နေရမယ်ပြီးတဲ့အခါကျအမွှေးမြင်နေမှာပါမယ်ကျွတ်မယ်ပြီးတော့palpitation ရမယ်အလိုလိုနေရင်စိတ်တိုးမယ် trauma တွေရမယ်အိပ်ပျော်ရခဲ့မယ် menstrual irregularities ရမယ်ဒီ symptoms တွေနဲ့ကျွန်တော်တို့လူနာတွေလာနိုင်ပါတယ်ဆိုတော့ဒီမှာပြောစရာရှိတာက thyrotoxicosis နဲ့ hyperthyroidism ဘာကွာနေပေါ့နော်thyrotoxicosis ဆိုတာကကျမတို့ thyroid hormone action ဒီ thyroid hormone က abnormal inappropriately high ဖြစ်နေတယ်ပေါ့နော် any cause ပေါ့ဘာ cause ကြောင့်မဖြစ်ဖြစ်ကျမတို့ကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာ thyroid hormone တွေများနေတယ်ဆိုလို့ရှိရင်သူ့ရဲ့ action ကြောင့် tissue တွေမှာဖြစ်တဲ့လက္ခဏာတွေရှိနေပြီဆိုရင် thyrotoxicosis လို့ခေါ်တယ် on the other hand hyperthyroidism ဆိုတာကတော့ကျမတို့ thyroid gland ကိုက inappropriate secretion ထွက်နေလို့ဆိုရင် hyperthyroidism လို့ခေါ်ပါတယ်တို့ဒီလိုဒီ case မှာဆိုရင်ပေါ့နော်ကျွန်တော်တို့ပြန်စဉ်းစားမယ်ဒါကိုက thyrotoxicosis လို့ထင်ပြီးmary hyperthyroidism thyroid ကနေထွက်တာလည်းဖြစ်နိုင်တယ်ဒါမှမဟုတ်လို့ရှင်တခြားဟာလည်းဖြစ်နိုင်တယ်ဆိုတော့ဒီ thyrotoxicosis case မှာကျွန်တော်တို့ဘာပထမဆုံးလုပ်တယ်လဲဆိုတဲ့အခါကျတော့ serum TSH ကိုပထမဆုံးကျွန်တော်တို့လုပ်ပါတယ် serum TSH ကတကယ်လို့ကိုယ့်ရဲ့လူနာကပေါ့နော်ကိုယ့်ရဲ့လူနာကတကယ် thyrotoxicosis သိကြတယ်ဆိုလို့ရှင်လည်းဒီခါလေးကြာရင်ကျွန်တော်တို့ TSH နဲ့3ဒီပိုတခါလေးတန်းလောက်တာလေးရှိပါတယ်ဆိုတော့ TSH ကဒါငငယ်တော့ကကျွန်တော်တို့သင်ခဲ့တဲ့ဒီ pituitary axis ပေါ့ thyroid axis မှာဆိုလို့ရှိရင်ဒီ TSH ကhigh ဖြစ်နေတယ်3D4 ကT4 က normal ပဲဆိုလို့ရှိရင်ပေါ့နော်အဲ့တော့ဆိုရင် high ဖြစ်တယ်ဆိုရင်တော့ကျွန်တော်တို့ကမစဉ်းစားလဲဆိုတော့high ပိုဘက်ကိုစဉ်းစားရဲပေါ့ဒီအကြောင်းကတော့ကျွန်တော်တို့ပြီးလို့ရှိရင်ဆရာမတို့တစ်ထက်ကစက်ပြီးဆွေးနွေးပါမယ် normal ဆိုရင်တော့ TSH normal ဒီဟို TSH normal ပဲဆိုရင်တော့ဒါ euthyroid ပဲပေါ့နော် TSH low ပေါ့ဒီလို case low မှာဆိုလို့ရှိရင်တော့ TSH low ဖြစ်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က3D4 ကိုတစ်ခါပြန်ကြည့်တယ် 3D4 က high ဖြစ်နေတယ်ဆိုတော့ဒါကျွန်တော်က overt hyperthyroidism ဖြစ်မယ် 3D4 က normal ပဲဆိုလို့ရှိရင်တော့ကျွန်တော်တို့ subclinical hyperthyroidism လို့ခေါ်တယ်ဆိုတော့ဒီလို case မျိုးမှာဆိုရင်မလုပ်မလဲကျွန်တော်တို့ TSH screening အရင်စလုပ်ရင်လုပ်မယ်ဒါမဟုတ် TSH plus 3D4 လုပ်မယ်အဲ့ဒီမှာမှာတချို့ case တွေမှာဆက်ဆက်ပါပါ T3 thyrotoxicosis ဆိုတာလည်းရှိတတ်တယ်အဲ့လို case မျိုးမှာကျတော့ TSH ကကျမယ်3D4 ကနော်မယ်နဲ့ total T3 လောက်တဲ့ခါကျတော့မှတက်နေတာမျိုးလည်းရှိနိုင်ပါတယ်ဆိုတော့ကျမတို့ case ကိုပြန်သွားလိုက်ရအောင်เนาะဒီ case မှာကျမတို့ TSH ကကျနေတယ် 3D4 တက်နေတယ် total T3 လည်းတက်နေတယ်ဆိုတော့သူဒီ thyrotoxicosis ဖြစ်ပြီဆိုတော့ bar cause လဲပေါ့เนาะ bar cause လဲဆိုတော့ causes ဒီမှာဒီမှာတော့ဒီ screen မှာပြထားတာတော့ကျမတို့ causes ပါနှစ်မျိုးပေါ့เนาะဒီ radiolarian uptake တက်နေတဲ့ normal or elevated high durability update ကြရတယ်ဟာလေဆိုတော့ grace disease တို့ multinodular goiter thyrotoxic adenoma thyrotoxoplastic disease တွေပြီးတဲ့အခါကျ pituitary နေလာတဲ့ TSH show မာတွေပြီးတဲ့အခါကျ thyroid resistant thyroid hormone resistant case ဒီလိုမျိုးမှာဆိုရင်တော့ update ကတက်မယ်ပေါ့နော်ပြီးတော့အခါကျဆရာတို့ thyroiditis တို့ drugs တွေကြောင့်ဖြစ်တဲ့ဟာတို့ fatigue တို့ဒီ iatrogenic diarrhea ကြောင့်ဆိုလို့ရှိရင်တော့ update ကကြရမယ်ပေါ့အဲ့တော့ main cause အနေနဲ့ကတော့ကျမတို့ need to do ရမှာအများဆုံးအဓိကတွေ့တာကတော့ကျမတို့ grace disease ရဲ့ toxic multinodular goiter ရဲ့ toxic adenoma ရဲ့ဒီသုံးမျိုးကတော့ common အဖြစ်ဆုံး cause ပါပဲဆိုတော့ etiology ကိုကျမတို့သိဖို့ဘာဆက်လုပ်မလဲပေါ့နော်ကျမတို့ case က thyrotoxicosis တော့သိကြပြီ etiology ကိုသိဖို့အတွက်ဆိုလို့ရှိရင်ကျမတို့ TSH receptor antibody လုပ်လို့ရပါတယ်တကယ်လို့ကိုယ့်ရဲ့ case က
toxic mononuclear goiter or toxic adenoma လို့ကိုထင်တယ်ဆိုလို့ရှိရင်တော့ thyroid ethics scan ဆက်လုပ်ဖို့လိုပါတယ်နောက်တစ်ခုကကျွန်တော်တို့ very useful နောက်တစ်ချက်ကတော့ thyroid blood flow in ultrasound ပေါ့เนาะအဲ့ဒီမှာဒီ ultrasound မှာဒီဒီ blood flow ကြီးတက်နေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒီ Graves disease ကိုညွှန်ပါတယ်ဆိုတော့ကျွန်တော်တို့ဒီ case ကိုကျွန်တော်တို့ diffusely thyroid gland enlargement နဲ့ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ receptor antibody thyroid TSH receptor antibody ဆက်လုပ်လိုက်ပါတယ်အဲ့လုပ်လိုက်တော့ antibody တက်နေပါတယ်ဆိုတော့ကျွန်တော်တို့ရဲ့ diagnosis က Graves disease ဖြစ်သွားပြီဆိုတော့ Graves disease ကိုဘယ်လိုကုကြမလဲဘယ်လိုကုကြမလဲဆိုတော့နှစ်ပိုင်းရှိပါတယ်ကျမတို့ပထမတစ်ပိုင်းကတော့ symptomatic management ပေါ့เนาะ symptomatic management မှာဆိုလို့ရှိရင်ဆရာတို့ဆရာမတို့အားလုံးပြီးကြတဲ့အတိုင်းပဲကျမတို့ B blocker ပြီးတယ် B blocker က every symptomatic thyrotoxicosis မှာပြီးတယ် especially ဘယ်လို case မျိုးမှာလဲဆိုတော့အသက်ကြီးတဲ့လူတွေ heart rate က resting heart rate က90ကျော်တဲ့လူတွေပြီးတော့ cardiovascular disease တွဲရှိတဲ့လူတွေဒီလိုအခြေအနေမျိုးမှာဆိုလို့ရှိရင်သူတို့ကဒီ hyperthyroid ဖြစ်တဲ့ thyrotoxicosis symptoms ဒီ signs တွေသူတို့မခံနိုင်ဘူးဖြစ်ကြတာ especially ဒီလို case မျိုးမှာဆိုလို့ရှိရင်ကျမတို့ beta blocker ကိုသုံးလို့ရှိပါတယ်အဲဆိုသုံးနိုင်ဘာ beta blocker တွေသုံးမလဲဆို generally ကျမတို့အသုံးအများဆုံးကတော့ propranolol ပါပဲ dose လေးဒီမှာပြထားပါတယ်သူက non selective ပါကျမတို့တကယ်လို့ contraindication တော့မရှိဘူးဆိုရင် especially ဘယ်လိုမျိုးလဲဆိုတော့ contraindication ကတော့ကျမတို့ဒီ severe asthma ပေါ့နော်အဲ့လိုမျိုးရှိတယ်ပြီးတော့COPD တော်တော်လေးဆူးနေတယ်ဒါမှမဟုတ် heart block တွေရှိတယ်ပေါ့နော်ဒီလိုအခြေအနေမျိုးကလွဲလို့ကျမတို့တော်တော်များများလူနာတွေမှာ propranolol ဒီ first choice ဖြစ်ပါတယ်သူက non selective beta blocker ပါသူ့ကို high dose သုံးမယ်ဆိုလို့ရှိရင်တော့ကျမတို့ thyroid especially ဒီ thyroid stone မှာဆိုလို့ရှိရင်သူက preferred conversion from T4 to T3 ကိုလေသူက block လုပ်ပေးပါတယ်အဲ့ဒီ effect ရှိပါတယ်ဆိုတော့နောက်တစ်မျိုးကတော့နောက်တစ်မျိုးတကယ်လို့များကျမတို့လူနာကဟိုအက်စမာရောရှိတယ်ဒါမဲ့လက်တလို့အက်စမာကျွားမနေဘူး COPD ကလည်းမိုင်းရဲဖြစ်တယ်ဆိုလို့ရှိရင်ကျမတို့ non selective beta blocker test ဆောက်လို့ရှိရင် relative beta 1 selective activity ရှိတယ် atenolol နဲ့ metoprolol ကိုကျမတို့ပို့ပြီးတော့ prefer ဖြစ်ပါတယ်။သူ့ရဲ့လူနာကတကယ်လို့ not tolerate or severe asthma ရှိတယ်ဆိုလို့ရှိရင်တော့ဒီမှာတို့ဒီ beta blocker ကို tolerate မဖြစ်ဘူးသူမဟုတ် severe asthma ရှိတယ်ဆိုလို့ရှိရင်တော့ကျမတို့ calcium channel blocker ဖြစ်တယ် meropenem နဲ့ diuretic ကြောင့်ပို့သုံးရမှာဖြစ်ပါတယ်။ဆိုတော့ကျမတို့ဒီကြားကတော့ခုန symptomatic treatment ပေါ့နော်။ဒီ hyperthyroidism ကိုကျမတို့ဘယ်လိုကုကြမလဲ Graves disease ကဆရာတို့အားလုံးသိကြပါတယ်။ကျမတို့ treatment modality 3ခုရှိပါတယ် radioactive iodine ပေးမလား anti thyroid drugs ပေးမလား surgery ပေးမလားကျမတို့ Graves disease မှာတော့ဒါ region ပေါ်မှာမူတည်ပါတယ်ကျမတို့ Europe နဲ့ကျမတို့ဒီဘက် Asian မိုင်းမှာဆိုလို့ရှိရင်တော့ Graves disease ကိုပထမဆုံး newly diagnosed ဒီစတွေ့တွေ့ခြင်းမှာဆိုလို့ရှိရင်ကျမတို့ RAI နဲ့ surgery လို့ testအာလို့ရှိရင် anti thyroid drugs ကိုပဲကျမတို့ပို့ပြီးတော့ရွေးချယ်လို့ရှိပါတယ်။ဒါပို့ပြီးရွေးချယ်ပါတယ်။ဘာဖြစ်ဆိုသူက definitive treatment ETT သုံးပြီးတော့ပြန်ပြီး relax ဖြစ်တဲ့ဟာတွေကိုလည်းသူကကြောက်တဲ့အတွက်ကြောင့် radioactive iodine ကိုသူပို့ပြီးသုံးပါတယ်။ဒါပေမဲ့အခုနောက်ပိုင်းနှစ်တွေမှာကျတော့ဒီ even in the USA မှာတော့မှသူတို့ anti thyroid drugs တွေကိုပို့ပြီးတော့ endocrinologist တွေပို့ပြီးတော့အသုံးများလာကြတာကိုတွေ့ရပါတယ်။ဆိုတော့ဘယ်လိုလူနာမျိုးမှာကျမတို့က ETT နဲ့မစဘဲနဲ့ ARI သွားတင်တလေသွားတင်တလေဆိုတော့ဒီမှာကျမဝိုင်းပြထားတဲ့အချက်ကြီးပေါ့နော်ကိုယ့်ရဲ့လူနာဟာကိုမိုဘီဒီတီစီများတယ်ဆိုလို့ရှိရင်limited life expectancy ရှိတယ်ဆိုလို့ရှိရင် radioactive iodine prefer ဖြစ်ပါတယ်ပြီးတော့ ATD ကြောင့်သူက complication တွေရတယ်ဒါမှမဟုတ်ငကိုကလေးက liver disease တွေရှိတယ်ပြီးတော့အရင်တုန်းကခွဲထားဘူးတဲ့လူနာတွေပြန်ပြီးတော့ဖြစ်တယ်ပေါ့နော်အဲ့လိုလူနာမျိုးတွေဆိုလို့ရှိရင်ကျမတို့ radioactive iodine ကိုပို့ပြီး prefer ဖြစ်ပါတယ်ဆိုတော့ကိုယ့်ရဲ့ region မှာလည်းဒီ high volume thyroid surgery မရှိဘူးဆိုလို့ရှိရင်လည်းကျမတို့ surgery test ဆိုင် ARI ဘက်ကိုပို့ပြီးတော့prefer ပို့ပြီးတော့ဖြစ်ပါတယ်ပြီးတော့ periodic paralysis နဲ့ကျမတို့ thyrotoxicosis hyperthyroidism Graves disease တွဲရတဲ့တကယ်လို့အဲ Graves disease က periodic paralysis နဲ့တွဲတယ်ဆိုလို့ရှိရင်တော့ပို့ပြီး prefer ဖြစ်တာကတော့ radioactive iodine နဲ့surgery ကပို့ပြီး prefer ဖြစ်ပါတယ်
ဆိုတော့ pulmonary hypertension ရှိတယ်ဆိုလို့ရှိရင်လည်း RI ဘက်ကိုပို့ပြီးတော့ prefer ဖြစ်ပါတယ်ဆိုတော့ ATD ကိုဘယ်လိုလူနာမျိုးမှာပို့ပြီး prefer ဖြစ်လဲဆိုတော့ during pregnancy မှာဆိုလို့ရှိရင်တော့ radioactive iodine ကတော့ contraindication ဆိုတော့ကျွန်တော်တို့ drugs ဘက်ကိုပို့ပြီးတော့သွားမယ်grace of the morbidity ဆိုနေတဲ့အထစ်ဖြစ်နေတဲ့အချိန်မှာလည်းကျွန်တော်တို့က ATD ကိုသွားမယ်ကိုယ့်ရဲ့လူနာဟာremission ရဖို့ chance များတဲ့လူနာမျိုးဆိုလို့ရှိရင်လေကျမတို့ RI လို့ surgery တို့ဘက်ကိုတိတ်မစင်းသားတော့ပဲနဲ့ ATD ပဲစပြီးရှိပါတယ်အဲ့တော့ဘလို့လူမျိုးကပို့ပြီးတော့ remission ပို့ပြီးတော့ရလွယ်လေဆိုတဲ့အခါကျတော့အထူးသဖြင့်အမျိုးသမီးတွေပြီးတော့စပြီးတော့ဖြစ်ခရေမိုင်းဖြစ်တဲ့လူတွေ quieter နည်းနည်းပြီးတဲ့လူတွေပြီးတော့ trap antibody level ကလည်းနည်းနည်းလူတွေဒီလိုအခြေအနေမျိုးမှာဆိုရင်သူဟာ stay နဲ့ remission ရနိုင်တဲ့လူနာမျိုးသူ့ကိုဆိုလို့ရှိရင်ကျမတို့က ETD ကို first line နေနဲ့သုံးပါတယ်ဆိုတော့ surgery ကိုဘယ်နေရာမှာသုံးသလဲ surgery ကိုကြတော့လူနာက active of the morbidity ရှိနေရင် RI မသုံးရဘူးဖြစ်တဲ့အတွက်ကြောင့်မလို့ stay သုံးရင်သုံးသူမဟုတ် surgery သုံးရင်သုံးအဲ့နှစ်ခုသုံးလို့ရပါတယ်periodic paralysis ကနာပြောပြီးသားအတိုင်းပဲ periodic paralysis နဲ့တွဲရင် surgery ပြီးတော့ malignancy ဘက်ကို control ဒီဟိုပေါ့ luna ကဒီ grace disease နဲ့ plus malignancy ကိုပါတန်နေရရှိတယ်ဆိုလို့ရှိရင်လည်းကျမတို့ surgery ဘက်ကိုပဲရွေးရပါတယ်ဆိုတော့ဘယ်လိုအခြေအနေမျိုးတွေမှာကျမတို့ RI တုံးကိုမတုံးရဘူးလေဆိုတော့ pregnancy လုံးဝမတုံးရပါဘူးပြီးတော့အခါကျတော့ malignancy ကို suspect ဖြစ်တယ်လုံးဝမတုံးရပါဘူးတော့ကျမတို့ drugs တွေကိုကြာတော့ကျမတို့ major adverse reaction တွေရှိတယ်ဆိုလို့ရှိရင်လုံးဝ contraindication ဖြစ်ပြီးတော့ surgery ရတော့အားလုံးသိတဲ့အချိန်မှာ comorbidity တွေများတဲ့လူကြီးတွေလူတွေပြီးတဲ့အခါကျ life expectancy နည်းတဲ့လူတွေမှာဆိုရင်တော့ surgery ကိုမတုံးပါဘူးဆိုတော့ ADD ကိုကျမတို့ဘယ်လိုစမလဲ brain ADD ကို antithyroid ဆိုကျမတို့သုံးကြမလဲဆိုတော့မက်တီမဆိုးပေါ့နော်ကျမတို့ဒီမှာကျမတို့မြန်မာ market မှာဆိုလို့ရှိရင်ဒီမက်တီမဆိုးရှိတယ်သဘီမဆိုးလည်းရှိတယ်ပြီးတော့ခါကြ probiotic diuresis လည်းရှိတယ်ကျမတို့ပထမဆုံးတော့ဒီ grace disease မှာ ATD သုံးမယ်ဆိုရင် first choice ဒီ MMI လည်းဖြစ်ပါတယ် MMI ဆိုတော့မတိမဆိုးသို့မဟုတ်ကာဗီမဆိုးစိုက်တာသုံးလို့ရပါတယ် probiotic diuresis ကိုကျမတို့ first line သုံးလို့မရှိပါဘူးဘာဖြစ်လို့ဆိုတော့သူက hepatitis complication တွေပို့ပြီးတော့များတဲ့အတွက်ကြောင့်လို့ပါဆိုတော့ MMI ကိုfirst choice ဖြစ်တယ်ဒါပေမဲ့ဘလို့အချင်းဒီမျိုးမှာ PTO ပို့ prefer ဖြစ်လဲဆိုတော့ pregnancy first trimester နောက်ပြီးတော့ thyroid stone မှာဒီအခါကျတော့ဒီ minor reaction to MMI ပေါ့နော်အဲ့လိုအချင်းဒီမျိုးမှာဆိုလို့ရှိရင်တော့ကျွန်တော်တို့ PTO ကိုကြောင်းတုံးလေးရှိပါတယ်ကျွန်တော် thyroid stone အကြောင်းကိုပြီးရင်ပြန်ပြီးတော့ထပ်ပြီးတော့ပြောပါမယ်ဆိုတော့ MMI ကိုဘာလို့ prefer ဖြစ်တယ်လဲဆိုတော့သူက OD administration ရတယ်ကျွန်တော်တို့ once daily ဆိုတော့လူနာရဲ့ compliance ကိုကောင်းတယ်ကျမတို့ဒီ thyroid မှာဆိုလို့ရှိရင်ကျမတို့တွေ့နေတာဒီအဓိကဒီ compliance ပြဿနာလေလူနာတွေကနေ့တစ်ခုကနောက်လျှောက်နှစ်ချီပြီးတောက်ရတဲ့အခါကျတော့တစ်နှစ်ခွဲလောက်တောက်ရတဲ့အခါကျတော့သူကဟိုဘာဖြစ်ဆို anti thyroid ကျမတို့ပေးလိုက်ရင်၄ဘက်၈ဘက်ဆိုလို့ရှိရင်များသောအားဖြင့်သူ့ရဲ့ thyroid hormone level က normal ဖြစ်သွားတယ် normal ဖြစ်သွားတဲ့အခါကျတော့လူရဲ့ထုံးစံအတိုင်းပဲသူ့လက္ခဏာတွေသက်သာသွားတယ်ဆိုတော့သူကဆေးကိုတိတ်မတောက်ချင်တော့ဘူးပေါ့နော်အဲ့လိုမျိုးပြတ်လိုက်ပြန်ပြီးတော့ပြစ်လိုက်နေကျမတို့ compliance ကိုတော်တော်လေးဟိုလူနာကို convince ပြအောင်ကျမတို့ပြောရပါတယ်ကျမတို့ clinical practice မှာဆိုတော့အဲ့ဒါကြောင့်မလို့၃ချိန်ပေးရတဲ့ PTU test ဆားလို့ရှိရင် MMI မတိမစိုးကပြီးမစိုးကျမ MMI လို့ပြောလို့ရှိရင် both မတိမစိုး or ကပြီးမစိုးကိုပြောလို့ရင်းဖြစ်ပါတယ်ဆိုတော့ MMI ဒီ OD administration ရတဲ့အတွက်ကြောင့်မလို့ပို့ပြီးတော့ compliance ကောင်းတယ် major side effects တွေသူ့မှာနေတယ်ပြီးတော့နောက်တစ်ချက်ကကျွန်တော်တို့ကြားဖို့ပါတယ် block and replace ဆိုတာပေါ့နော် ATD ကို high dose ကိုတောက်လျှောက်ကြည့်ပေးထားမယ်ပြီးတော့ခါတော့ဘူတတောက်လျှောက်ကြည့်ပေးခြင်းအပြင်သူ့ကိုဒီ thyroid ကိုဒီပြန်ပြီးကြွမလောက်အောင်လုပ်မယ်ပြီးတော့ကျသွားတဲ့ဒီ thyroid ဒီ thyroid home action ရှိတော့တဲ့ဟာကိုဒီ thyroxin dose ကိုပြန်ပြီးတော့ you thyroid ဖြစ်အောင်ပြန်ပြီးတော့ပေးတယ် block and replace ပေါ့နော်အဲ့ဒီ block and replace ကရောဘယ်လိုနေသလဲပေါ့နော်ကျမတို့ဒီ dose ကိုတစ်ပြေးပြေးဟိုဟို short short သွားတာနဲ့ block and replace ဆိုရင်ပိုမငြိမ်ဘူးလားပိုပြီးတော့ response rate ပိုမကောင်းဘူးလားလို့စဉ်းစားပြီးတော့ဟိုဒီ priority လုပ်တဲ့အခါကျတော့သူကပို့ပြီးရော response rate ပိုမကောင်းဘူးဘာပဲပို့ဖြစ်စီလဲဆိုတော့ major adverse effect တွေပို့ပြီးတော့ဒီ MMI က high dose ဒီတောက်လျှောက်သုံးတာဖြစ်တဲ့အတွက်ကြောင့်မလို့ higher side effects ဖြစ်တယ်အဲ့ဒါကြောင့်မလို့ကျမတို့ block and replace ကို recommend မလုပ်ပါဘူးတော့တခါတလေကြောင့်လို့ရှိရင် ATD နဲ့တွဲပြီးတော့ potassium iodide အဲ3လေးရှိပါတယ်သူတို့စီမှာတခါလေကြာရင်ဒါပေမဲ့ဟို3ခု3ပါလို့ညွှန်ထားတာတော့မဟုတ်ပါဘူး
ဆိုတော့ကျမတို့ဘလို့ပြီးမလဲပေါ့နော်ဘလို့စပြီးမလဲပေါ့အဲ့ဆိုကာဘီမစူးတုံးပါလားမဒီမစူးတုံးပါလားနှစ်ခုစလုံးတုံးလို့ရတယ် first choice အနေနဲ့ဘလို့ဟိုရှိလဲဆိုတော့ကာဘီမစူး 10 mg ကသူက pro drugs ဖြစ်တယ်သူက metabolize to မဒီမစူးသူက 6 mg နဲ့ညီညာတယ်ဆိုတော့ကျမတို့လူနာ first ပထမဆုံးစလာပြီဆိုလို့ရှိရင်ဘလို့စမလဲ dose ကိုဘလို့စမလဲဆိုတော့ကျမတို့က TSS the prescription ne free t ko atam ne a so tss ko chi pi lo jama ro tss chi ne le le to nyam nyam pi le a lo ma hoh paw jama ro free t ko be chi pi lo pi le shi ba de rough guide a ni ne hwa ga lu si ya blu pyo tha le su le kha ja ro rough guide a ni ne di 54 level ga upper limit of normal ye tsa kwe law shi le su yin jama ro starting dose of mmi ha 5 to 10တစားကွေးကနေ2စဆိုလို့ရှိရင် 10 to 20 နဲ့စမယ်2စကနေ3စဆိုလို့ရှိရင်တော့ 30 to 40 mg once daily နဲ့စလို့ရပါတယ်ဒါပေမဲ့သူကအစိုးပိုင်းမှာဆိုလို့ရှိရင်ဒီမှာတို့ once daily ပေးတာတစ်စလို့ရှိရင်ကိုယ့်ရဲ့လူနာကဟိုဒီ 34 အရင်ကြီးများနေတယ်ဆိုလို့ရှိရင်ဒီမှာတို့ကဟို control မြန်မြန်ရချင်တယ်ပေါ့နော်မြန်မြန်ရချင်တယ်ဆိုတော့သူက initial split dose အနေနဲ့ကျမတို့တုံ့လို့ရပါတယ်ဥမာအပြင် 20 mg BD ပေါ့နော်ဒီလိုမျိုး initially မှာ split dose နောက်ပိုင်းကောင်းသွားရင်တော့သူ့ကိုပြန်ပြီးတော့ကျမတို့ once daily ပြန်ပြီးတော့ဟိုပြန်ပြီး CO tetrate လုပ်ပြီးပြန်လျှော်ပါတယ်ဆိုတော့ PTU ကတော့ shorter durational action ရှိတယ်သူ့ကိုပေးမယ်ဆိုလို့ရှိရင်ကျမတို့စပြီးတုံ့လို့ရှိရင် 50 to 150 mg 3 times daily ပေးလို့ရှိတယ်နောက်ပိုင်း maintenance dose ကတော့ 50 mg twice daily or 3 times daily တုံ့လို့ရှိပါတယ်ကျွန်တော်တို့လူနာပြန်သွားလိုက်အောင်ကျွန်တော်တို့လူနာကိုကျွန်တော်တို့ကာဘီမစူး 30 mg once daily စားလိုက်တယ်ပြီးတော့ပရိုပရနလော 20 mg 3 times daily စားလိုက်တယ်ဆိုတော့ဟုတ်ပြီ ADD စပြီးပြီဘာ precaution တွေကျွန်တော်တို့သတိထားရမယ်ဘယ်လို follow up ပြန်လုပ်မလဲဘယ်လောက် treatment ပေးမှာလဲဆိုတော့ precaution ကကျွန်တော်တို့ antithyroid စပြီးဆိုလို့ရှိရင် ကောင်းတာတော့သူတို့ကို written information ပေးလိုက်ရင်ကောင်းဆုံးပဲကျမတို့အလုပ်လုပ်ခဲ့တဲ့ဒီဒန်ဒီမှာကျမတို့ဒန်ဒီမှာဟို diabetes ဒီ endocrine clinic မှာဆိုလို့ရှိရင်ကျမတို့ဒီလူနာကို ADD စပြီဆိုတာနဲ့ကျမတို့ thyroid clinic ပေါ့ information ရှိတခါရေးပေးလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီမှာ3 year side effects ဒီဘာဖြစ်ရင်ဘယ်လိုလာမလဲဆိုတာဒီကျမတို့ရေးထားပါတယ်ဆိုတော့များသောအားဖြင့်ကျမတို့ကဒီ antithyroid massage မှာ baseline complete blood picture ပေါ့နော် CBC လုပ်မယ် liver profile လုပ်မလားဆိုပြီးတော့ဒါပေမဲ့မဖြစ်မနေလုပ်ရမယ်လို့တော့ strong recommendation this disease ဟာငိုကလေးကသူ့ဟာ liver enzyme တွေတက်နိုင်တယ်ပြီးတော့ခါကျတော့ white cell count ကလည်းငိုကလေးဟာသူ့ဟာသူ့ကိုကျနိုင်တဲ့အတွက်ကြောင့် baseline လုပ်ထားရင်တော့ဒါဒီ drug effect မဟုတ်ဘူးဆိုတာကျွန်တော်တို့ပြောနိုင်ပါတယ် weak recommendation နေနဲ့ပြောထားပါတယ်ဆိုတော့လူနာကိုကျမတို့ကသူ့ကိုပေးထားတဲ့ information ရှိမှာဘာချက်တည်ရေးထားလဲဆိုတော့ဆရာဝန်စီကိုချက်ချင်းပြန်လာပြပါသူတို့ရားရားရီ priority rush ဒီ jaundice ဒီပြီးတဲ့အခါကျ stools တွေကဒီဖြူလာတယ် dark curing တွေဖြစ်လာတယ် arthralgia abdominal pain nausea fatigue ဒါတွေရလာတယ်ဆိုရင် maybe သူတို့ drug induced subtitis ဖြစ်နိုင်တယ်အဲဒါကြောင့်မလို့ကိုဆရာဝန်စီကိုအမြန်ဆုံးပြန်လာပြဖို့ဆေးကိုရက်ပြီးတော့အမြန်ဆုံးပြန်လာပြဖို့ပေါ့နောက်တစ်ခုကကြတော့ကျွန်တော်တို့ acronylocytosis မှာကြားနိုင်တဲ့ features တွေဖြစ်တဲ့ fever root pharyngitis တို့เนาะဒီချက်တွေရလို့ရှိရင်တော့ချက်ချင်းဆေးကိုရက်ပြီးတော့ဆရာဝန်စီကိုပြန်လာဖို့ကျွန်တော်တို့ information တခါလေးပေးလိုက်ပါတယ်အဲ့ဒီလူနာကပြန်ရောက်လာပြီဆိုလို့ရှိရင်တကယ်လို့ကိုက jaundice ဒီနဲ့တွေ့တယ် drug induced subtitis လို့ထင်နေဆိုရင် liver function test ချက်ချင်းတန်းလို့ရမယ်acronylocytosis လို့တန်းနေရရှိတယ်ဆိုလို့ရှိရင်လေ white cell count ပေါ့ complete blood picture နဲ့ differential white cell count ကိုကျွန်တော်တို့ကြည့်ဖို့လိုပါတယ်ဆိုတော့ဒီမှာတော့ဘာလို့ပြထားလဲဆိုတော့ antithyroid drugs တွေပြီးပြီးတော့ common ဖြစ်တဲ့side effects တွေကတော့ကျွန်တော်တို့သိပြီးတော့ serious မဖြစ်ပါဘူးဆိုတော့ 1 to 5% of the patients မှာရနိုင်ပါတယ် skin rash urticaria arthralgia just fever လေးရတာ leukopenia transient mild leukopenia တမျိုးရတာမျိုးဖြစ်နိုင်ပါတယ် rare ဖြစ်တာတော့ကျွန်တော်တို့ 0.21% လောက်ပါgastrointestinal နဲ့ဒီ symptoms တွေဖြစ်နိုင်တယ် acronylocytosis ရနိုင်တယ် very rare ပေါ့နော် less than 0.1% တော့ကျွန်တော်တို့ aplastic anemia thrombocytopenia ပြီးတော့ကကြတော့ vasculitis ဒီ ankle positive lupus like ဒီအရာရနိုင်တယ် hepatitis ဒီရနိုင်တယ်ပေါ့နော်ဆိုတော့ ATD စပြီးတော့လို့ရှိရင်ကျွန်တော်တို့က minor cutaneous reaction ပဲဆိုရင်
ကျမတို့ပေးထားတဲ့စီကိုရက်စရာမလိုဘူး anti histamine လေးပေးစောင့်ကြည့်ဒါပေမဲ့ဒီ minor တော့ minor ပဲကျမတို့ဒီ persistent ဖြစ်နေတယ်ဘလို့လဲ anti histamine ပေးပေးလဲမပြောက်ဘူးဆိုလို့ရှိရင်တော့ကျမတို့ကဟိုဒီဆေးကိုရက်ပြီးတဲ့အခါကျတော့တခြား ADD ကိုသွားမလားဒါမှမဟုတ်လို့ရှင် ARI or surgery ကိုသွားမလားပေါ့နော်ဥပမာ methimazole or carbamazole ပေးထားတယ်ဆိုရင် PTU ကိုပြောင်းလိုက်မလားပေါ့နော်ဆိုတော့ဒီလိုမျိုးအဲဆိုတော့ drug test ဆောင်လို့ရှိရင်တော့ကျမတို့က PTU တကယ်လို့ PTU ကနေပြီးတော့ဟိုမတင်းမစိုးပြောင်းရတော့ကိစ္စမရှိဘူးမတင်းမစိုးနေပြီး PTU ဆိုတော့ PTU long term မှာကျတော့ side effects တွေကတော့နည်းနည်းသတိထားရမှာဖြစ်တဲ့အတွက်ကြောင့်မို့ဒီလို case မျိုးဆိုရင်တော့ definitive treatment ဖြစ်တဲ့ ARI or surgery ကိုသွားမလားပေါ့နော်ဒါပေမဲ့ETD ဆပြီးတော့ကျမတို့လူနာတွေက serious allergic reactions တွေဖြစ်တဲ့ like granulocytosis or drug induced hepatitis တွေရတယ်ဆိုလို့ရှိရင်တော့တခြားဆေးကိုကျမတို့မပြောင်းသင့်ဘူးအဲ့ဒါဆိုလို့ရှိရင်တော့သူ့ကို definitive treatment လို့ပဲတန်သွားတယ်လေဆိုဘလို့ follow up လုပ်မလဲဆိုတော့ MMI ကိုခုနပြောတဲ့အတိုင်းပဲ initial dose က 10-30mg once daily ပေါ့မလဲtitrate down to the medium maintenance level တဖြည်းဖြည်းချင်းကျမတို့ titrate down လုပ်မယ်အဲ့လို titrate လုပ်မယ်ဆိုတော့ကျမတို့ဆေးကိုစပြီးပြီ initial တော့နှစ်ပတ်ကနေ6ပတ်ကြာရင်မှကျမတို့ကပြန်ပြီးတော့ thyroid function test ကိုပြန်ပြီးတော့လုပ်တယ်အဲ့တော့ဘာလုပ်မလဲဆိုတော့ TSH နဲ့ 3T4 ရယ် total T3 ရယ်ကျမတို့ပြန်လုပ်လို့ရှိတယ်ဆိုတော့ total T3 ကိုအစောပိုင်းမှာကျမတို့ကထည့်လုပ်တယ်အဲဘာဖြစ်လို့လဲဆိုတော့အစောပိုင်းမှာဆိုလို့ရှိရင်သူက 3T4 ကnormalize ချစ်ကောင်းဖြစ်သွားနိုင်တယ်ဒါပေမဲ့အဲ့ဒီအချိန်မှာ T3 ကအောင်းကောင်းမကြသေးတာဖြစ်နိုင်တယ်အဲ့ဆိုကျမတို့က T3 တာမပါဘူးဆိုလို့ရှိရင်ကျမတို့ 3T4 ကိုပဲကြီးလိုက်တဲ့အခါကျတော့ကျမတို့လူနာကောင်းသွားပြီဆိုပြီးတော့ကျမတို့ကတဖြည်းဖြည်းဆေး short တာမျိုးမှားပြီးလုံနိုင်တယ်အဲ့ဒါကြောင့်မလို့အစောပိုင်းမှာတော့ total T3 ကိုထည့်လုပ်ရမယ်ဒါပေမဲ့ total T3 normalize ဖြစ်သွားရင်တော့သူ့ကိုထည့်မလုပ်တော့ဘဲနဲ့ TSH 3T4 ပဲဆက်သွားမယ်ဆိုလို့ရှိရင်ရပါတယ်ဆိုတော့အစောပိုင်းမှာဆိုရင် TSH က suppress ဖြစ်နေဦးမှာပဲ supplement ဖြစ်နေဦးမှာပဲအဲ့ဆိုကျမတို့ကဒီအဖြေကြီးကိုကြည့်ပြီးတော့ငါလူနာတော့ hyperthyroid တော်တော်ဖြစ်နေတော့မင်းဆိုပြီးတဲ့ခါကျဒီ high dose ကိုဆက်ထားမယ်ဆိုရင်မှားပါလိမ့်မယ်ဒါဖြစ်ဆိုတော့ TSH ကပြောင်းလဲဖို့ကစောင့်ရပါတယ်အချိန်စောင့်ရပါတယ်ဆိုတော့ကျမတို့က 3T4 2T3 ကိုပဲကြည့်ပြီးတော့ကျမတို့ dose ကိုလျှော့ပါမယ်တကယ်လို့ကျမတို့ကဒီ thyroid function test ကကောင်းသွားပြီဆိုလို့ရှိရင်ယူသရိုက်ဘက်ကိုရောက်တော့များသောအားဖြင့်တော့ကျမတို့ဒီတကယ် dose ကိုစပြီးတော့ compliance လည်းကောင်းနေဆိုလို့ရှိရင်တော့ဟိုများသောအားဖြင့်တော့4 to 8 weeks ဆိုလို့ရှိရင်တော့ယူသရိုက်ဘက်ကိုရောက်လာနိုင်ပါတယ်ဆိုတော့အဲ့လိုမျိုးရောက်ပြီဆိုလို့ရှိရင်ကျမတို့ dose ကိုငိုပေးထားတဲ့ dose ရဲ့ 30-50% ကိုရှော့မယ်ပြီးလို့ရှိရင် 4 to 6 weekly ပြန်ပြီးတော့ဆက်ပြီးတော့thyroid function test ကို monitor လုပ်မယ်အဲ့ဒီမှာထပ်လုပ်လို့လေကောင်းနေကောင်းလာနေဆိုရင် dose ကိုဆက်လျှော့မယ်အဲ့လိုတဖြည်းဖြည်းချင်းလျှော့ပြီးတော့ minimal dose 5 to 10 mg daily ကိုရောက်ပြီဆိုလို့ရှိရင်တော့ကျမတို့နောက်ပိုင်းကျလို့ရှိရင် thyroid function test ကိုခဏခဏမလုပ်တော့ဘဲနဲ့နှစ်လသုံးလတစ်ချိန် TSH နဲ့ PT4 ကိုပဲဆက်ဆောင်ကြည့်လို့ရပါတယ်ကျမတို့လူနာတွေမှာတစ်ခါတလေကြာရင် relapse ဖြစ်တာပဲဖြစ်ဖြစ်ကျမတို့ဆက်ပြီးတော့မကောင်းတာပဲဖြစ်တစ်ခါလေကြာရင် long term MMI ပေးတာမျိုးရှိပါတယ်အဲ့လိုလူနာမျိုးဆိုလို့ရှိရင်တော့ကျမတို့နှစ်လသုံးလတစ်ကြိမ်လုပ်เสียမလိုပဲနဲ့6လတစ်ကြိမ်လောက်လုပ်မယ်ဆိုလို့ရှိရင်ရပါတယ်ဆိုတော့ track ကိုလည်းကျမတို့အဲ့လိုလူနာမျိုးမှာဆိုလို့ရှိရင်တစ်နှစ်တစ်ကြိမ်သို့မဟုတ်နှစ်နှစ်တစ်ကြိမ်ပြန်လုပ်ပြီးတော့စီးများရက်လို့ရမှာဆိုတော့ပြန်ကြည့်လို့ရှိပါတယ်ဆိုတော့ follow up after EDD ပေါ့နော် EDD လုပ်ပြီးတော့ကျမတို့ follow up ကိုဘယ်တော့အခုပြောနေတာဖြစ်ပါတယ်အဲ follow up လုပ်ပြီးတော့ကျမတို့ဘယ်အချိန်မှဆီးဟူရမလဲပေါ့နော်ဘယ်အချိန်မှဆီးဟူရမလဲဆိုတော့ခုနအစောပိုင်းကကျမတင်ပြသွားခဲ့သလိုပဲစေးပေးပြီဆိုလို့ရှိရင်အနည်းဆုံး1-2ခွဲကျမတို့ပေးရမယ် duration ဒီ at least အလောက်လောက်ပေးတော့မှကျမတို့ remission ရနိုင်တယ် remission ကလည်း 50-55% လောက်ပဲရှိတယ်အဲ့ဒီအချိန်လောက်မှဆိုရင်ကျမတို့က TSH ကကောင်းလား track ကော normal ဖြစ်သလားပြန်ကြည့်မယ် normal ဖြစ်တယ်ဆိုရင်ဆေးကိုရက်လို့ရတယ်ဆိုတော့ relapse ကဖြစ်နေဆိုလို့ရှိရင်ဆေးရက်ပြီးတော့ပထမဆုံး6လနဲ့12လအတွင်းမှာတစ်နှစ်အတွင်းမှာဖြစ်လို့ရှိတယ်ဒါပေမဲ့ तू ကဘယ်ချက်တွေပုံမှန်မူတည်ပြီးတော့ပို့ပြီးတော့ relapse ကပို့ဖြစ်လဲဆိုတော့ hyperthyroidism ဆိုးတဲ့လူတွေငိုကြတဲ့ကွာတဲ့ကြီးတဲ့လူတွေနောက် smoking လူလာတွေဒီတဲ့ခါကျတော့ဒီ trap level တွေတောက်လျှောက်တက်နေတဲ့လူတွေဒီလိုလူမျိုးမှဆိုလို့ရှိရင်ပို့ပြီးတော့ relax ကပို့ဖြစ်လိမ့်ရှိပါတယ်အဲ့ဒါကြောင့်မျိုးကျမတို့ပထမတစ်နှစ်မှဆိုလို့ရှိရင်တော့ follow up ကို closely လုပ်ရမယ်ပြီးလို့ရှိရင်တောက်လျှောက်မှကောင်းနေဆိုလို့ရှိရင်တော့ကျမတို့ annually ဆက်ပြီးတော့သွားပါမယ်ဆိုတော့အဲ့လိုပြန်ဖြစ်ပြီဆိုလို့ရှိရင်ကျမတို့က option က definitive
treatment back ကိုကျမတို့ကပြန်ဖြစ်တဲ့လူမျိုးဆိုလို့ရှိရင်သွားတယ်ဒါပေမဲ့ကျမတို့ဒီမှာ clinical practice မှာကျမတို့လုပ်နေတာတော့ ARI ကိုဟိုပေးဖို့ကလည်းတစ်ခါလေးကြာလို့ရှိရင်ကျမတို့ safe availability နည်းနည်းလေးခက်တာမျိုးရှိတတ်တယ် thyroidectomy လည်းတော့ဟို thyroid ဆိုတဲ့ခါကျတော့ကျမတို့ဒီမှာတော့ကျမတို့ practice လုပ်နေတာတော့ဟိုဒုတိယတစ်ခါပေါ့နော်ပြန်ပြီးတော့များဖြစ်တယ်ဆိုလို့ရှိရင်ကျမတို့အဲ anti thyroid drugs ကိုပြန်ပြီးတော့ try လုပ်လေးရှိပါတယ်အဲ့တော့တခုကကြတော့ long term low dose MMI ဆက်သွားမလားပေါ့နော်အဲ့လိုမျိုးဆက်သွားတာမျိုးလည်းလုပ်လို့ရပါတယ်ဆိုတော့ကျမတို့ case က follow up miss ဖြစ်သွားတယ်ကျမတို့ပထမကြိုးပြီးဒီကျမတို့အမျိုးသမီး35နှစ်အမျိုးသမီးရဆိုတော့သူကသူ့ကိုပေးထားတဲ့ dose ကကျမတို့30 mg carbinus ကို OT ပေးထားတယ်သူကပြန်ပြီးတော့မလာဖြစ်ဘူးအကြောင်းမျိုးကြောင့်ဆိုတော့ဒါပေမဲ့ stay လို့တော့ဒီ high dose နဲ့သူဆက်တော့တယ်သုံးမှကြတော့သူပြန်လာတယ်ဆိုတော့ thyroid function test ကြည့်လိုက်တဲ့အခါကျတော့ TSH ကတော်တော်ကြီးကိုများနေပြီကျမတို့ high pole back ကိုရောက်နေပြီပေါ့နော် 34 လည်းနေနေပြီဒီ 233 လည်းနေနေပြီเนาะဆိုတော့ဘာလုပ်ကြမလဲဆိုတော့ဘာလုပ်ကြမလဲဆိုတော့သူ့ရဲ့hyperthyroid ဖြစ်လို့ကိုရဲ့ hydroxy နဲ့သူအကြာကြီးတောက်ခဲ့တယ်အခု hypo ဖြစ်သွားတယ်ဆိုတော့ဒီအချိန်မှာကျမတို့ဆေးရက်ကိုရရမယ်ဒါပေမဲ့ဆေးရက်လိုက်လို့ရှိရင်ဆေးရက်ပြီးတော့ကျမတို့ဆေးကိုပြန်မဆောက်ဘူးဆိုရင်ပြန်ဖြစ်မှာပဲဆေးရဲ့ action ကုန်သွားတယ်ဆိုလို့ရှိရင်ညသွားပြင်တော့တစ်ပတ်နှစ်ပတ်အတွင်းမှာ Graves' disease ကပြန်ပြီးတော့ hyperthyroid ပြန်ဖြစ်မှာပဲဆိုတော့ဒီလူနာကိုသူ့ရဲ့ hypo ဖြစ်နေတဲ့အတွက်ကြောင့်မလို့ကျမတို့သူ့ကိုဘယ်လိုမှားလိုက်လဲဆိုတော့ဆေးကိုခဏရက်ထားပါပြီးလို့ရှိရင်ဆေးကို low dose နဲ့ပြန်ဆမယ်ကျမတို့30နဲ့ဆိုလဲ 50% ကျမတို့ short လိုက်မယ် 50 mg OD နဲ့တစ်ပတ်ကြာလို့ရှိရင်ပြန်ဆဖို့ဆိုပြီးတော့ plan လုပ်ထားပြီးတော့သူ့ကိုသေချာမှားလိုက်ပါတယ် unfortunately သူမှပြန်မလာပါဘူးဒီတစ်ခါတော့သူကကြောက်သွားတယ်ဆေးကိုသူဆက်တော့လို့ရှိရင်သူ hypo ဖြစ်သွားတယ်ဆိုတဲ့အခါကျဆေးကိုရက်ထားတယ်ဆေးကိုရက်ထားတယ်ပြန်လည်းမလာအောင်တော့နှစ်လကြာတော့ကျမတို့ဆေးကိုပြန်ရောက်လာတယ်ဆိုတော့ညှော်လင့်ထားတဲ့အတိုင်းပဲ hyperthyroid ပြန်ဖြစ်နေတယ်။ဒါပေမဲ့ဒီမှာ tricky point ကသူ UCG positive ဖြစ်နေတယ်။သူ LMPR လွန်ခဲ့တဲ့နှစ်လ။ဆိုတော့ဘာလို့လုပ်ကြမလဲပေါ့နော်။ဆိုတော့ anti-thyroid drugs ကိုကျွန်တော်တို့ pregnancy မှာကျွန်တော်တို့ခုနပြောထားပြီးပြီ။ pregnancy during pregnancy မှာဆိုလို့ရှိရင်ကျွန်တော်တို့ radioiodine contraindication surgery ရလည်းဖြစ်နိုင်မလို့ချင်းဆိုတော့ ADD ပဲသုံးမယ်အဲ့တော့ ADD ပဲ ADD သုံးပါလေသူက pregnancy ဆက်လာပေါ့နော်ဆိုတော့ ADD ကိုကြီးလိုက်တဲ့အခါကျတော့ anti thyroid drugs တွေမှာကျမတို့ဒီမှာကြီးလိုက်လို့ရှိရင်မသိမဆိုးကဒီ major side effects တွေ to the features ပေါ့နော်အထူးသဖြင့် epithelial cutis ပေါ့နော်ဒီအရေးကသူ့ရဲ့ဖြစ်နိုင်တဲ့ဒီ chance က 4.1% ရှိတယ်အဲ့ဒီအချိန်မှာ PTU က 1.9% ပဲရှိတယ်ဆိုတော့ PTU ရော side effects တွေရှိလာရှိတာပဲဒါပေမဲ့ PTU မှာဖြစ်တဲ့ side effects တွေကကြတဲ့အခါကျတော့ပို့ပြီးတော့ဒီ face and neck ရဲ့ genital urinary မှာရှိတဲ့major side effects တွေမဟုတ်တဲ့နေရာမှာတော့သူက less severe side effects တွေမှာတော့ PTU ရဲ့ဖြစ်တဲ့ side effects ရနိုင်တဲ့ risk က MMI ထက်များတယ်ဒါပေမဲ့လည်း major side effects တွေကတော့ MMI မှာပို့ပြီးတော့ဆိုးတာကိုတွေ့ရပါတယ်အဲ့ဒါကြောင့်မလို့ကျမတို့MMI ပေးပြီးသွားလို့ရှိရင်ကျမတို့က 2-4% ကဒီ back effect တွေရနိုင်တဲ့အတွက်ကြောင့်မလို့ကျမတို့က MMI ကိုပထမဒီဟိုမှာဆိုလို့ရှိရင် first trimester မှာဆိုလို့ရှိရင်ကျမတို့ PTU ပဲ prefer ဖြစ်တယ် PTU ပဲပြောင်းရမယ်ဆိုတော့အထူးသဖြင့်ဒီ drug side effects တွေကဘယ်ချိန်မှာပိုရတယ်လေဆိုတော့ဒီ pregnancy ရဲ့6 to 10 weeks လောက်ပြန်လာဆိုလို့ရှိရင်ဒီ complication ရတဲ့ဟာပိုပြီးတော့များတယ်ဆိုတော့ကျမတို့ဒီကျမတို့ case ကစဉ်းစားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့တကယ်လို့ကိုယ့်ရဲ့ hyperthyroid patient ပေါ့နော် hyperthyroid patient pregnancy ရတဲ့ pregnancy ဖြစ်နိုင်တဲ့အသက်အရွယ်ဆိုလို့ရှိရင်ကျမတို့ကဘယ်လိုလုပ်သူကလည်းကလေးလူချင်းနေပေါ့နော်ကလေးလူချင်းနေအဲကျွန်တော်ဂျီလူနာမဟုတ်ဘူးပေါ့ကြိုပြီးတော့ဒါကျမတို့ကသူနဲ့ discuss လုပ်ပြီးတော့ကြိုပြီးတော့ပြောရမယ်ဆိုလို့ရှိရင်သူကလည်းကျမတို့ကပြောရင်ကျင်တာကတော့ hyperthyroid toxic အရင်ဖြစ်နေတဲ့အချိန်ဆိုလို့ရှိရင် pregnancy လုံးဝမယူသင့်ဘူးเนาะလုံးဝမယူသင့်ဘူးဒါပေမဲ့သူ pregnancy ယူခြင်းနဲ့ဆိုလို့ရှိရင်တော့ကျမတို့က option ကမျိုးရှိတယ်ပေါ့เนาะသူ့ကိုဆေးရက်လို့ရနိုင်လားဆေးရက်လို့ရနိုင်တဲ့အချိန်ဆိုရင်ဆေးကိုရက်ဒါလို့ဆေးကိုရက်လို့ရနိုင်တဲ့အချိန်မျိုးမရှိဘူးဆိုလို့ရှိရင်တော့သူ့ကိုကျမတို့က PTU ပြောင်းထားမလားဒါမှမဟုတ်လို့ရှိရင် MMI နဲ့ပေးထားပြီးတော့ pregnancy ဖြစ်ပြီဆိုတော့မှ PTU ပြောင်းမလားပေါ့အဲ့လိုမျိုးနှစ်ချက် option နှစ်ခုရှိပါတယ်ဆိုတော့ဘလို့လူမျိုးတွေမှာကျမတို့က PTU တန်းပြောင်းထားလဲဆိုတော့ငယ်လဲငယ်တယ် menstruation ကလည်း regular ဖြစ်တယ်ကျမတို့ကဆေးရက်လိုက်ပြီးတော့ဒီဟိုအဘတ်ဖေးစင်းလည်းမလုပ်တော့ဘူးဆိုလို့ရှိရင်ချက်ချင်းရနိုင်တဲ့ချက်ချင်း pregnancy ရနိုင်တဲ့အခြေအနေမျိုးမှာဆိုလို့ရှိရင်တော့
ကျွန်တော်တို့ PTU ကိုပြောင်းထားလိုက်တယ်တခါတည်းတန်းပြောင်းထားလိုက်တယ်ဒါပေမဲ့ menstruation လည်း irregular ပဲအချိန်မှမှ practice ဖြစ်မယ်မှလည်းမသိကြဘူးသူကျွန်တော်တို့ PTU ကိုအစောကြီးပြောင်းထားလို့ရှင်သူက PTU site effect က hepatitis ကအဆက်ကပိုများတဲ့ခါကျတော့ကြာကြီးဘလို့မှပဲအချိန်ကလေးရမယ်မှမသိတဲ့အခြေအနေမျိုးဆိုလို့ရှင်ဘလို့ပိုလုပ်လိမ့်ရှိလဲဆိုတဲ့ခါကျတော့သူ့ကို MMI ပေးထားမယ်အဲဒီတကယ်လို့သူကရာသီလာမယ့်အချိန်မှမလာဘူးဆိုလို့ရှင်တော့ချက်ချင်းတန်းပြီးတော့ first day မှာကလေးကသူ့ကိုတန်းပြီးတော့ဒီ UCG လုံးလိုက်မယ် positive ဆိုတော့မှတန်းပြီးတော့ပြောင်းမယ်ပေါ့ဘာဖြစ်ဆိုတော့ဒီ MMI ရဲ့ site effect ကအများဆုံးက6 to 10 weeks of the gestation ဆိုတော့ကျမတို့က6 weeks ကိုမကျော်သေးဘူးအချိန်မှမိတယ်ဆိုလို့ရှင်တော့ဒီ site effect ကနေတာဖြစ်ကြတဲ့ကြောင့်လို့ဒီ option ကိုတွန်းလို့ရပါတယ်ဆိုတော့ကျမတို့လူနာတွေမှာဖြစ်နိုင်လို့ရှင်ကျမတို့ first trimester မှာကျမတို့မပေးချင်ဘူး antibiotic ကိုမပေးချင်ဘူးဆိုတော့high risk ပေါ့နော်high risk ဖြစ်သလား high risk မဖြစ်ဘူးဆိုရင် PTU ကိုရမယ် sorry high risk မဖြစ်ဘူးဆိုရင် EDD ကိုကျမတို့ရမယ်ဆိုတော့ high risk ဖြစ်သလားမဖြစ်သလားဆိုတော့ pregnancy စဖြစ်ဖြစ်ချင်းမှာကျမတို့ဘာလို့ကြည့်လဲဆိုတော့ currently hyperthyroid ဖြစ်နေလားလက်တလောပေးထားတဲ့ dose က MMI က more than 5 to 10 mg per day PTU ပေးထားတယ်ဆိုလို့ရှိရင် more than 100 to 200 mg per day ဖြစ်နေတယ်ဆိုလို့ရှိရင်ဒီလူနာဒီဖေးရလို့ရနိုင်လည်းမဖြစ်ဘူးကျတော့ high risk for the high clinical risk ဖြစ်တဲ့ hyperthyroidism ဖြစ်တဲ့ဆိုလို့ရှိရင်တော့ကျမတို့ EDD ကိုရက်လို့မရဘူး lowest effective dose နဲ့ကျမတို့ဒီ first trimester ကလေးကထောက်ချောက်ပေးထားဖို့လိုပါတယ်ဆိုတော့ခုနပြောခဲ့တဲ့အတိုင်းပဲ first trimester PTU ပေးမယ်ပြီးတော့ရင်ကြော်သွားလို့ရှိရင် PTU ကိုကျမတို့ metamizole ပြန်ပြောင်းမယ် metamizole ကိုပြန်ပြောင်းမယ်ပြန်ပြောင်းမယ်အဲ့ဒါဘယ်လို switch လုပ်မလဲဆိုတော့ dose ကMMI dose နဲ့ PTU dose ကဆိုလို့ရှိရင် 1:20 ဖြစ်ပါတယ်။ MMI 10 mg OG ဆိုလို့ရှိရင်တော့ PTU က 100 mg BD dose နဲ့ညီညာပါတယ်။အဲ့လိုပုံစံမျိုး MMI to first trimester မှာဆိုလို့ရှိရင် MMI to PTU first trimester ကြော်သွားပြီဆိုလို့ရှိရင်ကျမတို့က PTU to MMI ဒီ dose နဲ့လက်တော် dose ကနေပြီးတော့ဒီ ratio နဲ့ပြန်ပြောင်းပါတယ်။So block and replace ဒီလိုလူတွေမှာလည်းမတုံး pregnancy မှာပိုမတုံး။ဒါဖြစ်ဆိုတော့ block and replace ဆိုလို့ရှိရင်ကျမတို့က antithyroid ပါတယ်အဲ T4 ပါတယ်။ antithyroid ကကျမတို့ကဒီ placenta ကိုဖျက်နိုင်တယ်။ T4 ကဖျက်နိုင်ချင်နေတယ်။ဆိုတဲ့အခါကျတော့ကလေးကဒီ antithyroid ရဲ့ effect နဲ့သူက mixy ပြီးမှအဲ့လိုရနိုင်ပါတယ်။ဆိုတော့ဒီအချိန်မှာကျမတို့ pregnant case တွေကို thyroid dectomy လုပ်မလဲပေါ့နော်။ဆိုတော့ optimal time မှာတော့ second trimester ပါ။ဆိုတော့များတော့မလုပ်ချင်ပါဘူး။ surgery မလုပ်ချင်ဘူး။လုပ်ဖို့လိုပြီဆိုလို့ရှိရင်လည်း second trimester မှာလုပ်မယ်။ဘယ်လို case မျိုးမှာယူရမလဲဆိုတော့ antithyroid တွေပေးပြီးရောဘယ်လိုမှပေးလို့မရဘူး။ allergies တွေ contraindication တွေရှိတယ်။ CO လည်း compliance တောင်းလို့ဒီချာမတော့ဘူး။last dose of the EDD ပေးတာတော့မှလုံးဝကို euthyroidism မရနိုင်ဘူးဒီလိုဆက်ဆက်ပေါက်ပါအခြေအနေမျိုးမှာဆိုတော့မှပဲကျမတို့ surgery လုပ်ပါတယ်ဆိုတော့တကယ်လို့ maternal tract က high ဖြစ်တယ်ဆိုလို့ရှိရင် tract ကလေသူက placenta ကိုဖြတ်နိုင်ပါတယ်ဆိုတော့ TSH receptor antibody placenta ကိုဖြတ်ပြီးတော့ကလေးရဲ့ဒီ thyroid ကိုတွားပြီးတော့ stimulate လုပ်လို့ရှိရင်ကလေးက feeder hypothyroidism ရနိုင်ပါတယ်အထူးသဖြင့်အမေရဲ့ဦးရဲမှာဒီ tract က upper reference ရဲ့၃ချက်အထက်ရှိနေတယ်ဆိုလို့ရှိရင်တော့fetal hyperthyroidism ကိုသိသိချင်ချာ monitor လုပ်ဖို့လိုပါတယ်pediatrician နဲ့လည်းနောက်ပိုင်းမှာမွေးပြီးတွဲပြီးကြည့်ဖို့လိုပါတယ်ဆိုတော့ကျွန်တော်တို့ case ကိုပြန်သွားလိုက်အောင်သူကအခု pregnancy မှာပြန်ရောက်လာတယ် cell grace disease cell ကျက်ထားတဲ့အတွက်ကြောင့်မို့ hyperthyroid state နဲ့ပြန်ရောက်လာတယ်စီးစကူစားရမယ် pregnancy က2လရှိနေပြီဆိုတော့ first trimester ထဲမှာပဲရှိတယ်ဆိုတော့ကျမတို့ lowest possible dose နဲ့100 mg PID ကျမတို့ PTU ရွေးလိုက်ပါတယ် first trimester ပြီးတဲ့အခါကျတော့ MMI ကိုပြန် change ဖို့ plan လုပ်ထားပါတယ်ဆိုတော့ beta blocker သူ့ကိုပေးဖို့လိုတယ် glucose သူက hyperthyroid တော်တော်လေးဖြစ်နေတယ်ဆိုတဲ့အခါကျတော့ဆိုတော့ beta blocker ဆိုတဲ့အခါကျတော့ကျမတို့က propranolol during pregnancy မှာသုံးလို့ရပါတယ်ဒါပေမဲ့ atenolol ကတော့ fetal growth ကို affect ဖြစ်နိုင်တဲ့အတွက်ကြောင့်လို့ atenolol ကိုတော့မသုံးသင့်ပါဘူး propranolol ပေးပါတယ် propranolol ကိုကျမတို့ကဘယ်လိုပေးလို့ရှိလဲဆိုတော့ thyrotoxic ဖြစ်နေတဲ့အချိန်မှာပဲကျမတို့ပေးတယ် rate control ပေးရဖို့အတွက်ဒါပေမဲ့ဒီ T4 normalize ဖြစ်သွားပြီဆိုရင် propranolol မလိုတော့ဘူးဒီလိုအခြေအနေမျိုးမှာဆိုကျမတို့ရှုံးမယ်ဆိုတော့ဘယ်လို follow up plan ဒီလိုလုပ်ကြမလဲပေါ့နော်ဒီတစ်ခါတော့သူကနည်းနည်း pregnancy နဲ့ဆိုတော့ပို့ပြီးတတိထားသွားတယ်ကျမတို့ချိန်တဲ့အချိန်တော့သူကတတိချက်ချလာတယ်လာတယ်ဆိုတော့ monitor ကျမတို့ဘယ်လိုဆက်လုပ်မလဲ
ADD baby ရောပြီဆိုလို့ရှိရင်ကျမတို့ခုနကတော့ကျမပြောခဲ့တယ် 4 to 6 weekly weekly ပေါ့နော် 2 to 6 weekly နောက်ပိုင်းကြလို့ရှိရင်ကောင်းရင်2လ3လရိုးရိုးလူတွေမှာဆိုလို့ရှိရင်ဒါပေမဲ့ pregnancy မှာတော့ဒီလိုလုပ်လို့မရဘူးကျမတို့ကတကယ်ကို close monitoring နဲ့ every 4 weeks ကျမတို့ TSH 34 or 234ဟိုစောင့်ကြည့်ဖို့လိုပါတယ်အဲ့ဒီမှာတကယ်လို့ဒါကျမတို့က234ကိုသုံးနေဆိုလို့ရှိရင် 234 ဒီ pregnancy မှာဆိုလို့ရှိရင် second trimester နဲ့ third trimester မှာဆိုရင်ရိုးရိုးလူတွေရဲ့ upper limit ကို 1.5times ကျမတို့ဟို generally ကိုတက်လေးရှိတယ်ဆိုအဲ့ level နဲ့ပဲကျမတို့ကကြည့်ရပါမယ်3 to 4ဆိုလို့ရှိရင်တော့ကျမတို့ကသူ့ရဲ့ trimester ဒီ reference range နဲ့ကြည့်ပြီးတော့ကျမတို့ပြန်ချိန်ပါမယ်ဆိုတော့သူ့ကိုတိတ်ပြီးတော့ကျမတို့ကအရင်ကြီး hypobag ကိုဖြစ်မသွားခြင်းဘူးဆိုတော့34 or 234ကိုကျမတို့ကဘယ်လိုလုပ်မလဲဆိုတော့ reference range ရဲ့ above မှာကျမတို့က just above ပေါ့နော် moderately above အဲ့မှာထားလေးရှိပါတယ် trap level ကိုလည်းကျမတို့တိုင်မလို့ပါတယ်ခုနရှင်းပြသွားခဲ့သလိုပဲ trap များလို့ရှိရင် fetus အတွက် fetish ရှိနိုင်တဲ့အတွက်ကြောင့်မျိုးပေါ့နော်ဆိုတော့အသုံးစားကြော်လို့ရှိရင်နော်ဒီ fetus ကိုပါ monitor လုပ်ဖို့လိုပါတယ်trap ကိုဘယ်ချိန်နေမှာလုပ်မလဲ first trimester မှာလုပ်မယ်တကယ်လို့ elevate ဖြစ်တယ်ဆိုလို့ရှိရင် 18 to 22 weeks မှာပြန်လုပ်မယ်ဆိုတော့ကိုယ့်ရဲ့လူနာကADD လက်တလောတောက်နေတဲ့လူနာpregnant ဖြစ်သွားတယ်ဒါမှမဟုတ်လို့ရှိရင်လည်း pregnancy ဖြစ်တော့မှgrace disease ဖြစ်တယ်ဆိုလို့ရှိရင် trap ကို pregnancy initial pregnancy visit မှာကလေးကလုပ်မယ်တကယ်လို့တက်တယ်ဆိုရင် 18 to 22 weeks မှာလုပ်မယ်အဲ့ဒီ 18 to 22 weeks မှာလည်းတက်နေတယ်ဆိုလို့ရှိရင်ကျမတို့က 30 to 34 weeks မှာပြန်လုပ်ဖို့လိုတယ်။ဒါပေမဲ့လူနာကဒီ ADD လည်းတောက်စရာမလိုတော့ဘူးဆိုတဲ့အခြေအနေမျိုးအရင်တော့ radiotherapy လို့ surgery လို့လည်းလုပ်မထားတဲ့လူမျိုး intertherapy ရှိနေတယ်။ဒါတောင်မှသူ ADD မလိုဘူးဆိုတဲ့အခြေအနေမျိုးမှာတော့ကျမတို့ကဒီဟိုဟာကို track ကိုဆက်ပြီးတော့ကြည့်စရာမလိုပါဘူး။ဆိုတော့ကျမတို့ treatment modality 3မျိုးရှိတယ်။အဲ့ဒီမှာ track ကိုကြာစေတဲ့ဟာကဒီမှာ review ဒီ slice မှာကြာထားတဲ့အတိုင်းပဲ radiating က even ဒီ baby ရော truck ကတက်တောင်တက်သွားနိုင်တယ်ပြီးတော့မှဖြည်းဖြည်းချင်းပြန်ကြာတယ်တော်တော်နဲ့လဲသူကဒီချာမကြောက်9နှစ်လောက်ထိကိုသူကတော်တော်လေးကိုကြံနေနိုင်ပြီးတယ်ပေါ့နော်ဆိုတော့အကျဆုံးကတော့ medication ပါပဲကျမတို့ ADD ပေးရင်တောက်လျှောက်ကြာတယ်ကြာပြီးတဲ့ခါကျတော့တော်တော်လေးတော်တော်လေးနည်းတဲ့လေပဲ even normalize ဖြစ်သွားနိုင်တယ်ပေါ့နော် surgery ကလည်းကြာတယ်ဒါပေမဲ့သူရဲ့ကြာတယ်လုံးကတော့medication တက်ပို့ပြီးတော့နှီးတယ်ပေါ့နော်ဆိုတော့ thyroid ဒီ truck က placenta cross ဖြစ်တယ် fetal thyroid ကို affect ဖြစ်နိုင်တယ် after 12 weeks မှာပေါ့နော်ဆိုတော့အခါကျတော့ဒီပေးထားတဲ့ကိုယ့်ရဲ့ ADD လေး truck ဒီပေါ်မှာမူတည်ပြီးတော့ intrauterine mixing edema or hyperthyroidism risk ဒီများနိုင်တဲ့အတွေ့အကြုံမလို့ during pregnancy မှာကျမတို့ကတော့ shock some ကြည့်ရခြင်းဖြစ်ပါတယ်ကျွန်တော်တို့ case ကိုပြန်သွားလိုက်အောင်သူကခုနပြောခဲ့သလိုပဲကလေးမွေးကလေးရှိတဲ့ခါကျကိုဝင်းနဲ့ကျသူ clinic ကိုကျွန်တော်တို့ clinic ကိုအသေးချာလေးလိမ်လိမ်မာမာလေးသူကလာတယ်ကျွန်တော်တို့လုပ်တယ်ပထမ10 weeks မှာရောက်ချင်းမှာလုပ်လိုက်တော့ 3.5 21 weeks မှာတက်နေတယ်ဆိုတော့21 weeks မှာပြန်လုပ်တယ် 2.8 34 weeks မှာထပ်လုပ်တယ်တက်နေပြီးတာပဲပေါ့နော်ဆိုတော့ baby ကိုကျွန်တော်တို့ an event full ပေါ့နော်ကလေးလေးမွေးသွားတယ်ဆိုတော့ postpartum ကျွန်တော်တို့ဘာတွေသတိထားအောင်လဲမွေးပြီးသွားပြီဆိုလို့ရှိရင်ကျမတို့က grace disease ကတကယ်လို့ဆေးကရက်လို့ရတဲ့လူနာမျိုးဆိုရင်တော့မှ grace disease ကပြန်ဖြစ်နိုင်တယ်ဆိုတော့ပထမဆုံးပြန်ပြီးတော့ဖြစ်နိုင်ကြီးအများဆုံးကတော့9လနဲ့9လကြာမှာ postpartum မှာဖြစ်နိုင်တယ်ပေါ့ဆိုတော့lactating ကလည်း novel တိုက်တိုက် novel မတိုက်တိုက်ကျမတို့ same treatment နဲ့ ARIA တော့မပေးရဘူးပေါ့ ADD ပဲပေးမယ်ဆိုတော့ ADD ပေးမယ် ADD က breast milk ကမဖြတ်ဘူးလားဖြတ်တယ်ဒါပေမဲ့ low dose ဆိုလို့ရှိရင်တော့ safe ဖြစ်တယ် low dose ဆိုတာ PTU 150အောက် MMI 20 mg အောက်ဆိုလို့ရှိရင်တော့ကျမတို့လို့တိုက်နေလဲပြဿနာမရှိဘူးပြေးလို့ရတယ်ဆိုတော့ကျမတို့က MMI နဲ့during lactation မှာ3လရှိတယ်ဘာဖြစ်လို့ဆိုတော့ PTU ဟာ hypertoxicity များတဲ့အတွက်ကြောင့်လို့ PTU ကျမတို့3လရှိဘူးဆိုတော့ postpartum မှာ low တိုက်နေလဲပဲ MMI နဲ့ပြေးမယ်ဆိုတော့ breastfed အရင်လုပ်လိုက်တယ်breastfed လို့ပြီးတော့မှဒီတိုင်းနေပေါ့နော်လူမတိုက်တာမျိုးပေါ့နော်အဲကလေးရှူတက်နိုင်နေများရောက်တာနေအောင်ဒီလိုမျိုးကျမတို့ precaution ယူလို့ရှိပါတယ်ဆိုတော့အချုပ်ပေါ့နော်ကျမတို့ pregnancy နဲ့ grace disease ကိုပြန်ပြောရမယ်ဆိုလို့ရှိရင်ဆိုတော့ uterite ပေါ့နော် first trimester မှာ uterite ကိုယ့်ရဲ့လူနာ uterite ဖြစ်နေသလား MMI ကလည်း5 to 10 mg per day ထက်နေမယ်PTU ကလည်း 100 to 200 mg per day ထက်နည်းမယ်ဆိုလို့ရှိရင်တော့ discontinuation လုပ်လို့ရမလားဆိုတာကိုကြည့်မယ်။အဲ့ဒီမှာ trap level တို့ thyroid size တို့
duration of the treatment ဒါဒီအကုန်လုံးခဲစဉ်းစားမယ်အထူးသဖြင့်6လအတွင်းမှာဆိုလို့ရှိရင်တော့ကျမတို့discontinue လုပ်လို့ရလိမ့်မရှိဘူးဆိုတော့ friendly hyperthyroid ဖြစ်နေတယ်ဆိုလို့ရှိရင်လည်းကျမတို့discontinue လုပ်လို့မရဘူးပေါ့နော်ပြီးတော့ hydroxy လိုနေတယ်ဆိုလို့ရှိရင်လည်းကျမတို့စပီးရမှာပဲပေါ့ဆိုတော့ cessation တကယ်လို့ရတယ်ဆိုရင်ရက်ကြည့်မယ်ရက်ကြည့်ပြီးလို့ရှိရင်တော့ကျမတို့ the bed weekly ပေါ့နော် TSH 34 to 33ကိုကျမတို့ပြန်လုပ်မယ်ပြန်လုပ်ပြီးတော့တကယ်လို့ euthyroid တောက်လျှောက်ဖြစ်တယ်ဆိုလို့ရှိရင်တော့နောက်ပိုင်းမှာ224 weekly ဆက်ပြီးတော့ monitor လုပ်မယ်ကိုရလူနာ currently hyperthyroid ဖြစ်တယ်။အမှုလေ hydroxy လိုနေတယ်ဆိုရင် EDD ဆက်ပေးမယ်။အဲ first dose ကိုသုံးမယ်။ first canister ကြိုသွားလို့ရှိရင်တော့ကျမတို့ MMI ကိုပြန်ပြောင်းမယ်။ခုနပြောခဲ့တယ်လို့ပဲ every 4 weeks ကျမတို့ပြန်ပြီးတော့ဆက်မယ်။ဆိုတော့ကျမတို့လူနာတွေမှာ grace disease ပဲ treated လုပ်ပြီးသားပဲ။အရင်တော့ pregnancy မတိုင်ခင်တော့ RI ရော surgery လုပ်ထားဖို့တဲ့လူနာတွေဆိုလို့ရှိရင်ရောကျမတို့ track ကိုကြည့်စရာလိုလားကြည့်စရာလိုပါတယ်ကျမကခုနပြောခဲ့သလိုပဲ RI ပေးခဲ့တဲ့လူနာတွေမှာ track level ကြီးအများကြီးတက်နေနေနိုင်သေးတယ်အမေကတော့ maybe even hypothyroid တောင်ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ track level ကတော့များနေတော့ပဲ surgery မှာဆိုလည်းအလိုပဲအမေကတော့ပြောင်းနေပြီသူ့ရဲ့ track level ကျန်နေရတာဖြစ်နိုင်တယ်ဆိုတော့ track level ရှိလို့ရှိရင်ဘယ်လောက်ပဲအမေ euthyroid ဖြစ်ဖြစ်ကလေးကို affect ဖြစ်နိုင်တဲ့အတွက်ကြောင့်မို့ early pregnancy မှာ track လုပ်ကြည့်မယ်အဲ့ဒီမှာ elevated ဖြစ်တယ်ဆိုလို့ရှိရင် 18-22 weeks မှာချက်ပြီးလုပ်ဖို့လိုမယ်တကယ်လို့အဲ့ဒီမှာဘာမှမတက်နေဘူးဆိုရင်တော့ကျမတို့ဘာမှ track ကိုလုပ်စရာမလိုတော့ဘူးအမေကလည်းကောင်းနေတယ်ဆိုတဲ့အခါကျတော့ဘာမှထပ်လုပ်စရာမလိုတော့ဒါပေမဲ့EDD သုံးနေတဲ့လူနာဆိုလို့ရှိရင်တော့ truck ကိုအဲ pregnant ဖြစ်တဲ့အချိန်မှာဆင်းတယ်အဲတက်ပြီးတော့လူနေသေးတယ်ဆိုလို့ရှိရင်တော့18 to 22 weeks မှာဆင်းတယ်အော် undetectable ဆိုလို့ရှိရင်ကျမတို့က third trimester လေးရောက်နေပြီဆိုလို့ရှိရင် EDD များဖြုတ်လို့ရမလား EDD low dose ဖြစ်တယ်ဆိုလို့ရှိရင် reduce or withdraw EDD third trimester မှာကျမတို့စဉ်းစားကြည့်လို့ရပါတယ်တကယ်လို့ truck ကတက်နေတယ်ဆိုလို့ရှိရင်တော့ pregnancy 32 34 weeks မှာထပ်လုပ်ပြီးတော့neonatal နဲ့ postnatal monitoring ကိုလုပ်ဖို့လိုပါတယ်ဆိုတော့ကျမတို့ case လေးကိုပြန်သွားလိုက်အောင်ကောင်းကောင်းနဲ့ကလေးမွေးပြီးသွားပြီကလေးမွေးပြီးပြီဆိုတော့သူအလုပ်တွေရှုပ်ပြီးတဲ့အခါကျတော့ follow up တစ်ခါ loss ဖြစ်သွားပါတယ် loss ဖြစ်သွားတဲ့အခါကျတော့ကျမတို့ဘယ်လိုပဲသူ့ကိုဒီ compliance နဲ့ဒီတစ်နှစ်ခွဲလိုတယ်ဆိုပြီးဘယ်လိုပဲကြိုးခဲ့ပြီးမယ်သူကအလုပ်တွေရှုပ်ပြီးတဲ့အခါကျတော့ urgently ဒီပြန်ပြီးတော့6လလောက်ကျမတို့ ਨੇ ပြက်သွားပြီးတော့မှဆက်ပြက်သွားပြီးတော့မှ urgently admission ၆လနောက်၆လမှာသူပြန်ရောက်လာပါတယ်ဆိုတော့ admission မှာကြည့်လိုက်တော့ high fever call 4 days နဲ့ aggressive for 1 days နဲ့ပြီးတော့ခါကျ temperature 140 တက်တယ် agitated ဖြစ်နေတယ် tremor ရှိနေတယ် heart rate 140အရင်များနေတယ် thyroid function test လုပ်လိုက်တယ်အဖြေတော့ friendly hyperthyroid ဆိုတာလေတကယ်ကိုပြန်တက်နေပြီကျွန်တော်ဒီ case ကဒီလိုမြင်လိုက်တာ ਨੇ ကျမတို့က thyroid storm ကိုတန်ရရှိရတော့မယ်ဆိုတော့ thyroid storm or life threatening thyrotoxicosis ဆိုတော့ဒီ case ကဒီလိုမျိုး thyroid storm ဆိုတာ rare ဖြစ်ပါတယ် multi system involvement ပါပါတယ် mortality rate ကများပါတယ် 8-25% မှာ diagnosis ကကျမတို့က clinically ဆိုတော့ thyrotoxic ဖြစ်တိုင်းလဲ serious ဖြစ်တိုင်းလဲကျမတို့က thyroid storm လို့ပြောလို့မရပါဘူး level ဘလောက်ပဲတက်တယ် thyroid storm လို့ပြောဖို့ဆိုလို့ရှိရင် severely thyrotoxic plussystemic decompensation ရှိမှကျမတို့က thyroid storm ကိုသတ်မြတ်သာဖြစ်ပါတယ်။ဆိုတော့ aggressive therapy လိုပါတယ်။ aggressive therapy ပေးဖို့ address solution ကျမတို့ score ကြီးရှိပါတယ်ပြီးရင်ကျမပြပါမယ်။ဆိုတော့အဲ့ဒီ score မှာကျမတို့ကဒီ score level တက်တယ်ဆိုလို့ရှင်တော့ aggressive therapy တကယ်လို့ intermediate ဆိုလို့ရှင်တော့ကျမတို့ decision က clinical judgment ပေါ်မှာမူတည်ပြီးတော့ပြောပါတယ်။ဆိုတော့ score ကြီးရှိလဲဆိုတဲ့အခါကျတော့BWPS score ပေါ့နော်အဲ့ဒီမှာသူကဘာပြီးပြထားလဲဆိုတော့ sorry for the busy slide ပါဒီမှာ temperature ကိုဟို temperature များလေလေ score များလေလေပေါ့ကျွန်တော်တို့လူနာဆိုဒီမှာဒီ temperature မှာ30ဖြစ်သွားပြီ tachycardia ပေါ့နော် tachy ဒီမှာဆိုကျွန်တော်တို့လူနာ140ဆိုတော့ဒီမှာရင် score က25လေဆို55ဖြစ်သွားပြီ atrial fibrillation ရရင်တစ်ခါထပ်ပြီးတော့အမှတ်ကပေါက်ပြန်ရောပြီးတော့ဒီ jaundice ရှိတယ်ဆိုလို့ရှင်လည်းအမှတ်ပြီးပြီးတော့ diarrhea ပါညာဆိုလို့ရှင်လည်းအမှတ်ကများတယ်ပြီးတော့ဒီတဲ့ခါကြတော့ကျမတို့ central nervous system disturbance ဒီရှိတယ်ဆိုလို့ရှင် agitation ကျမတို့လူနာဆိုလို့ရှင်ဒီမှာ
ဒီရှင်းရှိရဆိုဆဲမှာပေါ့နော်အဲ့တော့ဒီမှာ35 65ပေါ့နော်ကျမတို့ school ကကျမတို့လူနာရေး school က65ဖြစ်နေဆိုတော့ဒီမှာ score မှာကြည့်လိုက်လို့ရှင်45အထက်ဆိုလို့ရှင် thyroid storm မှာ likely ပေါ့နော်အဲ့ဒီမှာ45ဖြစ်တိုင်း thyroid storm လားဆိုတော့ကျမတို့အဲ့လိုတော့ဓာတ်ရိုက်တော့ပြောလို့မရဘူးတခြားဒီ hurry ညံစီတဲ့တခြားအကြောင်းရင်းတွေရှိနေတယ်လို့ရှင်လေဆိုတော့အဲ့ဒါအကုန်လုံးဒီ clinical judgment မှာပုံမှာပဲမှတ်ကြည့်ပါတကယ်လို့ score က25နဲ့44ကြားထဲမှာဆိုလို့ရှင်တော့ impending storm လို့တက်ပြီး less than 25 solution เนาะ storm very unlikely ပါ now school တခုကတော့သူကဒီဟိုက Japanese က school ပေါ့เนาะ Japan မှာ3နှစ်ဒီ school ကကြာတော့သူက TS1 TS2 ဆိုပြီးတော့ပေါ်ပါတယ်ခုနအချက်တွေပါပဲကျွန်တော်တို့ CNS manifestation ဒီ tachycardia တွေ heart failure တွေပေါ့เนาะဒါတွေကိုကျွန်တော်အသေးလေးပြောပါဦးဒါ TS1 TS2 ရှိပြီဆိုလို့ရှင်တော့သူက thyroid storm ဖြစ်ဖို့က chance ကများတယ်လို့ပြောပါတယ်အဲ့ဒီမှာ sensitivity ကနည်းနည်းဘယ်ဟာပို့ပြီးတော့ဟိုပို့ပြီးတော့ sensitive ဖြစ်လဲဆိုတဲ့ခါကျတော့ဒီ BWBS score ကတော့ပို့ပြီးတော့ sensitive ပို့ဖြစ်တာကိုတွေ့ရပါတယ်တော့ဘာဆေးတွေတုံးမလဲ thyroid storm မှာကျွန်တော် PTU ပို့ prefer ဖြစ်ပါတယ် metinazole သက်ဆောင်လို့ရှိရင် PTU ကိုကျမတို့high dose ပေါ့နော် very high dose မှာတို့ steady dose ဒီ dose အများကြီးပေးမယ်ตัว PTO บ่จังประพาขึ้นเลยสู้ว่าตูก็ดีเมทิเนโซโซลูชั่นตัว new hormone synthesis ကိုပဲตัว2ခုဇလုံး hormone synthesis ကိုတားတယ်ဒါပေမဲ့ PTO in high dose က T4 to T3 brief conversion ကိုပါတားတာဖြစ်တယ်လို့ကျွန်တော်တို့အញ្ញံဆုံး thyroid function ကို normalize ဖြစ်ခြင်းနဲ့ဆိုကြအောင်လို့ thyroid storm အချိန်မှာတော့ကျွန်တော်တို့ PTO ကိုပြောင်းပြီးသုံးပါတယ် propranolol ဆိုလည်း high dose ပေးပါတယ်တကယ်လို့တချို့လူနာတွေမှာဆိုလို့ရှင်လည်းတကယ်ကျွန်တော်တို့စီမှာတော့ဒီ small lot IV infusion မရပါဘူးတကယ်လို့ရတယ်ဆိုလို့ရှင်တော့ဒီလိုမျိုးသုံးလို့ရပါတယ် so propranolol ကလည်း high dose မှာဆိုရှင် prefer conversion from T4 to T3 ကိုလည်းသူ block လုပ်ပြီးနိုင်ပါတယ်ပြီးတဲ့အခါကျတော့ iodine ပေါ့နော် glucose iodine တုံးလို့ရတယ် hydrocortisone တုံးလို့ရတယ် hydrocortisone ကလည်းသူကဘာလုပ်တာလဲဆိုတော့ prefer conversion ကိုတားပြတာပေါ့နော်တခါလေးကြလို့ရှိရင်လည်းဒီ adrenal insufficiency နဲ့တွဲရှိတယ်ဆိုလို့ရှိရင်လည်းကျမတို့ steroid ပေးလိုက်တယ်ဆိုလို့ရှိရင်အဲသူတော့ကိုကောင်းသွားတာမျိုးလည်းရှိနိုင်ပါတယ်ဆိုတော့ mild treatment approach တုံးရပါမယ် cooling အရေးကြီးပါတယ်paracetamol ပေးလို့ရတယ် cooling blankets တီးသုံးလို့ရတယ်သူတို့က volume depleted ဖြစ်လို့ရှိတယ် resuscitation ပေးချာပေးဖို့လိုတယ် nutrition နဲ့ support ပေးမယ် respiratory care ပေးမယ် low and IC care လို့မယ်ဆိုတော့ကျမတို့လူနာကြီးကကောင်းကောင်းထောက်မသွားနဲ့သူက mortality group ထဲမှာမပါသွားဘူးပေါ့နော်သူကောင်းသွားတယ် discharge လုပ်လိုက်တယ်ဒီ MMI နဲ့ပဲပြန် change လုပ်လိုက်တယ်သူ change လုပ်ပြီးတော့ခါကျ thyroid function test normalize ဖြစ်တဲ့အခါမှာတော့ဒီလူနာခဏခဏလဲ drug non compliance တွေနဲ့ပြဿနာတွေလာတယ်ပြီးတဲ့ခါကျတော့ less likely to be cured ပေါ့နော်ဘာဖြစ်လို့ဆိုသူရဲ့ trap အခြေအနေအမြင့်နဲ့အထဲမှာပါတယ်ဆိုတဲ့ခါကျတော့ကျမတို့normalize လုပ်ပြီးသွားတဲ့ခါကျတော့ thyroidectomy ကျမတို့စဉ်းစားလိုက်တယ် thyroidectomy တူတဲ့ thyroidectomy သွားလိုက်ပြီးတဲ့ခါကျတော့အခုတော့သူ stable ဖြစ်နေပါတယ် thyroid 100 mg once daily နဲ့ဒီပဲဖြစ်နေပါတယ်သူကိုလည်းဒီ thyroxin ကိုလည်းပြန်ပြီးတော့ compliance ကောင်းကောင်းနဲ့ teacher ဆက်တောက်ဖို့တော့ထောက်လျှောက် reinforcement ပေးနေရပါတယ်အဲဆိုတော့ hypothyroid အကြောင်းတော့ပြီးလို့ရှင်တော့ကျွန်မတော့တစ်တစ်ခင်ကထပ်ပြီးတော့ကျွန်မတို့ပြောပါမယ်ဆိုတော့ကျွန်မတို့ဒီ scenario 1ပြီးသွားပြီပေါ့နော်အဲဆိုတော့ now by scenario ကျွန်မ3ခုကြံပါတယ်ကျွန်မ grace ကိုတော့အဓိကထားပြီးတော့အစီပြောသွားပါတယ်နောက်ပိုင်းကိုတော့ကျွန်မ just touch ပေါ့မြန်မြန်လေးသွားပါမယ် scenario 2ကကျွန်မတို့စီကိုဒီ48 year old gentleman လာတယ်palpitation, movement, shaky hands, red eyes တွေ ਨੇ ပြီးတော့ကြည့်လိုက်တော့ diffuse thyroid swelling, trauma, tachycardia, isothermal ဆိုတော့ဖြစ်ပုံများတော့ Graves' disease ပေါ့နော် Graves' disease နဲ့ Graves' ophthalmopathy ပေါ့သူရဲ့ thyroid function test လုပ်လိုက်တယ် GSH ကြားတယ် suppress ဖြစ်နေတယ် T4 T3 ညာနေတယ် trap ကလည်းတင်နေတယ်ဆိုတော့ diagnosis ကတော့ရှင်းပါတယ် Graves' disease with Graves' ophthalmopathy blue trick လောက်ကြားမယ်ဘူးထရီလောက်ကြောင်နေဆိုပထမဆုံးတော့ Graves disease sign of autoimmunity ဖြစ်သလားပေါ့နော်ဆိုတော့များသောအားဖြင့်တော့ကျမတို့ဒီ Graves disease ကလူတိုင်းတော့မဖြစ်ပါဘူးကျမတို့30လူနာရီနဲ့30ရာခိုင်နှုန်းနောက်ကတော့somewhat the eye mass sinus symptom လေးတွေရောပါဖြစ်လေရှိတယ်ပေါ့နော်ဆိုတော့လူတိုင်းတော့မဖြစ်ဘူးဒါပေမဲ့တချို့လူတွေမှာတော့ 5 to 10% လောက်မှာတော့တစ်ဆက်ပါပါဒီ Graves disease ကတော်တော်လေး active နဲ့ serious ဖြစ်တာကိုတွေ့ရပါတယ်ဆိုတော့ risk တွေကဘာတွေလဲဆိုတော့ risk တွေမှာအသက်ကြီးလေ autoimmunity ရလေ
အမျိုးသမီးတွေပို့ပြီးတော့ဖြစ်လေရှိတယ်ဒါပေမဲ့ပို့ပြီးစီးရီးယားဖြစ်တာတော့ယောက်ျားတွေမှာတော့ပို့ပြီးတော့ဖြစ်ပြီဆိုရင်တော့ပို့ပြီးစီးရီးယားဖြစ်တယ်အဲ genetic အနေနဲ့ကလည်းဒီ high prevalence ဟာ Caucasian တွေဒီ Asian တွေမှာပို့ပြီးတော့ဖြစ်တယ်နောက်ပိုင်းမှာကျွန်တော်တို့ geneticgene ဒီ grace automobile နဲ့ association ရှိတဲ့ gene တွေလည်းတွေ့လာပါတယ်ဆိုတော့ mechanical factors အနေနဲ့ကတော့ကျွန်တော်တို့ဒီ orbital angle ဒီ wider lateral orbital angle ရှိတယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ဖြစ်တယ်ပြီးတော့ trap level ပို့ပြီးတော့တက်တဲ့လူတွေမှာဆိုလို့ရှိရင်လည်းပို့ပြီးတော့ automobile ဖြစ်ဖို့ chance များတယ် smoking ကတော့အရေးကြီးပြီးတော့တော့အရေးကြီးတဲ့ risk ပါအဲ့လိုလူနာမျိုးတွေမှာဆို smoking cessation ပြေးပြေးချက်ချပြောဖို့လိုပါတယ် thyroid dysfunction ဆိုးလေလေသူတို့ပိုဆိုးလေးရှိပါတယ်ပြီးတော့ RI ပေးလိုက်လို့ရှိရင်လည်း UTI hypo ဖြစ်သွားတာဆိုအရန် hyper ဆိုးရင်လည်း automobile ပိုဆိုးတတ်တယ် hypo ဖြစ်သွားရင်လည်း automobile ပိုဆိုးလေးရှိပါတယ်So, ကျွန်တော်တို့ဒီ clinical activities ကိုဒီ assessment လုပ်လို့ရပါတယ်ဒီ score မှာဆိုလို့ရှိရင်ကျွန်တော်တို့ painful ဖြစ်သလား painful behind the glove မှာ painful ဖြစ်သလားပြီးရခါကျ eye movement လုပ်တဲ့အချိန်မှာ painful ဖြစ်သလား redness ရှိသလား swelling ရှိသလား chemo clinical activities ကို CS ကိုလုပ်ပါတယ်နောက်ပြီးတော့ severity assessment ပြန်ပြီးတော့လုပ်ပါတယ်ဆိုတော့ပထမတစ်ခုကကြတော့ဒါက active ဖြစ်မဖြစ်ကိုကျွန်တော်တို့ကြည့်တာ active လည်းဖြစ်သလား severe လည်းဖြစ်သလားဆိုတော့ကျွန်တော်တို့ဒီ score တွေနဲ့ပြန်ကြည့်ပါတယ်ဆိုတော့ဒီလိုလူမျိုးမှာကျွန်တော်တို့ဟိုသူ့ရဲ့ thyroid ကိုဘယ်လိုကုကြအောင်လဲပေါ့နော် hyperthyroidism ကိုဘယ်လိုကုမလဲဆိုတဲ့အခါကျတော့Graves disease မှာကျွန်တော်တို့ပြီးတယ်ဟို Graves autoimmunity ရှိနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ steroid ပေးပြီးတော့ဗီဒီယိုရင်းပင်ပူဆိုးတတ်တယ်ဆိုတော့စီးပိုက်ပေးပြီးတော့များသုံးလို့ရမလားပေါ့နော်အဲ့တော့ကျမတို့လူနာမှာ RI ပေးတော့မယ်လို့ကိုယ်ကဆုံးဖြတ်တဲ့လူနာပေါ့ RI contraindication နဲ့မရှိဘူးဆိုလို့ရှင် Grace automobile လည်းမရှိဘူးဆိုလို့ရှင်ဘာမှစီးပိုက်ပေးစရာမလိုဘူးဆိုတော့ RI without body coils ပေါ့နော်ဆိုတော့အလုပ်သွားမယ်အဲတကယ်လို့ smoker ဖြစ်တယ် automobile တီးတော့မရှိဘူး smoker ဖြစ်နေတယ်ဆိုလို့ရှင်တော့ပေးမယ်မပေးဘူးဆိုတာသိသိချာချာ sufficient data မရှိဘူးဆိုတော့သူ့ရဲ့လူနာက active ဖြစ်နေတယ်မိုင်းဖြစ်တယ်ဆိုလို့ရှိရင်တော့ကျမတို့ဒီမှာမိုင်းဖြစ်နေတယ် active လည်းဖြစ်တယ်ဆိုလို့ရှိရင်တော့နှစ်ခုစလုံးသွားလို့ရပါတယ်ဆိုတော့ contraindication က contraindication against ပေါ့နော်ဒီ RN without glucocorticoids ကဘလို့လူနာမျိုးမှာမသုံးသင့်ဘူးလေဆိုတော့ခါကြ active ဖြစ်နေတဲ့လူနာတွေဆိုလို့ရှိရင်ကျမတို့ကactive ဖြစ်နေတဲ့လူမျိုးဆိုလို့ရှိရင် glucocorticoids မပါဘဲနဲ့ RN မသုံးသင့်ဘူးဒါပေမဲ့ active လည်းဖြစ်တယ် moderate to severe လည်းဖြစ်တယ်ဆိုလို့ရှိရင်တော့ RI ကလုံးဝကိုမသုံးသင့်ဘူး inactive ဖြစ်တဲ့လူမျိုးဆိုလို့ရှိရင်လည်းကျွန်တော်တို့က glucocorticoid မပါဘူးနဲ့ RI ပေးလို့ရှိတယ်အဲ့လိုလူနာမျိုးမှာဆိုတော့ inactive ဖြစ်တဲ့လူမှာသွားပြီးတော့ဟို RI နဲ့ဒီ glucocorticoid နဲ့တွဲပြီးတော့ RI ပေးလို့ရှိပါဘူးဒါကြောင့်မတို့ဒီ grace automobility မှာဆိုလို့ရှိရင်အဓိကအရေးကြီးဆုံးကတော့ user resistant နည်းနည်းဖြစ်အောင်လုပ်ရမယ်ပြီးတော့ခါကျ risk factor တွေကိုကျမတို့နည်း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 အောင်လုပ်ရမယ်ပြီးတော့ smoking ပေါ့နော် smoking ကိုတိချရရမယ် both active or passive smoking ကိုကျမတို့ရပ်ဖို့လိုတယ်ဆိုတော့ကျမတို့လူနာတွေမှာ grace disease ရှိပြီဆိုလို့ user right ကိုချက်ချင်းအမြန်လုပ်မယ်smoking cessation ကုနာပြောခဲ့တယ် local measures တွေလုပ်မယ် specialist referral ပေါ့နော် ophthalmologist referral တွေလုပ်မယ်ဆိုတော့၃မျိုးခွဲနိုင်တယ်ကျွန်တော်တို့ mild moderate site threatening ဆိုပြီးခွဲနိုင်တယ် mild ပဲဆိုလို့ရှိရင်တော့ wait and see စောင့်ကြည့်လို့ရတယ် selenium ပေးလို့ရတယ် stable inactive ဖြစ်သွားပြီဆိုရင် low end rehabilitation surgery လုပ်မယ်ဆိုတော့တကယ်လို့ progress ဖြစ်သွားရင်တော့ moderate နဲ့အတူတူဖြစ်သွားမယ်တကယ်လို့လူနာက severely quality of life က severely impaired ဖြစ်တယ်ဆိုရင်တော့ i will glucocorticoids လူနာ moderate ဖြစ်တယ် active လည်းဖြစ်တယ်ဆိုလို့ရှင်တော့ကျမတို့ IV glucocorticoids are first choice ဖြစ်တယ်ဘယ် moderate တော့ moderate ပဲ inactive ပဲဆိုလို့ရှင်ဆိုတော့ပြောချင်တာကတော့ active ဖြစ်တယ်ဆိုရင်တော့ steroid ပါမယ် site threatening ဆိုတော့အမြန်ဆုံး IV glucocorticoids ပေးဖို့လိုတယ်ကောင်းသွားရင်လိုအပ်ရင် rehabilitation surgery သွားမယ်တကယ်လို့ poor response ဆိုလို့ site threatening ဆိုကျမတို့က2 weeks လောက်ကြာလို့ရှိရင်လိုရင် IV glucocorticoids ကိုထပ်ပြီးတော့သုံးလေးလည်းရှိတယ် prompt decompression လည်းလုပ်ဖို့လိုတယ် ophthalmologist ကိုအမြန်ဆုံးကျမတို့ refer လုပ်ဖို့လိုအပ်တယ်
ဆိုတော့ဒီ case ကလုံးလိုက်တဲ့အခါကျတော့ addict ဖြစ်တယ်ဒါပေမဲ့ my GO ဖြစ်တဲ့အတွက်ကြောင့်မလို့သူ့ local mentions နဲ့ quit smoking လောက်ခိုင်းလိုက်တယ်ကာဗီမဆိုးစားလိုက်တယ် PTU sorry propranolol ပြီးတယ်ပေါ့နော်So scenario 3. Scenario 3 ကကြတော့ကျွန်တော်တို့ 65 year old lady palpitation for one man shaky hands နေလာတယ်။ကြည့်လိုက်တော့သူက multinodular coagulation ရှိတယ် hyperthyroid ရဲ့ sign တွေရှိတယ်ပေါ့နော် trauma tachycardia ရှိတယ်ဆိုတော့အခါကျတော့ကြည့်လိုက်တော့ဒီမှာ thyroid function test ကြည့်လိုက်တယ် TSH ကဆက် press 54 to 33 တက်နေတယ်။ဆိုတော့သူရဲ့ multinodular coagulation နဲ့ဆိုတော့ကျွန်တော်တို့ diagnosis က3 toxic multinodular coagulation ပြီးကြအောင်ဘယ်လို confirm လုပ်မလဲဆိုတော့ CT scan ကျွန်တော်တို့လုပ်ဖို့လုပ်တယ်။ CT scan မှာကျမတို့က urinary acid လို့လို့ရတယ် technician acid လို့လို့ရတယ်ကျမတို့ဒီမှာတော့မြန်မာပြည်မှာတော့ 99m technician acid ကိုလုပ်လို့ရှိပါတယ်ဆိုတော့ acid လုပ်ပြီးသွားလို့ရှိရင်သူက 20 minutes မှာပြန်ဖတ်ပါတယ်ဆိုတော့ grace disease ဆိုလို့ရှိရင်သူရဲ့ grace disease ကဒီ acid က increase ဖြစ်နေတယ် increase ဖြစ်နေတယ်သူကတောက်လျှောက် homogeneous increase acid ကျမတို့လူနာမှာတော့ toxic multinodular coagulation ဖြစ်တဲ့ကြောင့်သူရဲ့ဒီ toxic nodules ဒီနေရာမှာအဲဒီ acid ကပိုပြီးတော့များနေရအောင်တွေ့ရပါတယ်တကယ်လို့လူနာဟာ autonomous toxic adenoma ဆိုရင်သူတလုံးတနေရာထဲမှာပဲရှိပြီးတော့တကယ်လို့ thyroiditis ဆိုတာဖြစ်ခဲ့မြဲဆိုလို့ရှင်တော့ update ကခြာနေတာကိုတွေ့ရပါမယ်ဆိုတော့ treatment modalities ဘာယူမလဲပေါ့နော်ဆိုတော့ဘာယူမလဲဆိုတဲ့ခါကျတော့ကျမတို့မယူသင့်တဲ့အခြေအနေကတော့ခုနအဓိက main ကဒီ thyroid ဒီ multinodular coagulation နဲ့ toxic adenoma ဒီ ATDP လို့ဘယ်တော့မှမပြောက်ပါဘူး ATDP ပြီးရော remission ရနိုင်တာဒီ grace disease မှာပဲရနိုင်ပါတယ်အဲတကယ်လို့ဒီ multinodular coagulation အကြောင်းတော့မဟုတ် toxic adenoma အကြောင်းဆိုလို့ရှိရင်ဆေးပေးလိုက်လို့ရှိရင်တော့ကောင်းသွားမယ်ကျသွားမယ်ဆေးပြန်ရက်လိုက်တာနဲ့ပြန်ပြီးတော့သူ့ရဲ့ hyperthyroidistic ကပြန်ရောက်သွားမယ်ဆိုတော့ကျမတို့ကများသောအားဖြင့် anti thyroid ကိုသုံးလို့မရှိပါဘူး anti thyroid သုံးမယ်ဆိုလို့ရှိရင်လည်း long term low dose သုံးမှာပဲအဆင်ပြေပါမယ်ဆိုတော့ကျမတို့အဲ့ဆိုတော့ choice ကအဓိကကနှစ်ခုပဲကျန်ပါတော့မယ် ARI နဲ့ surgery ဆိုတော့ ARI က pregnancy မှာမပေးရဘူးပြီးတော့ခါကျ malignancy လို့ထင်လို့ရှိရင်လည်းကျမတို့ ARI ကိုသုံးလို့မရဘူးဆိုတော့အဲ့လိုအခြေအနေမျိုးမှာဆိုရင်ကျမတို့က surgery ကိုစဉ်းစားရမယ်ပြီးတော့ pregnancy ဆိုလို့ရှိရင် surgery ကလည်းကျမတို့ကဟို acceptable တော့ဖြစ်တယ်ဖြစ်နိုင်ရင်တော့လည်း surgery ကိုမသွားချင်ဘူးဆိုတော့အဲ့လိုအခြေအနေမျိုးမှာတော့ကျမတို့က anti thyroid drugs တွေ rule ပေါ်လာတယ် during pregnancy မှာတော့ lowest possible dose of the anti thyroid drugs ကိုပေးထားမယ်ပြီးတော့မှမွေးပြီးတော့မှကျမတို့က definitive treatment သွားမယ်ဒီလိုလုပ်လို့ရပါတယ်ဆိုတော့surgery ကို contraindication ကတော့အလုံးပြကြတဲ့အတိုင်းပဲ advancing HD comorbidities တွေများတယ်ဆိုရင်တော့ကျမတို့ surgery သုံးလို့မရပါဘူး။ဆိုတော့ဘာ prefer ဖြစ်လဲ ARIA ကို prefer ဖြစ်တာကအသက်ကြီးတဲ့လူတွေပြီးတဲ့ခါကျတော့အရင်ဆုံးက operation လုပ်ထားရည်ဆိုရင်ကျမတို့ second time operation ပြန်လုပ်ရလို့ရှိရင် complication ရဖို့ chance ပေါ့နော်အထူးသဖြင့် recurrent laryngeal nerve ကိုထိတာအဲ့တော့ hypoparathyroid ဖြစ်သွားတာအဲ့ဒီ risk တွေကအရင် previous pregnancy previous surgery ပေါ့ thyroid surgery လုပ်ထားတဲ့လူနာတွေမှာ risk ကအများကြီးတက်သွားပါတယ်အဲဆိုတော့အဲ့လိုလူနာမျိုးမှာဆိုရင် second time ဆိုရင်ကျမတို့က radio active iodine ကိုပဲပြန်ယူသင့်ပါတယ်ပြီးတော့တကယ်လို့ကိုယ့်ရဲ့ region မှာပေါ့နော်ကျမတို့က thyroid surgery လုပ်မယ်ဆိုလို့ရှိရင်လည်းသာဒီဘက်ကိုရွေးချယ်ဖို့ပိုပရဖာဖြစ်တာကကျမတို့ region မှာ high volume thyroid surgeon ရှိတယ်။သူကလည်းတောက်လျှောက်ဒီ thyroid တွေကိုဖွင့်နေတယ်ဆိုလို့ရှင်ကျမတို့ complication ဖြစ်တဲ့ rate ကအရန်နေပါတယ်။ဆိုတော့ဒီလိုမျိုး high volume thyroid surgeon ကကို available မဖြစ်ဘူးဆိုလို့ရှင်เนาะအဲ့လိုအခြေအနေမျိုးမှာဆိုလို့ရှင်เนาะ video active IOD ကိုယူသင့်ပါတယ်။ခုနပြောခဲ့တဲ့အတိုင်းပဲဒီ compression တွေများတယ် thyroid ကကြီးတယ် malignancy ဘက်ကိုတန်းရရှိတယ်ဆိုလို့ရှင်တော့လေကျမတို့ surgery ဘက်ကိုယူဖို့လိုပါတယ်။ဆိုတော့RAI နဲ့ targeted therapy နှစ်ခုလေးကတစ်ခုယူရင်ယူသို့မဟုတ် long term low dose MMI ယူရင်ယူပေါ့နော်ဆိုတော့ RAI treatment က transient exacerbation ရနိုင်တယ် elderly comorbidities ရှိတဲ့လူတွေမှာဆိုလို့ရှိရင်တော့ beta blocker ပေးမယ် retreatment MMI ပေးမယ်ဒါပေမဲ့ RAI မပေးခင်တော့2ရက်3ရက်ကြူပြီးဖြုတ်ရမယ် RAI ပေးပြီးရင်လေကျမတို့ဒီလိုအသက်ကြီးပြီးတော့ hyperthyroid ကြောင့်ဒုက္ခများနိုင်တဲ့လူမျိုးဆိုပြန်ပြီးတော့သူကယူ thyroid မဖြစ်ခင်မှာမဖြစ်မချင်းတော့ကျမတို့ EDD ကိုပြန်ပြီးတော့ after 3 to 7 days မှာကျမတို့ပြန်စတယ်ပြန်စပြီးတဲ့ခါကျတော့single application နဲ့ကျမတို့ရနိုင်အောင်လုပ်တယ်သူ့ကိုပေးတဲ့ dose က grace disease မှာ3နှစ် dose ကျမတို့ပုံများလေးရှိတယ်ဒါဆို pre-treatment MMI ပေးလို့ရှိရင်တော့ RAI low တဲ့ dose ကနည်းသွားနိုင်တယ်ဒါပေမဲ့ hypothyroid ဖြစ်ဖို့ chance ကပုံများသွားတယ်
တော့ကျမတို့ဗီဒီယို recording ပေးမယ်ဆိုလို့ရှိရင်တော့ precaution တွေကျမတို့မှားရလေးရှိပါတယ်။ဒီနေရာတော့ပြီးရင်ကျမတို့ slide ပေးမယ်ဆိုတော့ကျမပြီးစိတ်မပြောတော့ပါဘူး။ပြီးတော့မှဒီ PowerPoint မှာပြန်ပြီးတော့ကြီးနိုင်ပါတယ်။ကျမတို့ Luna တွေကိုလည်းဒီ slide ကောင်းဝေးလေးရှိပါတယ်။ဒီနေရာမျိုးမတုံးနိုင်ဘူး။ဒါမျိုးလည်းမလုံးနိုင်ဘူးဆိုတော့ကျမတို့ ARI ကိုဟိုရွေးချယ်ရခက်ပါတယ်။So scenario 3ပြန်ပြီးတော့ဆက်မယ်ပေါ့ကျမတို့ case ကိုပြန်ဆက်မယ်ဆိုလို့ရှိရင် तू က ARI ပေးလိုက်တယ် ARI ပေးပြီးတော့လေးဘက်ကြတော့ပြန်ရောက်လာတယ်သူရဲ့ thyroid function ပြန်ပါကြည့်လိုက်တော့ still အဲ့လို toxic ဖြစ်နေတော့မယ်ဆိုတော့တလား၄ဘက်ရှိပြီအဲ तू ကအဲ့ဒီ ARI နဲ့ပေးထားတယ်မအောင်မြင်တာလားပေါ့နော်ဘယ်လိုဖြစ်လဲဘယ်လိုဆက်လို့မလဲပေါ့နော်So, ဒီလို1 to 2 months မှာကျမတို့တက်တာဒီဒီ radioactive iodine effect ကမရဘူးလို့ကျမတို့ပြောလို့မရပါဘူးဒီလိုအခြေအနေမျိုးမှာဒီ thyroid ကဒီ radioactive iodine ညောင် destroy ဖြစ်ပြီးတော့ ngo preform တွေကအကျဉ်းကိုထွက်လာတာမျိုးဖြစ်နိုင်ပါတယ်အဲ့ဒီအချိန်မှာဆိုရင်ကျမတို့ anti thyroid လေးနဲ့ခဏထိန်းချပြီးတော့သူတကယ်ဒီ cure မရတာလားဆိုတာကိုကျမတို့ဆက်ဆောင်ကြည့်ဖို့လိုပါတယ်များသောအားဖြင့်တော့ကျမတို့ကဒီ anti thyroid ဒီ radioactive iodine ပေးပြီးလို့ရှိရင်တော့grace disease solution or hypo ဝင်သွားတဲ့ chance က martinodula quieta တဲ့ဆိုင်ပို့ပြီးတော့များပါတယ် martinodula quieta မှာကျတော့သူက toxic ဖြစ်တဲ့ nodules တွေကိုပဲ radioactive iodine သွားပြီး attack လုပ်တဲ့ဆိုကြောင့်ဘေးမှာရှိတဲ့ normal thyroid tissue ကပြန်ပြီးတော့ပြန်ကောင်းလာနိုင်တာဖြစ်တဲ့ဆိုကြောင့် hypothyroid ဖြစ်ဖို့ chance ကပိုနေပါတယ်ဒါပေမဲ့လည်း event သူ့မှာလည်းရှိနိုင်ပါတယ်ဆိုတော့ကျမတို့ကဆက်ပြီးတော့စောင့်ကြည့်မယ် 4 to 6 weeks interval for 6 months ပြီးမယ်လိုအပ်ရင်အဲ့ချိန်မှာ anti thyroid ပြီးမယ်ကောင်းလာတယ်ကျလာတယ်ဆိုရင်ပြန်ချုပ်ကြည့်မယ်တကယ်လို့မရဘူး6လတရာလာမသူက hyperthyroid ဖြစ်နေတော့သူရှင်တော့ retreatment ကိုကျမတို့ပြန်စဉ်းစားပါမယ်တချို့လူတွေမှာတော့3လနဲ့စဉ်းစားတာဒီရှိပါတယ်ဆိုတော့ဒါက lesson တော်ရေပါကျမတို့စီကို65 year old gentleman ရောက်လာတယ် refer to the endocrine clinic because of the abnormal thyroid function test routine medical checkup မှာ abnormal function test ရလို့ပါသူက asymptomatic နဲ့ clinical examination မှာလည်းဘာမှမတွေ့ပါဘူးသူရဲ့ thyroid function test ကိုကြည့်လိုက်တော့ဒီလိုပုံစံမျိုးတွေ့ပါတယ်သူရဲ့ FT4 နဲ့ TT3 က normal ထဲမှာပဲရှိပြီး hyperthyroid မဟုတ်ဘူးသူကျမတို့ဘယ်လိုခေါ်လဲဆိုတော့ maybe ခေါ်တာတော့ hyper ဘက်ကိုရောက်တယ်တကယ် TT3ကိုရောနော်မြေထဲမှာပဲရှိရဲ့ဆိုဆက် clinical hyperthyroidism လို့ပြောဖို့ဆိုလို့ရှိရင်ကျမတို့ကpersistent ဖြစ်ပို့လို့ရဒီ abnormal test ကဆိုတော့ကျမတို့သူ့ကိုဘယ်လိုပြန်လုပ်ရမလဲဆိုတော့ပြန်ပြီး repeat လုပ်ဖို့လို့ရ persistent အဲဆိုဘာထပ်လုပ်ရမလဲဆိုတော့သူ့ကို interval ချပြီးတော့ကျမတို့၃လကြာလို့ရှိရင်တော့ပြန်ပြီးတော့ thyroid function test ကိုပြန်လုပ်ဖို့လို့ပါတယ်ဆိုတော့ဆက် clinical hyperthyroidism မှာသူက progression ဖြစ်ဖို့ rate က 0.5 to 7% annual rate ရှိနိုင်တယ်ဆိုတော့ frank တကယ် overt hyperthyroidism ဖြစ်သွားနိုင်တယ်တချို့လူတွေမှာတော့ 5 to 12% reversion ရနိုင်တယ်အဲ့လို reversion ကဘယ်လိုလူတွေမှာပိုဖြစ်လဲဆိုတော့ grace disease တွေဟာသူဟာနေသူပြန်ပြောက်သွားတာပိုဖြစ်နိုင်တယ် martinodula quieta တွေကတော့အချိန်နဲ့အမျှ progression ဖြစ်တာပိုပြီးတော့ဖြစ်လေရှိအဲ့နောက်ချက်ဟာဒီ subclinical hyperthyroidism အချိန်အများဆုံး cause နှစ်ခုဖြစ်ပါတယ်ဆိုတော့ဒီ subclinical ဒီလောက်ကလေးပဲနေလောင်းနေသူကျွန်တော်ဒီတိုင်းထားမလားဆိုခက်တော့ဒီတိုင်းထားလို့နေရဦးကျမတို့ overall mortality ကိုတက်စီတဲ့အတွက်ကြောင့်မလို့ကျမတို့သူ့ကိုခုခုလိုတယ်ဆိုတော့တကယ်လို့ high risk ဖြစ်နေဒီ TSH3 တိပိုများနေတာသူ့အတွက်ကိုမကောင်းဘူးငကိုတွေက cardiovascular stable မဖြစ်ဘူးဆိုတဲ့လူမျိုးဆိုရင်တူတူ6 weeks မှာကျမတို့ပြန်ပြီးတော့ repeat လုပ်ပြီးတော့stable ဖြစ်တယ်ဆိုလို့ရှိရင်တော့3 to 6 months မှာပါပြန် repeat လုပ်တယ် TSH က lesson 0.1 ဆိုလို့ရှိရင်ဒီအချက်တွေဖြစ်နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့သူ့ကို treat လုပ်ဖို့လုပ်မယ်ဘယ်လိုလိုမျိုးတွေမှာလုပ်မလဲဆိုတဲ့အခါကျအသက် thyroid က TSH ပို့ပြီးတော့ suppress ဖြစ်ရင် treat ပို့လုပ်တယ်လို့ရှိရင်ပေါ့နော် heart disease ရှိတာ osteoporosis ရှိတာ menopause ဖြစ်တာhyperthyroid symptom ကြီးရှိတာဆိုလို့ရှင်ကျမတို့ treatment ဘက်ကိုပိုပြီးစဉ်းစားရဲဆိုတော့တင်တန်နဲ့ဘာမှမရှိဘူးဆိုလို့ရှင်เนาะကျမတို့စောင့်ကြည့်နေပေါ့เนาะ observe လုပ်မယ်တကယ်လို့ treat လုပ်မယ်ဆိုလို့ရှင်တော့သူ့ရဲ့ etiology အတိုင်းပဲ same principle အတိုင်းပဲ grief ဆိုလို့ရှင် grief အတိုင်းပဲဆက်ကို martinodula ဆိုရင် martinodula quieta အတိုင်းပဲဆက်ကိုဆိုတော့ဒီလူနာမှာကျမတို့လုံလိုက်တဲ့အခါကျမလည်းဒီတွေ့တယ်ဆိုတော့ subclinical hyperthyroidism ဖြစ်သွားပြီဆိုတော့သူ့ဘာဆက်လုပ်မလဲဘာဆက်လုပ်မလဲဆိုတော့ atisian treatment ကိုကျမတို့ follow လုပ်လိုက်ဆိုတော့ tema take home message အနေနဲ့ကတော့ biochemistry လုပ်မယ် TSH ကိုကြည့်မယ်အဲ့ဒီမှာ FT4 FT3 ကိုကြည့်မယ် subclinical cell ဒါ normal ဆိုလို့ရှိရင်
sorry normal solution stuckling so t4 at normal 3t3 at the solution or t3 thyrotoxicosis the solution no nku long tet de so no over bo no so ro de gelo di thyrotoxicosis pat ko yauk de so yin cause at ko serology set lo me positive so increase atai me twa me de gelo negative so yin no tacha di multinodular qualita toxic adenoma da ri chit la so ro chi me de gelo nodule shi de solution no nodule a le 2 cm de chi de so no isotope scan set lo ko lu de so the greatest solution you know tomorrow bane premle so ro mmi ne first choice bo no mmi first choice bo ne pi de ka ja ro de ke lo compliance ma chip bu compliance ma chip bu pyan phit de so lo shin no ri treatment ba ko twa me de ke lo persistent phit de so lo shin tomorrow a mmi wo naw tha တစ်နှစ်ထပ်ပေးလို့ရတယ်ထွက်ပြန်လို့မယ်အဲ့ဒီမှာ negative ဆိုရင်တော့ MMI stop လုပ်လို့ရမှာကြည့်မယ် positive ဆိုရင်တော့ definitive treatment ပဲကိုသွားမယ် relapse ဆိုလို့ရှိရင်တော့ جماعه တို့က long term low dose ဆိုတော့ جماعه တို့ဒီနေ့ပြောသွားခဲ့တဲ့ scenario 4ခုပြောသွားပါတယ်ဒီလို thyroid case တွေကို جماعه တို့ဒီ endocrine clinic မြောက်ကလာမှာဗုဒ္ဓနေ့မနေ့9နာရီတိုင်းမှာ جماعه တို့ thyroid patient တွေကြည့်လို့ရှိပါတယ်ဆရာတို့တကယ်လို့ thyroid နဲ့ပတ်သက်ပြီးတော့refer လုပ်ချင်တယ်ဆိုလို့ရှိရင်လည်း جماعه တို့ endocrine clinic ကို refer လုပ်လို့ရပါတယ်အားလုံးကျေးဇူးတင်ပါရှင်အတော့ online ကျေးဇူးများတင်ပါတယ်အဲကျွန်တော် wind up ကတော့နောက်ဆုံးမှပဲကျွန်တော်လုပ်လိုက်ပါမယ်ချင်းကိုငဲ့ညာတော့အပြင်ကျွန်တော် next speaker ဆိုကျွန်တော်သွားမှာဖြစ်ပါတယ် smart don't like question box လေးထဲမှာ smart နဲ့ပတ်သက်တဲ့မိကွန်းတွေတွေ့ပါတယ်ကျွန်တော်တို့လုံးဝအချိန်မရတော့ရင်မိကွန်း box ရနေပြောပဲဖြည့်ပေးလိုက်ပါနောက်ပိုင်း Q&A session မလာနိုင်ဘူးเนาะ smart ဒါလေးရှင်းလောက်ဖြည့်ပေးပါအောင်အဲ့တော့ next thing ကတော့ကျွန်တော်တို့က hypothyroid ပေါ့เนาะ hypothyroid နဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့ case scenario approach နဲ့တင်ပြပေးဖို့ smart doctor ခင်ကိုဖိတ်ခေါ်ပါတယ် smart doctor ခင် over to you ကျေးဇူးတင်ပါတယ်ဆရာအားလုံးပဲမင်္ဂလာပကျမတော်နေနီလိုင်းက thyroid disorder ကို hyper ပြောသွားပြီးတဲ့နောက်မှာတော့ကျမတော့ hypothyroid ကိုဆက်ပြီးတော့ပြောမှာဖြစ်ပါတယ်။အတန်ကြားလားမသိဘူးရှင်။ Okay ကြားပါရခင်ဗျာ။ Okay အဲ့တော့ case လေးနဲ့ကြည့်မယ်ဆိုရင် first case ကတော့ 35 years old lady malaise fatigue constipation weight gain နဲ့လာတယ်ပေါ့နော်။သူ့ကိုစမ်းကြည့်လိုက်တဲ့အခါမှာတော့ puffy face နဲ့ hurry ကလည်း 52 per minute လောက်ပဲရှိတယ်။အဲ့ဆိုရင်ဒီ case ကို suspected of hypothyroid ဆိုတော့နော်အဲ့တော့ hypothyroid လို့ဘာလို့ suspect ဖြစ်လဲဆိုသူရဲ့ clinical features တွေကတော့ fatigue တွေ weight gain တွေ co intolerance တွေ constipation တွေရှိတယ်ပေါ့နော်စမ်းကြည့်မယ်ဆိုလဲ course feature တွေ pitting non pitting edema တို့ bradycardia တို့ now dry skin တို့ဒါတွေရှိနိုင်တယ်ပေါ့နော်အခုကျမရဲ့ case ကိုကြည့်မယ်ဆိုရင်သူမှာ fatigue ရှိတယ် weight gain ရှိတယ် constipation ရှိတယ် now periorbital edema ရှိတယ် now bradycardia ရှိနေတယ်ပေါ့နော်ဒါဆိုရင်သူ့ကို suspected hypothyroid case လို့သတ်မှတ်ပါတယ်ဒါကတော့ hypothyroid တွေမှာတွေ့ရတဲ့ facial appearance လေးတွေကိုပြထားတာပါဒီလို hypothyroid ကို suspect ဖြစ်ပြီဆိုရင် by investigation ကိုဆက်လုပ်တယ်လေပေါ့နော်အဲ့ဒါဆိုတော့ကြတော့
most useful ကတော့ TSH နော် TSH ကိုဖောက်ပါမယ်အဲ့ဒါဆိုရင် TSH တစ်ခုတည်းဖောက်ပြီဆိုရင် diagnosis ရပြီလားပေါ့နော် TSH တစ်ခုတည်းကိုဖောက်မယ်ဆိုရင်တော့ pituitary disease တွေမှာဆိုရင် diagnosis မှားသွားနိုင်တယ်ပေါ့နော်အဲ့ဒါအဲ့အတွက်ကြောင့် thyroid hormone level ကိုပါထည့်ပြီးတော့ဖောက်ရပါမယ်အဲ့ thyroid hormone level ဟာလုပ်ချင်တယ် slide နဲ့ပြန်ပေးပြီးပြန်ပို့ပြပါမယ်အမြင်ရလို့ဟုတ်တယ်sorry ပါမမခုနက slide လေးတွေကလေ move မဖြစ်ဘူးဖြစ်နေပါတယ်ခင်ဗျာတစ်ချက်လေးမမဟိုဟာပြီးလို့ရှင်လေး presenter အဲ့ဒီ present လောက်တဲ့ view လေးနဲ့ပြောပြပါနော်မမ powerpoint present လောက်တဲ့ view လေးနဲ့ပါခင်ဗျာဒီရလေးအခုတွေ့ပြီလားမသိဘူးဟုတ်ကျွန်တော်တို့စီမှာတော့မမ full screen မဖြစ်သေးပါဘူးခင်ဗျာဟုတ်ဆိုတော့ full screen ဖြစ်နေပြီဟုတ်ပါမမအဲ့ဆိုလို့ရှိရင်လေမယုံမသေးအဲ့ slide share screen မှာလေမမဟိုဗာလဲ powerpoint ကြီးပဲတော့ဒီတန်ရေးရေးရေးပေးပါလားခင်ဗျာဆရာကူကူညီအစတွေကမတွေ့တာလားယအစပြန်ပြောပေးရမလားဟုတ်တယ်မမဟိုအစပိုင်းမှာကနေကျွန်တော်ပြောင်းမလားလို့ကြည်နေတာမပြောင်းလာသေးလို့ဖြစ်နေတော့ဟုတ်ပါလေ full screen ဖြစ်နေလို့ပါဟုတ်အဲ့ဆိုပြန်ပြောပေးရမလားပြန်ပြောပေးမယ်နော်ဟုတ်ရပါတယ်မမဟိုပါလေမမရဲ့ power point လေးကိုဒီ chat box ထဲမှာထည့်ပေးလို့ရမလားမမကျွန်တော်ဒီကနေ screen share land share ပေးလိုက်ပါမယ်ခင်ဗျအခုလည်းမပေါ်သေးဘူးလားဟုတ်လားဟုတ်ကဲ့ခင်ဗျ full မပေါ်သေးပါဘူးခင်ဗျအာအဲ့ဒါဆိုရင်ဘယ်ကနေ land ပေးရမလဲရတယ်မမအီးမေးလ်နဲ့ပေးလိုက်ရပါတယ်ခင်ဗျအာဟာလည်းဘာလို့ပေါ်လာလဲလူပေးပေးရမယ်စတစ်နဲ့ယူလားစတစ်နဲ့じゃသူ့စီပဲရောက်တော့မပေါ်ဘူးလားဟလာဒုက္ခအဲ့တော့ကျွန်တော် technical problem ရှိနေတုန်းပေါ့နော်ကျွန်တော်အဲဆီမတ် sort out လုပ်နေတုန်းမှာကျွန်တော် hyperthyroid နဲ့ပတ်သက်လို့နည်းနည်းလေးကျွန်တော် wipe ပေးပါမယ်အဲ့တော့ကျွန်တော်တို့အနေနဲ့ဒါ hyperthyroid ဖြစ်ရင်ဆရာတို့အရင်ဆုံးကကျွန်တော်တို့ grave disease ပဲဖြစ်များတယ်အဲ့တော့ဆရာတို့စကူတဲ့ကူကလူနာအောင်တစ်ခါလေးပြောပြပါကျွန်တော်တို့ option 3ခုရှိပါတယ်အဲ one option ကဒါ thyroid drugs ကိုတောက်ပါဖြစ်ပါတယ်တစ်နှစ်သုံးပုံတစ်နှစ်ခွဲတောက်ပါလိမ့်မယ်ချက်ချင်းမပြောက်ပါဘူးအဲ့ဒါကြောင့်မလို့တစ်နှစ်ခွဲတောက်လို့ရှိရင်လည်းဆရာတို့တစ်ခါလေးပြောပြပါ50ရာခိုင်နှုန်းပဲပြောက်ပါတယ်ခင်ဗျားကျွန်တော်နှစ်ယောက်ကူရင်တစ်ယောက်ပဲပြောက်မယ်တစ်ယောက်ကမပြောက်ဘူးတစ်ခါလေးပြောတာနော်ဆရာတို့ဒါနုံမဆိုရင်ဒုက္ခရောက်မယ်။ဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့အတွေ့အကြုံအရသူရဲ့ theory က anti thyroid drugs က၂ယောက်မှ၁ယောက်ပဲပျောက်တယ်၂ယောက်မပျောက်ဘူး။နောက်တစ်လုံးမပျောက်ဘူး။ဒါကြောင့်ဘယ်တော့ပျောက်မှလဲသိချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကအဲ့16လပြီးတော့မှကျွန်တော်ရက်ရက်ပြီးတော့9လလောက်မှပြန်တော့ပြန် repeat လုပ် repeat လုပ်ပြီးတော့ပြန်ကြည့်တော့မှ relax ပြန်ပြန်ပြန်သိမှာ哦။စရဲအရှင်းပြတာအရှင်းပေါ့။နံပါတ်1 definite therapy သူကတခါတန်းသွားခြင်း hypothyroid ဟိုဒီဒီIIPP surgery ဖြစ်ဖြစ်ညာလာတော့ပျောက်သွားမယ်ဒါပေမဲ့နည်းတဲ့ဘဝရောက်သွားမယ်တစ်သက်လုံးဆေးပြန်ဖြစ်ရမယ်ဆိုတော့လေဆရာရှင်းပြထားပါဦးဒါမှသူတို့က patient ရွေးလို့ရမှာပေါ့နော်ကျွန်တော် option 3ခုတစ်ခါချပြလိုက်တယ်ဆရာတောက်မလားခွဲမလားဒါမှမဟုတ် radio edit iodine တောက်မလားအဲ့လိုတော့ပေါ့နော် patient ကို try ဆိုတော့ကျွန်တော်ပြောချင်တာ antidiuretic drug ဆီကိုနဲ့ပြီးတဲ့အခါမှာဆရာအနေနဲ့ပြီးလိုက်လို့ရှိရင်ခင်ဗျားရဲ့လက္ခဏာတွေအကုန်လုံးပြီး6ပတ်တမပြန်ကောင်းသွားမယ်ဟုတ်တော့ကောင်းသွားလို့ဆေးကိုရက်လို့မရဘူးတနည်းခွဲပြီးခင်ဗျာပေါက်ရလိမ့်မယ်တနည်းခွဲမှာ5ယောက်မှ1ယောက်ပြော2ယောက်မှ1ယောက်ပြောက်မှပြောက်မှာအဲ့ဒါဆရာတို့ဆရာတို့ပြောသေးချင်ပါတယ်ဒါလက်တွေ့ဘဝမှာဆရာတို့ဒါကနေ့ information ပေးထားခြင်းဖြစ်ပါတယ်နံပါတ်1ကကျွန်တော်တို့ကဗာလဲဆိုတော့ဒီဆေးတွေတောက်တဲ့မှာ A granulocytosis ဆရာမလည်းပြောသွားပါတယ်အဲ့ဒါကျွန်တော်3ယောက်လောက်ကြုံမှုပါတယ်ဆရာဆိုးဆိုးဝါးဝါးကိုကြုံတာပါပထမ3လအတွင်းမှာဖြစ်များပါတယ်ဆရာဒီတော့ပထမ3လတည်းမှာဖြစ်များမယ်စောထုတ်ရရင်ချက်ချင်းပြန်ပြပေးပါလို့ပြောပြပါဆရာတရှင်ပေါ့အဲ့တော့အဲ့ဒီမှာပြန်ဖြစ်မှလားမဖြစ်ဘူးလားဆိုတော့ကျွန်တော်တို့အကြမ်းမြင့်ဘယ်လိုလုပ်သိနိုင်လဲဆိုလို့ရှိရင်ကျွန်တော်တို့က1
ဆရာတို့ပို့လိုက်ရင်းနဲ့ပေါ့နော်ဆရှင်းလာရောက်သွားလို့ရှိရင်နမက်5 mg လောက်နဲ့ဆရာထိန်းလို့ရမယ်တဲ့အဲ့ဒီကျွန်တော်ကရက်ကန်ဒီမှာ trap ကိုပြန်ဖောက်တယ်ဒီဟာဒီ trap trap က negative ဖြစ်တယ် on အရောက်နေတယ်ဆိုတာတက်ဖို့လိုက်ရင်းနေ small quieter ဖြစ်မယ်မိမဖြစ်မယ်ဆရာမဒေါနီလေးကပြန်ပြသွားပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ကတော့ပြောက်ဖို့အရင်နေတယ်ပေါ့နမို့တော့ပြောက်မှာမဟုတ်ဘူးပေါ့အဲ့တော့ခုနဆရာတယောက်ကမေးတယ်ပြန်ကြည့်ရင်ဘယ်လိုလုပ်မလဲဆိုတော့ဒါဆမတ်ပေါ်ညီလိုက်နောက်ဆုံး slide မှာပါတယ်ပြန်ကြည့်လို့ရှိရင်ကျွန်တော်တို့ကတက်တာ definite review သွားမလားနှစ်ကနောက်တစ်ခေါက်ပြန်တော့မလားပေါ့နော်ဒါနောက်ဆုံး latest trial ဒီမှာဘယ်လိုထွက်လာလဲဆိုတော့နောက်ဆုံးသူကခွဲလဲမခွဲချင်တော့ radio edit i လည်းမတောက်ချင်တော့ဆိုတော့တက်လို့မလား8နှစ်9နှစ်လောက်ကြည့်ပဲ photos ဟာလေးပေါ့နော်အာဒီကာဗီမစောလေးတောက်နေရလေးလည်းရှိသွားတယ်သူWebinar program on case scenario approach to thyroid disorders part 1 hyper and hypothyroidism is starting soon. This webinar program is organized by Zifam company and supported by Vibe Trum, multivitamins and minerals A to zinc. ကျွန်တော်တို့တချို့က low dose နော် metimazole ကိုအဲ 2.5 mg 5 mg နဲ့8နှစ်9နှစ်လောက်နဲ့စေပဲဖြစ်နေလူတွေလည်းရှိပါတယ်ဒါက true choice ပေါ့နော်ဆရာတို့အဲ့တော့ကျွန်တော်တို့ကတော့စမလက်တပြတ်တော့ AI နေတာရိုက်စာကြီးလူလူမှာပို့ပြီးတော့ကောင်းလဲဆိုတော့ခုနပြောတဲ့ဒီမတိမစောအလာဂျီဖြစ်တဲ့လူတွေနောက်တစ်ခါခဏခဏ relax ပြန်ရနေတဲ့လူတွေယောက်ျားတွေနောက်ပြီးတော့မာတီနိုဒူလာကွိုက်တာသမားတွေတာရိုက်ကဖုန်းလုံးကအရင်များတဲ့80 gram ကျော်တဲ့လူတွေဆိုတော့စာကြီးသွားဖို့ကောင်းပါတယ်ဒါပေမဲ့လို့အဲ့လိုသွားမယ်ဆိုရင်ဆရာတခါလေးပြောပြပါဘာလို့ ਆ မယ်ဆိုတော့ဒီဟိုဟာ hypothyroid ရောပါလိမ့်မယ်တက်တလုံးစီးပြန်တောင်းလို့ဆိုတော့ပြောပြပါဘာလို့စမတော့ဒီလိုဒီများတဲ့မှာ after operation နဲ့ after radio edit audio နဲ့ hypothyroid ကတသက်လုံးပါမယ်နဲ့တသက်လုံးတော့မှာဖြစ်ပါတယ်ဆရာမရပြီလားမသိဘူးမူလို့ကြောက်တဲ့ခင်ဟယ်လိုဟယ်လိုရတော့မယ်ဆရာဘယ်လိုလုပ်ပြရမလဲဘယ်လိုမမဟိုလေကျွန်တော်ဘက်ကနေပြီးတော့ PowerPoint ကိုပြောင်းပေးပါမယ်ခင်ဗျမမဘက်ကနေလေ next slide ဆိုတဲ့စလုံးလေးပြောင်းပေးရင်ရပါပြီခင်ဗျအဲအဲ့တော့ကြတော့ next ကတောက်လျှောက် on နေရမှာနော်အရတယ်ပေါ်လိုက်မယ်လေရတယ်ရတယ်အားဆိုလဲဟုတ်ကဲ့ next တက်ကပြန်စားကြတာပေါ့နော်အာ35 years old lady malaise fatigue constipation weight gain နဲ့လာတယ်ဆက်လိုက်တော့ puffy face နဲ့ harika 52ရှိတယ်ဒါဆိုရင်ဒီမျိုးသမီးကို hypothyroid ကို suspect ဖြစ်နေပါတော့ဘာလို့ suspect ဖြစ်တာလဲဆိုတော့ next hypothyroid ရဲ့ signs symptoms ကိုပြန်ကြည့်လိုက်တဲ့အခါမှာ fatigue တို့ weight gain တို့เนาะဒီ cold intolerance constipation နဲ့now depression တို့တချို့တွေကြတော့ menstrual abnormalities တွေ menorrhagia တွေနဲ့ရှိတယ်။ signs တွေနဲ့ကြည့်မယ်ဆိုရင်တော့ core facial features တွေ periorbital puffiness တို့ now တချို့ကတော့ whiter လေးရှိတယ်။ now non patching edema နော်နောက်
Now, bradycardia is treated there. Chua or pericardial effusion, now dry skin, now cha autoimmune net to a bio, vitiligo rishita table, no? Now, dim you the imati me so yes. Say next. Fatigue she there, weight gain she there, constipation she there, next. Very orbital puffiness, next. Bradycardia she there, no? Next. Adios agaro, the hypo, thyroid, facial appearance, the bono. Use our German internet hair, haribo. The marble mirror may take him, I mean, bono. Next. The low hypothyroid goes suspect to be so in Basalum, bono. Or by investigation, luminous, or not. Next. TSH caro, a tigaloa, me bono. Next. I mean, TSH to go there, lumes, we in. Pituitary disease, team, I don't know. Diagnosis misleading, bono, matter demo. Rajamlo, next. The thyroid hormone level go by, to carry, to a bido, dine them aremono, next. Arazo yen, thyroid hormone level, palmeso yen, D4 palmala, D3 palmala, now more in free over palmala, total palmalavo. Arajaro, pregnancy, luelu, who are the hormone level, hypothyroid good teaching aso yen, no, free D4 over, palavame, total D3 to free D3 to Arali Tabido, Pausia, Lubao. Arajaro, do you betting power amenable? Now, benetting power amenable. Arajaro, the Jane Enable, no single sample net is yare, tidy a team of Palu yare. Now, the direct marjaro, the dynamic testy, stimulation testy, suppression testy, Arim Lubao, the Jane Ene, tidy a team of Palu yare. Next. Or a pound two or three or pound like this, pound like that, TSH card 35.5 net, and are free T4 are 7.2, no? Or to a TSH tabio, free T4 are Johnny down to your variable. Or as we know, my TSH value are valuable. Or TSH value are to a each net like video, the Gilali TSH level are to tell about it. Or as a row, 2 year like one, the each specific upper limits of sheetable. Anyhow, my yarn, so you know, I already sufficient area, so you know, upper limit go 4.12 net to Malu. Garo easy, it ye can lang and video, your tower. Or a jammy, mammy, so you know, over my life, I wanna. I don't do yet, diagnosis carpalis, or do a primary hypothyroidism in Chapari. Next. Diagnosis yabby and cause garo palibono. But the cause garo long list shibare, they hear gama autoimmune. Iatrogenic mix. Autoimmune iatrogenic cost is around 90% of Shibare. And you are a little nine and nine and two babu. American anti Tao Jimmy, so you know, through our autoimmune cost card, the Kubernetes, 90% of Shigelu, your body. A Janeha or transient thyroiditis, the Yale, Hypune, Lane, our interficient area mass. So, Yale, hypothyroid, ne lame, now congenital cost, you know, now infiltrated cost, now secondary. Hypothyroidism, so that or what TSH nello, chite, costiva. Arota, Bianjime, so ye, previous. Iron deficient, congenital cause to infiltrative costi, three are quite a shibo, no? The autoimmune, iatrogenic, maro quite a shijele, shime, shijemane, shidome, no? Next. Our cause could the autoimmune costi address, so ye, thyroid autoantibodies, you, power, me, no? How do you come up, prevalence, you? See the comma so yeah. The autoimmune hypothyroidema, thyroid peroxidase ka 90 to 100 so almost all of my shit, no? Thyroglobulin are 80 to 90% of shit. Then in the harimale, some amount no, she nine, no? Next. Ah, the anti-thyroid antibodies see, anti-thyroglobulin antibodies see so yeah. So hypothyroid, chillamel, lama chillamel, so rao. To my correlation machine, bono. Arojaro, TPO bono, tomorrow a dog out anti-thyroid peroxidase antibody bono. Any TPO antibody garo, development of hypothyroidism, in a correlation sheet, bono. Arajamlo, next. A recommendation about your lay so ye. Autoimmune thyroid disease look, suspected is so ye. TPO antibody measurement, look balu, recommendation sheet about it. Next. Arojaro, nodular thyroid disease, so TPO antibody, how may? Not a kuajaro, conan, only like the other lumio, yea, grape disease, go,
ခုထားပြီးလို့ hypothyroid ရနေတဲ့ cause ပေါ့အဲ့လိုလူမျိုးတွေမှာဆိုရင်တော့ pregnancy ရပြီဆိုရင် trap ကိုပြန်ဖောက်တင်တယ်လို့ပြောပါတယ် next အဲ့တော့ကျတော့thyroid function test ဖောက်ပြီး hypothyroid လည်းဖြစ်ပြီး antibody လည်းဖောက်ပြီးပြီပေါ့နော်အဲ့တခြားဘာတွေရောလုံးလို့ရသေးလဲပေါ့နော် next အဲ့တော့ကျွန်တော်တော့ဒီသူ့မှာ abnormalities ဖြစ်နိုင်တာက CK တို့ALT ASD တို့ LDH တို့เนาะအဲ့ဒါဖြစ်နိုင်တယ်နောက်တစ်ခုကတော့ hypothyroid တွေမှာ hypercholesterolemia ရနိုင်ပါတယ်နောက် anemia ကတော့ normal cystic or macrocystic or နှစ်မျိုးစလုံးရနိုင်တယ်နောက် hypothyroid တွေမှာ hyponatremia လည်းရနိုင်ပါတယ်အဲ့တော့ကြတော့ TSH တက်မယ် T4 ကျမယ်အဲကြည့်လိုက်တယ် TSH က less than 20ပေါ့เนาะအတချို့တွေကတော့20နဲ့ဖြတ်တယ်တချို့ကတော့10နဲ့ပေါ့ဖြတ်ပါတယ်ပေါ့เนาะအဲ့လိုဖြစ်နေတယ်ဆိုရင် secondary hypothyroid ရဲ့ features တွေရှိလားပေါ့နော်မရှိဘူးဆိုရင် transient ဖြစ်နိုင်တဲ့ features တွေပေါ့ neck pain တွေရှိလား postpartum တစ်နှစ်အတွင်းလားပေါ့နော်အဲ့အရင်အငါရော symptoms of thyrotoxicosis တွေရှိလားပေါ့နော်နောက် radioiodine တို့ thyroidectomy တို့ကို6လအတွင်းလုပ်ထားတာရှိလားပေါ့နော်အဲ့ဒါတွေရှိတယ်ဆိုရင်တော့ temporary replacement ပဲပေးရမယ်ပေါ့နော်အဲ့တော့ TSH ကတော့များတယ်အဲ့ဒီ features တွေမရှိဘူးဆိုရင်စီးရီတောက်နေတာရှိလားပေါ့အဲ့တော့နာမည်ကြီးတာတော့ကျမတို့လည်းအသုံးများသုံးလေးရှိတာပေါ့နော်အမီယိုဒရုန်းပေါ့နော်အဲ့အမီယိုဒရုန်းတောက်နေလားပေါ့တောက်နေတယ်ဆိုရင်အမီယိုဒရုန်းကလည်းရက်လို့မရဘူးဆိုရင်နော် replacement လေးပေးထားပေါ့နော်အဲ့ဒီဥစ္စာမရှိဘူးဆိုရင် thyroid ablation လုပ်ထားတာလည်း more than 6 months ဖြစ်နေပြီလားပေါ့နော် 6 months ဖြစ်ပြီဆိုရင်တော့ဒါ permanent T4 replacement လုပ်ပြီပေါ့နော်အဲ့လိုမဟုတ်ဘူးအဲ့ဒါလည်းမရှိဘူးဆိုရင်ခုနTPO ဖောက်လိုက်တယ်ပေါ့ TPO positive ဆိုရင်နော် diagnosis ကHashimoto's thyroiditis. Hashimoto's thyroiditis ဆိုရင်လည်း permanent T4 replacement ပေးရမယ်ပေါ့နော်။အဲ့တော့ TPO ကလည်း positive မဖြစ်ဘူး။အဲ့ဒါဆို goiter ရောရှိလားပေါ့။အဲ့တော့ goiter ရှိလားဆို goiter မရှိဘူးဆိုရင်တော့ spontaneous atrophic hypothyroidism ဖြစ်နိုင်တယ်ပေါ့နော်။ဒါဆိုရင်လည်း permanent ပေးပေါ့နော်။အဲ့ goiter ရှိတယ်ဆိုရင်တော့တခြား rare causes တွေများဖြစ်မလားဆိုပြီးတော့ specialist referral ပေါ့နော်။ endocrinology referral ပို့ပေါ့နော်။အဲ့တော့များသောအားဖြင့်ကတော့ permanently ပေးရတာပဲများပါတယ် hypothyroid ဖြစ်ပြီဆိုရင်တော့အဲ့တော့ကျတော့ဒီလူနာကိုဘယ်လိုဆက်ပြီးတော့ treatment ပေးမလဲပေါ့နော် next အဲ့တော့ကျတော့ဒီက primary hypothyroid တေးမှာဆိုရင် TSH level ကလည်းများသောအားဖြင့်ကတော့10 milliIU ပေါ့နော်10ကျော်တယ်အဲ့တော့10ကျော်ရင် risk for heart failure ရှိတယ် cardiovascular mortality ရှိတယ်အဲ့တော့levothyroxine treatment ကိုပေးပါမယ်ပေါ့နော် next အဲ thyroid replacement ပေးမယ်ဆိုရင်ဘာဥတိထားရမလဲဆိုတော့သူ့မှာ associated ဘာ adrenal insufficiency ရှိလားပေါ့နော်အဲ့တော့ဒီ case ကတော့ primary hypothyroid autoimmune ညာဖြစ်ခဲ့ရင် other autoimmune adrenal cause တွေနဲ့တွဲနိုင်တယ် addison disease တွေနဲ့တွဲနိုင်တယ်အဲ့ဒါဆိုရင်adrenal insufficiency ရှိတယ်ဆိုရင်တော့ glucocorticoid ကိုအရင် replace လုပ်ပြီးတော့မှာပဲ thyroxine ကို replace လုပ်အောင်မှာဖြစ်ပါတယ် next အတော့ဘယ်ဆေးကိုသုံးရမှာလဲပေါ့နော်အဲ့တော့ကျတော့ဒီ hypothyroid မှာ replacement လုပ်ဖို့ကတော့ recommend လုပ်ထားတာတော့ဆေးတစ်မျိုးပဲရှိပါတယ် levothyroxine မှာအဲ့တစ်မျိုးပဲရှိတယ်များများမှတ်စရာမလိုပါဘူးlevothyroxine ဆိုတာဘာလဲဆိုတော့ဒီ thyroid hormone T4 ပေါ့နော် thyroxine ရဲ့ synthetic form ပေါ့နော်သူက long half life ဖြစ်တယ်သူရဲ့ half life က7 days လောက်ရှိတယ်အဲ့ဒါကြောင့်မို့သူက once daily ပေးလို့ရတယ်ဆေးတောက်ဖို့မေ့သွားရင်တော့မှသူကပြဿနာမရှိဘူးပေါ့နော် next now တနေ့ကိုဒီချိန်မဲပေးရုံနဲ့ physiological blood level ကို constant သူကထိန်းထားနိုင်ပါတယ်အဲ့ဒါကြောင့်မို့လို့ levothyroxine ကတော့ agent of choice ဖြစ်ပါတယ်အဲ့တော့ levothyroxine ကိုအော်ပြီးရင်ဘလောက် dose နဲ့ပေးမလဲပေါ့နော်အဲ့တော့ကြတော့ 1.6 microgram per kg per day နဲ့တွက်ပြီးတော့ပေးလိုက်ရင်သူရဲ့ upper reference range လောက်ကိုထားနိုင်တယ်လို့ပြောပါတယ်အဲ့တော့ daily maintenance dose ကတော့သူ body weight နဲ့တွက်လိုက်ရင်တချို့ကတော့ 75 လောက်လို့ရယ် maximum 250 microgram လောက်ထိလိုတာရှိတယ်ပေါ့နော်အဲ့တော့ဒီ levothyroxine ကိုပေးလိုက်ရင် absorption က 80% လောက်ရှိတယ်လို့ပြောတယ်အဲ့ဒီ absorption ကsome food တို့เนาะ now minerals တွေတချို့ drugs တွေ ਨੇ တွဲပြီးတော့ပြီးရင်တော့ absorption ကျတယ်လို့ပြောပါတယ်အဲ့တော့ကျတော့ levothyroxine ကိုတောက်မယ်ဆိုရင် empty stomach မှာတောက်ရမယ်လို့ပြောပါတယ်အဲ့တော့ initiate လုပ်မယ်ဆိုရင်တော့များသောအားဖြင့်ကတော့50 microgram per day နဲ့စလိရှိတယ်
6 to 8 weeks မှာ recheck ပြန်လုပ်တယ်ကိုလိုချင်တဲ့ level မရောက်ဘူးဆိုရင် 25 to 50 microgram ကျင် increment လုပ်ပြီးတော့သွားတယ်ပေါ့နော်အဲ့တော့လူတိုင်းကို50နဲ့စမလားဆိုတော့ elderly တွေလို့ debilitated patient တွေလို့တော့ heart disease နဲ့ heart failure ဆိုးနေတဲ့လူတွေလို့ဒီလိုလူတွေမှာဆိုရင်တော့ lower starting dose နဲ့တော့တိုးရင်လည်းသူကဖြည်းဖြည်းချင်းပဲပေါ့နော်ဆာလည်းနည်းနည်းပဲစားဖြည်းဖြည်းပဲတူရမယ်ပေါ့နော်အဲ့တော့အသက်50 60အထက် over hypothyroidism နေမှာဆိုရင်ဟို coronary heart disease မရှိဘူးဆိုရင်တော့သူ့ကို50နဲ့ပဲစားပေါ့နော်အဲ့တော့လူတိုင်းကို50နဲ့စားဖို့လိုသလားဆိုတော့အသက်လည်းငယ်မယ်ကျန်းမာရေးလည်းကောင်းတယ်ဗာယောဂါမှမရှိဘူးဆိုရင်တော့ခုနတွက်လိုက်တဲ့ dose ပေါ့နော် full replacement dose ကိုတစ်ခါတည်းပေးလိုက်လို့လည်းရပါတယ် next အဲ့တော့ကျတော့empty stomach မှာတောက်ဆိုတော့ဘယ်ချိန်ကတောက်လို့အကောင်းဆုံးလဲပေါ့နော်ဘယ်ချိန်မှာတောက်တင်တယ်လဲဆိုတော့မနက်ကိုပေါ့မနက်ကို breakfast မစားခင် 30 to 60 minutes ပေါ့နော်တချို့တွေကတော့လည်း60 minutes လောက်ခွာမယ်လို့ပြောတယ် ADA ACADA ကတော့ 30 to 60 minutes လောက်လို့ဆေးတောက်ပြီးတော့တနိုင်လောက်ကြာမှစားပေါ့နော်အဲ့တော့မနက်ကိုအဆင်မပြေဘူးညကျမှပဲတောက်ချင်တယ်အဲ့တော့ဆိုရင်တော့နောက်ဆုံးစားတဲ့ last meal နဲ့၄နိုင်လောက်ခွာပြီးတော့ဟိုအိယာမွေးခင်မှာတောက်ရပါနောက်သူပြောတဲ့အတိုင်းဈေးကိုသိမ်းရမယ်လို့ပါလို့ပေါ့နော်ဒီဥစ္စာ next အဲ့တော့ဒီဥစ္စာတွေကတော့ဒီဈေးတွေပေါ့နော်ဒီဈေးတွေတောက်ရင်လီပိုသိုက်ရိုဆင်းဒိုးစ်ကိုပို့ပြီးတော့များပေးဖို့လိုတယ်ပေါ့နော်အဲ့ဒီဥစ္စာတွေကတော့ကျမတို့အသုံးများတာတွေကတော့ကာဗမဇပီးနို့ဆက်ထရလင်းနို့ဒါတွေသုံးလေးရှိကြတယ်ပေါ့နော်လူမီနီယမ်ဟိုက်ဒရော့ဆိုက်တို့ဖရက်ဆာဖိတ်တို့ဒီဈေးတွေနဲ့သုံးမယ်ဆိုရင်တော့ dose ကိုများများလုပ်ဖို့လိုတယ်ပေါ့နော်။နောက် pregnancy မှာဆိုလဲ dose များများလိုတယ်။အဲ့နောက် male absorption တွေမှာဆိုလဲ dose ကိုများများပေးရအောင် next ဘယ်လိုလူတွေမှာကြတော့ dose short ပေးရမလဲဆိုတော့အသက်ကြီးလာရင်တော့ dose ကိုနည်းနည်းပဲပေးရမယ်။နောက်ဒီ primary hypothyroid မှာပဲ grave disease develop ဖြစ်လာပြီဆိုရင် dose ကနည်းလာတော့တွေးရပါတယ် next အဲ့တော့ကြတော့ T4 ပေါ့နော် levothyroxine replace လုပ်အောင်မလားပေါ့နော်အဲ့တော့ဆိုရင် T3 ရော replace လုပ်ဖို့လိုလားပေါ့နော်အဲ့တော့ဟာကတော့ controversial ပဲအချို့တွေကတော့လည်းပြီးရင်ကောင်းတယ်ပေါ့အချို့ကတော့လည်းမကောင်းဘူးပေါ့နော်အဲ့တော့လောလောဆယ်အထီးကတော့ဟို evidence တွေမှာတော့ combination ပြရမယ်ဆိုပြီးတော့ evidence မထွက်သေးပါဘူးပေါ့နော် next အဲ့တော့ treatment လုပ်ပြီးဆို target ထားရတော့မယ်အဲ့ target ကဘယ်လိုထားမလဲပေါ့နော်အ non pregnant မှာဆိုရင်တော့ဒီ normal range ကို target ကို normal range ပေါ့နော်အဲ့တော့ဆိုရင် normal range ကဘာလဲပေါ့ normal range ကတက် generation assay တွေနဲ့လုပ်မယ်ဆိုတော့အဲ့ဒီ range မရနိုင်ဘူးဆိုရင်တော့ iodine sufficient area မှာတော့ upper limit ကို 4.12 ထားပြီးတော့ lower limit ကို 0.45 ထားမယ်ပေါ့နော်အဲ့တော့ဒါကတော့အခုကျွန်မရဲ့ case က primary hypothyroid ပေါ့နော်ဒီလို central hypothyroid တွေကြတော့သူ့ကို TSH target နဲ့ကုလို့မရဘူး free T4 free T4 target နဲ့ပဲကုမယ်သူ့ကိုသူ့ရဲ့ target ကို range ကိုနှစ်ပိုင်းပိုင်းလိုက်ရင်ဒီဘက်က upper range ဘက်ကိုထားပြရမှာဖြစ်ပါတယ် next monitoring ဘယ်လိုလုပ်လဲဆိုတော့ treatment စပြီးပြီဆိုရင် 4 to 8 weeks မှာပြန်ပြီးတော့ TSH ကိုဖောက်မယ်နောက်တစ်ခုက treatment change လုပ်လိုက်ရင်လည်း 4 to 8 weeks မှာပြန်ပြီးတော့ TSH ပြန်ဖောက်ရမယ်ဟုတ်ရင်းနဲ့ adequate replacement dose ကိုရောက်သွားပြီဆိုရင်တော့နောက်ပိုင်းမှာတော့6 months မှာတစ်ခါဖောက်မယ်ပြီးရင် steady ဖြစ်တယ်ဆိုရင်တော့ 12 months ကြီးဖောက်သွားလို့ရပါတယ်ဒါပေမဲ့တခြား condition တွေပေါ်လာတယ်ဆိုရင်တော့လည်းထပ်ပြီးတော့အချို့ situation တွေမှာပေါ့ဒီမှာဆေးတစ်ခုဟိုနာသူ့ရဲ့ absorption ကျမဲ့ဆေးတွေပေးလိုက်တယ်ဒါမျိုးဆိုရင်တော့လည်းတစ်နှစ်မဟုတ်ပဲနဲ့ပြန်ဖောက်ရတာမျိုးလည်းရှိပါတယ် next အဲ့တော့ဒီဥစ္စာကအဲ့ဒီခုနဒါကျွန်မပြောလိုက်တဲ့ဟာပဲဒီသူ့ရဲ့ viability တွေပြောင်းနိုင်တဲ့ဆေးတွေပေးလိုက်ရင်ခုန 4 to 8 weeks မှာပြန်ပြီးတော့ဖောက်ရမယ်ပေါ့နောက်အခုကကြတော့ TSH တစ်ခုလည်း monitor လုပ်တာအပြင် free T4 ပါတစ်ခါလေးကြာရင်တော့ free T4 ပါတွဲဖောက်တင်တယ်လို့လည်းပြောပါတယ် next တကယ်လို့များပေါ့နော်ခုနလိုမျိုးဆေးတောက်တယ်ပေါ့နော်ဆေးတောက်တာကိုမိသွားတယ်ပေါ့ compliance မကောင်းဘူးပေါ့ဆေးမတောက်မိဘူးပေါ့အဲ့တော့ဆိုရင် dose ကိုဘယ်လိုပြန်စမလဲပေါ့နော်အဲ့တော့ကြာသူဖြတ်ထားတာလည်း6 weeks မကျော်သေးဘူးဆိုရင်တော့
သူမှလည်း cardiac disease တွေမရှိဘူး mark weight loss တွေမရှိဘူးဆိုရင်တော့သူခုနမေ့သွားတဲ့သူ့ရဲ့ study ဖြစ်ပြီးသား dose ကိုပဲပြန်တိုက်လို့ရပါတယ် next အဲ့တော့ဘယ်အချိန်မှာဒီ endocrinologist တွေစီကို refer လုပ်တင်လဲဆိုတော့ကလေးတွေလို့နော်ဒီ uterine state ကိုမရနိုင်ဘူးလို့နော် now pregnancy နဲ့ hypothyroid နော် now planning conception cardiac disease ရှိတဲ့လူတို့ဒီလိုလူမျိုးတွေမှာဆိုရင်တော့ endocrinologist ကို refer လုပ်တင်ပါတယ် next အဲ့တော့ကြတော့အခုဒီကပြောခဲ့တာက hypothyroid ကိုဘယ်လို diagnose လုပ်မလဲဘယ်လို treat လုပ်မလဲဘယ်လို monitor လုပ်မလဲ target ဘယ်လောက်ထားမလဲပေါ့နော်အခုဆက်ပြောမှာကတော့ဒီကဒီ case ကတော့40 years old lady ပေါ့နော်သူလဲ fatigue နဲ့ gluten intolerance နဲ့ခုန hypo ရဲ့ features တွေလာတယ် suspect hypothyroid ကို suspect ဖြစ်တယ်ခေါက်လိုက်တော့ TSH က3 ဆိုတော့ဒါ normal မှာပဲရှိတယ် 3T4 ကတော့ကျနေတယ်ပေါ့နော်ဒါဆိုရင်ဒီ case မှာကြတော့ diagnosis ကဘာဖြစ်နိုင်လဲပေါ့နော်အဲ့တော့ကြတော့သူကကြတော့ TSH က normal မှာပဲရှိတယ် T4 ကကျနေတယ်ဆိုတော့သူက possible ကတော့ secondary hypothyroid or central hypothyroidism ဖြစ်နိုင်တယ်ပေါ့နော် next ဒီလို case မှာဆိုရင်တော့ဘယ်လိုခုမလဲဆိုတော့ central hypothyroidism တွေကဆိုရင်hypopit ရဲ့ features တခုအနေနဲ့လည်းဖြစ်တတ်တယ်ပေါ့နော်အဲ့တော့ဆိုရင်သူက adrenal insufficiency နဲ့ပါတွဲတတ်တယ်အဲ့တော့ဆိုတော့ခုနရှိမှပြောခဲ့သလိုပါပဲ replacement ကတော့ levothyroxine နဲ့ပေးရမယ်ဒါပေမဲ့မပေးခင်မှာ glucocorticoid ကိုအရင်ဖြည့်ပြီးတော့မှပေးရပါမယ် next သူ့ကို monitor လုပ်မယ် monitor လုပ်ရင်သူက TSH က normal ပဲဆိုတော့ကြတော့သူ့ကို TSH နဲ့ monitor လုပ်လို့မရဘူးအဲ့တော့ T4 level နဲ့ monitor လုပ်ရမယ်အဲ့တော့ upper third of reference range ပါပဲထားရမယ် next အဲ့တော့ကြတော့ဒါကဟိုပေါ့ central or secondary hypothyroidism ပေါ့နော်အဲ့တော့သူ့ကိုဟိုလုပ်မယ်ဆိုရင် TSH နဲ့ monitor မလုပ်ဘူး 3T4 နဲ့ပဲ monitor လုပ်မယ်နော်နောက်now scenario တခုကတော့ 69 years old woman ပေါ့နော်သူက routine screening လုပ်လိုက်တယ်လုပ်လိုက်တဎ့အချိန်မှာသူ့မှာတခြားတော့ဘာရှိလဲဆိုတော့ dyslipidemia ရှိတယ် type 2 diabetes ရှိတယ်ကျန်တာကတော့ဒီ personal history or family history or thyroid disease အရင်မရှိခဲ့ဘူး neck irradiation နေလည်းမရှိဘူး next အတူစမ်းကြည့်တော့လည်းအကုန်လုံးကအကောင်းပဲပေါ့နော်အဲ့တော့ကြတော့ routine screening မှာ thyroid ကိုဖောက်လိုက်တယ်ဖောက်လိုက်တဲ့အချိန်မှာ 3T4 or T3 ရောက normal ပဲထွက်တယ် TSH ကတော့8ဆိုတော့ခုန upper က4ဆိုတော့ဒါက TSH ကများနေတယ်ပေါ့နော်အဲ့တော့ဆိုတော့ဒီလိုမျိုးလူတယောက်ပေါ့နော်အဲ့တော့ကြတော့ screening လုပ်တင်သလားပေါ့နော်routine screening ကလုပ်တင်သလားပေါ့ next အဲ့တော့ကြတော့ guideline နေဒီ association တွေကမပြောလဲဆိုတော့ routine screening နဲ့ပတ်သက်ပြီးတော့ဒီ ATA တို့ AC ATA ကတော့ယောက်ျားဖြစ်မိန်းမဖြစ်အသက်35ပြည့်ပြီးတာနဲ့9နှစ်တခါတော့ screening လုပ်တင်တယ်လို့ပြောတယ်။AC ကတော့အသက်ကြီးတဲ့ patient တွေဆိုပြီးတော့အသက်ကိုတိကျပြောထားတာမရှိဘူးပေါ့နော်။အဓိကမိန်းမတွေဆိုရင် screening လုပ်တင်တယ်လို့ပြောတယ်။နောက်တစ်ခုကကျတော့ family physician ပေါ့နော်။အဲ American ပဲ။သူတို့ကတော့အသက်60ပြည့်ပြီဆိုရင် screening လုပ်တင်တယ်လို့ပြောတယ်။ ECP ကတော့သူကတော့တက90ကျော်တယ် symptomatic လည်းရှိရဲဆိုရင် evaluate လုပ်တင်တယ်လို့ပြောပြီးတော့အောက်ကနှစ်ခုကတော့သူကတော့US preventive task force ကတော့သူကတော့ဒီ screening data မရှိဘူးလို့ပြောတယ် Royal College of Physicians of London ပေါ့နော်သူတို့ကတော့သူတို့ပေးရလို့လားမသိဘူးသူကတော့ healthy adult population မှာ screening လုပ်တာက unjustified လို့ပြောပါတယ် next အဲ့တော့ကျတော့ဒီဟာတော့လွယ်တာတစ်ခုကတော့ endocrine societyသူကတော့ဗာပြောလဲဆိုတော့ယောက်ျားဖြစ်ဖြစ်မိန်းမဖြစ်ဖြစ် 35 ကျော်တယ်ဆိုရင်9နှစ်တခါလို့ဆိုတော့ခုန ADA နဲ့ဆင်တယ်ပေါ့နော်နောက်တစ်ခုကကြတော့ pregnant woman နေမှာဆိုရင် conception ရသွားတာ ਨੇ လုပ်တင်တယ်နောက်တစ်ခုကဘယ်လောက်ရှိကိုလုပ်တင်လဲဆိုတော့မွေးပြီး3လအထိကို screening လုပ်တင်တယ်လို့ပြောပါတယ်previous နောက်တစ်ခုကကြတော့အသက်60အထက်60အထက်ဆိုရင်တော့ခုန35ကျော်ရင်9နှစ်တခါလို့60ကျော်သွားရင်တော့တစ်နှစ်တခါလို့တင်တယ်လို့ပြောပါတယ်အဲ့တော့ကြတော့ဒီ patient က69နှစ်ဆိုတော့သူကတော့ screening လုပ်တယ်လုပ်တင်လားဆိုတော့လုပ်တင်ပါတယ် next
့ဒါဆိုရင်ဒီသူ့ရဲ့အဖြေကို interpret ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ next next အဲ့တော့သူကစကလင်က hypothyroidism ဘာလို့ဒီလိုဖြစ်လာတာလဲဆိုတော့ဒီခန္ဓာကိုယ်ထဲမှာ free T4 ကနည်းနည်းလေးပြောင်းလာနေ CSH changes ကသူကများများဖြစ်လာတယ်ပေါ့နော် next အဒီ spectrum မှာကြည့်လိုက်မယ်ဆိုရင်ဒီ TSH 0.4 ကနေ 4T ကဒီ free T4 လဲ normal ပဲဆိုရင်ဒါ euthyroid ပေါ့နော်အဲ့ TSH က more than 4ဖြစ်လာပြီ free T4 က normal ဆိုရင်ဒီ case မျိုးဆိုရင်ဒါ subclinical hypothyroid လို့သတ်မှတ်တယ်ပေါ့နော်အဲ့ဒီကနေမှတဖြည်းဖြည်းနဲ့ပူဆိုးလာပြီးတော့ TSH က4ဖြစ်ပြီးတော့ free T4 ကျလာပြီဆိုရင်တော့အခုရှေ့ရှေ့ဆုံးကပြောခဲ့တဲ့ overt hypothyroidism ပေါ့နော်အဲ့ဒါ next အဲ့တော့ကျတော့သူ့ကိုဖောက်လိုက်တယ်တစ်ချိန်တည်း TSH လေးများနေုံနဲ့သူက subclinical hypothyroid လို့ပြောလို့ရပြီလားပေါ့နော်အဲ့လိုပြောလို့မရသေးပါဘူးအဲ့တော့ကျတော့သူက persistently high ဖြစ်လာပေါ့နော်အဲ့တော့သိအောင်ဆိုရင်ဘယ်လောက်မှပြန်ဖောက်ရမလဲဆိုတော့3လကြာမှပြန်ဖောက်မယ်ပေါ့အဲ့ဒီဥစ္စာလဲ guideline တွေက1 to 3 months မှာဖောက်လို့ပြောတာလည်းရှိတယ်ချို့ကတော့လည်း3 to 6 months မှာဖောက်လို့ပြောတာလည်းရှိတယ်အဲ့တော့ကျမတို့ကတော့လွယ်အောင်လို့ပေါ့နော်3လမှာပြန်ဖောက်ပေါ့နော်အဲ့တော့သူ့ကိုသုံးလကြာပြန်ဖောက်လိုက်တဲ့အခါမှာလည်းသူကများနေသေးတယ်ပေါ့နော်အဲ့အချိန်မှာ free T4 ဖောက်တော့လည်းသူက normal ပဲပေါ့အဲ့တော့ TSH attack နဲ့ free T4 normal ဆိုတော့သူ့ရဲ့ diagnosis က next သူ့ရဲ့ diagnosis က subclinical hypothyroidism ဖြစ်ပါလေ next ဒါကခုနရှင်းပြပြီးပေါ့နော်သူ့ရဲ့သူ့မှာ symptoms ကရှိချင်လဲရှိမယ်ရှိချင်မှလည်းရှိမယ်ပေါ့နော် TSH ပဲတက်မယ်နော် hormone normal ပေါ့နော် nextsubclinical hypothyroid ကြီးကများလားပေါ့နော်။ worldwide မှာဆိုရင်တော့1 to 10% လောက်ဆိုတော့တိတ်တော့လည်းမနည်းလောက်ပေါ့နော်။အဲ့တော့အသက်ကြီးလာတဲ့မိန်းမအသက်60ကျော်ပြီဆိုရင် rate ကပိုပြီးတော့များတယ်လို့ပြောတယ်။အသက်84နှစ်ကျော်ပြီဆိုရင်ယောက်ျားတွေမှာ 16% လောက်ရှိပြီးတော့မိန်းမတွေမှာ 21% လောက်ရှိတယ်ဆိုတော့5ယောက်မှာ1ယောက်လောက်တော့ရှိမယ်ပေါ့နော်။အသက်84နှစ်ကျော်ပြီဆိုရင် next အဲ့တော့ TSH များရင်ဘာတွေစဉ်းစားမလဲပေါ့နော်။အဲ့တော့ central disease ကြီးဖြစ်မယ်လို့နောက်ဒါနဲ့ variation တွေရှိတယ်လို့ drugs ကြီးကြောင့်လို့နောက် next အစပ်ကလေးက hypothyroid မှာဆိုရင်တခြားပါတွေနဲ့လည်းမားသိနိုင်သေးတယ်ဆိုတော့ hyperlipidemia တို့ depression တို့နောက် aging တို့အဲ့ဒါတွေကလည်းTSH test စီတယ်ပေါ့နော် next ဒီ patient ကတက်ကြီးတယ် symptoms တော့မရှိဘူး TSH ကတက်နေတယ်normal T4 ဆိုတော့ subclinical hypothyroid next အဲ့တော့ဆိုရင်ဘာဆက်လုပ်မလဲပေါ့နော်သူ့ကို treatment ပေးမှလားမပေးဘူးလားပေါ့နော် next treatment ပေးမှလားမပေးဘူးလားကတဲ့သူ့ရဲ့ TSH ပုံမှန်လည်းမူတည်တယ် anti-thyroid antibody စီရှိခြင်းမရှိခြင်းပုံမှန်မူတည်တယ်သူ့ရဲ့အသက်အရွယ်ပုံမှန်မူတည်တယ် symptoms စီရှိလားမရှိလားပုံမှန်မူတည်တယ်အဲ့ဒီအတွက်ကြောင့်သူ့ကိုဘာဆက်လုပ်တယ်လဲဆိုတော့ TPO antibody ကို measure လုပ်တယ်ပေါ့နော်တကယ်လို့ positive ဖြစ်မယ်ဆိုရင်သူက overt hypothyroidism ဖြစ်သွားဖို့ရခိုင်နှုန်းက 4.3% ရှိတယ်ပေါ့နော်ယူလူတွေမှာဆိုရင်တော့ 2.6% ပါကြီးရတော့မရှိ next အဲ့ဒီဥစ္စာဘာကိုပြထားလဲဆိုတော့ TPO antibody positive ဖြစ်မယ်ဆိုရင် hypothyroid ဘယ်လောက်ဖြစ်လာနိုင်လဲဆိုတော့TSH 3 to 4 days mass TPO positive ဖြစ်မယ်ဆိုရင် chance of developing the hypothyroid က50ရာခိုင်နှုန်းအောက်ရှိတယ်။တကယ်လို့ TPO က negative ဆိုရင်တော့20ရာခိုင်နှုန်းအောက်လောက်ပဲရှိတယ်ပေါ့နော်။အဲ့တော့ TPO positive ဖြစ်မယ်ဆိုရင် hypothyroid ဖြစ်ဖို့ chance ကများပါတယ် next အဲ့တော့သူ့ကိုဖောက်လိုက်တယ် TPO က positive ဖြစ်တယ်ပေါ့နော် next အဲ့တော့ဆိုရင်သူ့ကို treatment ပေးတော့မလားပေါ့နော်။ဘာလို့ပေးမှလဲပေါ့နော် subclinical hypothyroid ဖြစ်တိုင်းသူစီအရလူလားပေါ့နော် next အဆပ်လေးလည်းက hypothyroid ကိုမခုပဲထားရင်ဘာတွေဖြစ်သွားနိုင်လဲပေါ့နော်အဲ့တော့ hypertension တွေရမယ် cardiovascular abnormalities တွေ endothelial dysfunction တွေ dyslipidemia တွေ arterial stiffness တွေများလာမယ်ပေါ့နော်အဲ့တော့ cardiovascular morbidity တွေ mortality တွေကများလာမယ်ပေါ့နောက် coronary အဲ့ဒီ mortality တွေ coronary heart disease တို့ heart failure တို့ atherosclerosis နဲ့ mortality morbidity တွေများမယ်ပေါ့နော် next subclinical hypothyroid ကိုအဲ့ meta analysis တွေကိုလိုက်ကြည့်လိုက်တော့သူကဘာတွေ့ရလဲဆိုတော့
increased risk of cardiovascular disease, particularly in younger than 65 years, for no? Hello, ma, mortality ni mya ra au twi ya de. Next. UK general practitioner ai ma so yi le di atat 40 ne 80 ja 50% ga levothyroxine ne ku me so yin cardiac events ni u cha nai na au twi de. Cleveland clinic ga study lout thar da so le high risk ASCVD clinic ma no tu ya di ya TSH mya ne so subclinical hypothyroid di bo no ta 65 ne a ara tu ko levothyroxine ne ma ku so yin all cause mortality တွေတက်တာကိုတွေ့ရတယ်အဲ့တော့မကူတဲ့လူတွေမှာ mortality တက်တာတွေ့တယ်ကူတဲ့ study တွေမှာ cardiac event တွေ reduce ဖြစ်နိုင်အောင်တွေ့ရတယ်ဆိုတော့ subclinical hypothyroid ကလည်းဥတည်နေလို့ပြောပါတယ် next ဒီမှာဆိုလဲဒီ study မှာကြည့်လိုက်မယ်ဆိုလဲသူက TSH တက်လာတာ ਨੇ အများ heart failure ဖြစ်တယ် ratio က hazard ratio ကတက်တက်လာတာကိုတွေ့ရပါတယ် next subclinical hypothyroid မှာဆိုရင်သူကခုနကရှင်းပြပြီးသားပါ AV systolic and diastolic function တွေထိမယ်ပေါ့နော်နောက်တစ်ခုက myocardial infarction တွေရနိုင်တယ် cholesterol တွေ triglyceride တွေတက်မယ် atherosclerosis တွေရမယ်ပေါ့နော် next အဲ့ဒီအတွက်ကြောင့်သူက treatment ပေးဖို့လိုတယ်ဘာကြောင့်လိုလဲဆိုတော့ mortality cardiovascular mortality ချဖို့ပေါ့နော်အဲ့ဒါဆိုရင်ဘယ်လိုမျိုးခုမလဲပေါ့ဘယ်ဘယ်လိုခါမှခုမလဲပေါ့နော် next အဲ့တော့ကျတော့ subclinical hypothyroid TSH 10 ကျော်တယ်ပေါ့နော်အဲ့တော့ဆိုရင် heart failure cardiovascular mortality များတော့ဒါက treatment levothyroxine နဲ့ treatment ပေးရမယ်ပေါ့နော် next ဒါဆိုရင် TSH 5နဲ့10ကြားလူတွေကြတော့ဘယ်လိုလုပ်မလဲပေါ့နော် next 5နဲ့10ကြားမှကြတော့ next သူက symptoms ရှိရင်ကုမယ် TPO antibody ရှိရင်ကုမယ် atherosclerotic cardiovascular disease evidence ရှိရင်ကုမယ် heart failure ရှိရင်ကုမယ်ASCVD တော့မရှိသေးဘူး ASCVD risk factor တွေများတယ်ဆိုရင်လည်း5နဲ့ 10 ကြားကိုလည်း treatment ပေးဖို့အတွက် consider လုပ်ပါလို့ပြောပါတယ် next အဲ့ဒီမှာပြန်ကြည့်မယ်ဆိုရင် TSH ကနှစ်ခါပေါ့နော်3လချားပြီးနှစ်ခါဆက်လိုက်တယ်အနှခါစလုံးကလည်း10ကျော်နေတယ်ပေါ့နော် T4 ကလည်း normal ဖြစ်နေတယ်အဲ့တော့ TSH 10ကျော်ရယ်ဆိုရင် TPO antibody ကိုဖောက်လိုက်မယ် TPO 10လဲကျော်တယ် TPO လဲ positive ဆိုရင်တော့ဒါက treat ပေါ့နော်အဲ့တော့ဆိုရင် recommend ပေါ့နော်အဲ့ TPO negative TPO negative ဆိုရင် symptom ရှိတယ်ပေါ့နော် hypothyroid related symptoms ရှိတယ်ဆိုလဲ treat ပေါ့နော် TPO negative symptoms လဲမရှိဘူးဒါပေမဲ့လို့ TSH က10ကျော်နေတယ်ဆိုရင်ခုနပြောတဲ့ heart failure တွေ RA risk ရှိတဲ့အတွက် treatment ကို consider လုပ်သင့်တယ်ပေါ့နော် next ဒီကတော့ TSH 5 to 10ဆိုရင်ဘယ်လိုလုပ်မလဲ TSH 5 to 10ကြားမှာ antibody ရှိတယ်သို့မဟုတ် symptom ရှိတယ်ဆိုရင်ခုဖို့စဉ်းစားမယ်ပေါ့နော် antibody လည်းမရှိဘူး symptom လည်းမရှိဘူးဆိုရင်တော့သူ့ကို observation ထားမယ်နောက်6လမှာပြင်ဆင်မယ်အဲ့တော့တကယ်လို့6လမတိုင်ခင်မှာပေါ့နော် hypothyroid symptoms ရှိလာတယ်ဆိုရင်လည်းသူ့ကို6လမတိုင်ခင်ပြင်ပြီးတော့စစ်ပြီးတော့ treatment လိုလားမလိုလားကိုပြင်ကြည့်ရပါမယ် next အဲ့တော့ကြာတော့ခုမယ်ပေါ့နော်ခုမယ်ဆိုရင်ဘယ်လိုခုမလဲပေါ့ next အဲ့တော့ asymptomatic TSH ကသူက 8.6 ဆိုတော့ကြာတော့5 minute danger ဒါပေမဲ့TPO antibody ကပေါ့စတစ်ဖြစ်တဲ့အတွက်သူ့ကို treatment ပေးဖို့စဉ်းစားမယ်ပေါ့နော် next အဲ့တော့ဘယ်လောက်နဲ့ပေးမလဲပေါ့ subclinical hypothyroid တွေမှာကြတော့သူက overt လောက်တော့သူက dose ကတိအများကြီးမလိုဘူး25 to 75ပေါ့ခုနကတော့ဆို75 to 250 microgram လောက်ထိပေးရတဲ့လူတွေရှိရပေါ့နော် subclinical hypothyroid မှာကြတော့သူက25 to 75လောက်ပဲပေးရမယ်ပေါ့နော်အဲ့တော့သူက TSH ဘယ်လောက်တက်တယ်ပေါ့မှာဘူတည်ပြီးတော့ပေါ့အကြည့်ရင် clinical response နဲ့ symptom ရှိရလို့ဆိုရင်တော့ clinical response ပါတွေ့စီပေါ့နော်နောက်တစ်ခုကတော့ TSH value နဲ့ကြည့်ပါမယ်ပေါ့နော် next အဲ့တော့ကြတော့သူ့ကိုခုတဲ့အခါမှာ benefit ကဘာရှိလဲဆိုတော့ခုထားရင် progression to overt hypothyroidism ကို prevent လုပ်မယ်နောက် lipid profile နဲ့improve ဖြစ်လာမယ်ပေါ့နော်နောက်တစ်ခုကကြတော့ cardiovascular cause death ကို short ချနိုင်မယ်ပေါ့နောက် symptom စီတက်တာမယ်မာစင်တန်စီလေးဆို psychiatric to cognitive abnormality ဆိုဒီဥစ္စာလေးလည်းတက်တာမယ်ပေါ့နော်အဲ့
တော့ဒီဥစ္စာကတော့ sub clinic က hypothyroid ကိုဘယ် level မှာကုမယ်ဘယ် level ဆိုမကုဘူးလဲပေါ့နော်နောက်ဒီဥစ္စာကတော့အာအေးအမျိုးသမီးတယောက်အာ10 weeks gestation မှာသူကကြတော့ bed obstetric history ရှိလို့ thyroid function ကို check လုပ်လိုက်တယ်ပေါ့နော် check လုပ်လိုက်တော့ PT4 က16ဆိုတာ normal မှာပဲရှိတယ် TSH က 2.8 ပေါ့နော်အော်ဒီတိုင်းပဲကြည့်မယ်ဆိုရင်တော့ဒါက TSH ကnormal level လို့ပြောလို့ရပါတယ်ပေါ့နော်အာဒါပေမဲ့လို့ဒီကိုယ်ဆောင်မျိုးသမီးပေါ့နော် first trimester မှာဆိုရင် TSH 2.8 က normal လို့ပြောလို့ရမှာပေါ့နော် next အာအဲ့တော့ဒီ pregnancy မှာကြတော့ TSH ရဲ့ upper limit ကပါလဲပေါ့အဲ့တော့ကြတော့အချို့နိုင်ငံတွေနေမှာကြတော့ trimester specific range ဆိုပြီးတော့ရှိတယ်ပေါ့နော်မရှိဘူးဆိုရင်တော့ဘာလို့သုံးလဲဆိုတော့ first trimester မှာဆိုရင် upper limit ကို 2.5 လို့သုံးမယ် second trimester မှာ3ပေါ့နော် third trimester မှာဆိုရင် 3.5 ပေါ့အဲ့တော့ဒီမျိုးသမီးဟာဆိုရင် first trimester မှာပဲလက်ရှိတဲ့အတွက်သူက trimester specific ကြည့်ပဲဆိုရင်အာကိုယ်ဝန်ဆောင်မျိုးသမီးဖြစ်နေတဲ့အတွက်သူရဲ့ TSH ကအများနေပြီပေါ့နော်အဲ့ဆိုရင် significant မှာရှိတယ်ပေါ့နော် next အဲ့တော့ကြတော့ pregnancy time ကိုဒီ thyroid function assessment လုပ်ဖို့လိုလားပေါ့နော်အဲ့တော့လူတိုင်းတော့မလိုဘူး hyper hypothyroid အရင်ရှိခဲ့ဘူးတယ်လို့နောက် thyroid history ပေါ့နော် lobectomy လုပ်တယ်လို့ thyroiditis ရှိဘူးတယ်လို့ family history of thyroid disease ရှိတယ်လို့နောက် goiter ရှိနေတယ်လို့ဆိုလုပ်တင်တယ်အရင်က thyroid antibodies ရှိခဲ့ဘူးတယ်လို့လို့နောက် signs symptoms ရှိတယ်လို့လို့နော်ဒီလိုဆိုရင်တော့အာ thyroid function assessment လုပ်တင်တယ်ပေါ့နော် next နောက်က type 1ဆိုလုပ်ရမယ်။နောက် autoimmune disorders တွေရှိတဲ့လူ။နောက် infertility walk up မှာလုပ်ရမယ်။နောက် head and neck radiation ပေးခဲ့ပူတဲ့လူတို့။နောက်အရင်က preterm delivery ရှိခဲ့တဲ့လူတွေမှာဆို thyroid function assessment လုပ်ရပါမယ်။ next အဲ့တော့ recommendation က pregnant woman TSH concentration 2.5 ကျော်တဲ့လူတွေမှာဆိုရင် TPO antibody status ကိုဖောက်ကြည့်ရမယ်ပေါ့နော်။အဲ့တော့ဖောက်ကြည့်တော့ TPO antibody positive ဖြစ်ပြီးပေါ့နော်ဒီ patient ကအဲ့ဒါဆိုဘာဆက်လုပ်ရမလဲပေါ့နော်အဲ့သူ့ကို treatment ပေးဖို့လိုလားပေါ့အဲ့တော့ TPO antibody positive ဖြစ်မယ် TSH ကလည်း specific range တဲ့များတယ်ဆိုရင်တော့ treatment ကို recommend လုပ်တယ်ပေါ့အဲ့တော့ TPO တော့ positive မဖြစ်ပေမဲ့ TSH ကခုန subclinical လို့ပဲ30ကျော်ရင်တော့ TPO negative ဖြစ်လဲသူ့ကို levothyroxine treatment ကိုပေးရပါမယ် next ဘလူးလူတွေကြတော့မကြိုက်ဘူးလေပေါ့နော် ATPO လဲ negative ပေါ့နော်အာ now TSH ကလည်းဒီဟိုပေါ့ pregnancy range အတွင်းမှာရှိတယ်ဒါမို့ TSH less than 4ပေါ့နော်အဲ့လိုဆိုရင်လည်းအဲဒါဆို levothyroxine treatment ကိုပေးစရာမလိုဘူးပေါ့နော် next အဒီ case ကိုကြည့်လိုက်မယ်ဆိုရင်first trimester ထဲမှာ TSH 2.8 နဲ့ subclinical hypothyroid ရနေတယ် TPO antibody positive ဖြစ်နေတယ်ဆိုတော့ဒီ patient ကိုဒါ levothyroxine treatment ပေးရပါမယ် next levothyroxine ပေးမယ် target ကတော့ trimester specific range အတွင်းမှာဟိုထားရမယ်ပေါ့နော် next အဲ့တော့ကြတော့ဒီ ADA guideline တောင်ပြန်ပြီးချုပ်ပြီးတော့ကြည့်မယ်ဆိုရင် TPO နဲ့ TSH က2.5 နဲ့10ကြာပေါ့နော်အဲ့တော့ဒါပြန်ကြည့်မယ်ဆိုရင်pregnancy ရှိပြီဆိုရင် TSH ကိုဖောက်လိုက်တယ်10ကျော်တယ်ဆိုရင်ဒါ3ကို3လုံးမယ်2.5 နဲ့10ကြာမှာ2.5 နဲ့10ကြာမှာဆိုရင် TPO antibody ရှိမရှိကိုကြည့်လိုက်မယ်ရှိတယ်ဆိုရင် 2.5 နဲ့ upper limit reference range ကြာမှာရှိတယ်ဆိုရင်တော့စဉ်းစားမယ်ပေါ့နော်အာ upper limit reference range နဲ့10ကြားမှာဆိုရင်တော့ TPO positive ဖြစ်နေရင်ဒါကုကိုပြရမယ်အာ TPO မရှိဘူးပေါ့နော် TPO မရှိဘူး 2.5 နဲ့ upper limit ကြားဆိုရင်ဒါ treat လုပ်စရာမလိုဘူးအာ TPO negative upper limit နဲ့10ကြားမှာဆိုရင်တော့ကုကိုစဉ်းစားရမယ်အာ10ကျော်ရင်တော့ဘာမှမစဉ်းစားဘူးကုမယ်အာ 2.5 နဲ့10ကြားမှာဆိုရင် TPO antibody ရှိခြင်းပေါ့နည်းလောက်ထိ TSH တက်ခြင်းမပေါ်မူတည်ပြီးတော့စဉ်းစားရမယ်ပေါ့နော် next အဲ့တော့သူ့မှာလဲ monitoring ပေါ့နော်
monitoring မလို့လုပ်မလဲဆိုတော့ first trimester မှာဆိုရင် every 4 to 6 week ဖောက်မယ် now second နဲ့ third trimester မှာတစ်ခါဖောက်မယ်ပေါ့အဲ့တော့ target ကဘယ်လောက်ထားမလဲဆိုတော့သူ့ကို TSH ကို less than 2.5 ပေါ့နော်အော်ဒါမှမဟုတ်ရင် within the trimester specific range အတွင်းမှာရအောင်ထားမယ်ပေါ့နော် next အဲ့တော့ဒီဥစ္စာကတော့ခုနပြောခဲ့တဲ့ဟာတော့ဒီ pregnancyကြတော့မှ hypothyroid ကိုတွေ့တယ်ပေါ့နော် subclinic က hypothyroid ကိုတွေ့တယ်အဲနောက်တစ်မျိုးကတော့ဘယ်လိုဖြစ်နိုင်လဲဆိုတော့အရင် primary hypothyroidism ရှိတယ် pregnancy ရသွားတယ်ပေါ့နော်အဲ့ဒါဆိုရင်သူက treatment ကအဲကျွန်မဒီမှာထည့်မြင်နေပြီအဲ့တော့သူတို့ကကြတော့အရင်တောက်နေတဲ့ pregnancy ရလာပြီဆိုရင် pregnancy အတွင်းမှာဆိုရင်သူတို့က requirement ကပို့ပြီးတော့လိုလာတယ်ပေါ့နော် 30% လောက်ပို့ပြီးတော့လိုတယ်လို့ပြောတယ်ပေါ့အဲ့တော့အဲကိုင်လေးတို့ကတော့ဗာရင်းလဲဆိုတော့ pregnancy ရလာပြီဆိုရင်အရင်ကတနေ့တလုံးတနေ့တလုံးတောက်တယ်ပေါ့နော်ဥပမာအဲလိုဆိုရင်အဲတပတ်မှာနှလုံးဖူတောက်လိုက်ပေါ့နော်အဲအဲ့လိုမျိုးပြောပါတယ် now ပြီးတော့သူမွေးပြီးသွားပြီပေါ့နော်မွေးပြီးသွားပြီဆိုရင်တော့သူ့ရဲ့ requirement ကပြန်ပြီးတော့အဲကျသွားတယ်ပေါ့နော်အဲ့ဒါဆိုရင်သူ့ preconception dose ကိုပြန်ပြီးတော့ပြီးလို့ရပါတယ်ပေါ့နော်အဲ့တော့ကြတော့subclinical hypothyroid during pregnancy ဒီ case လိုမျိုးပေါ့နော်ဒီ case လိုမျိုးမှာ TSH less than 5 negative ADD ဆိုရင်ဝေးပြီးသွားပြီဆိုရင်နော်သူ့ကိုရက်လို့ရမယ် thyroid function ကိုဝေးပြီးတော့6 weeks မှာပြန်ဖောက်မယ်ပေါ့ပြီးရင်သူကောင်းနေတယ်ဆိုရင်လည်းအတိုင်းလွှတ်ထားလို့မရဘူး6 months နဲ့1 year မှာသူ့ကိုပြန်ပြီးတော့ပေါ့နော်သူကဒီဘောတာတော့စီးပြန်လို့လားမလို့လားကိုပြန်ပြီးတော့ assess လုပ်ရမှာဖြစ်ပါတယ် next အတိတ်က message အနေနဲ့ကတော့ next hypothyroid ကို diagnose လုပ်ဖို့ဆိုရင် TSH ရဲ့ free T4 ရဲ့လည်းလုံလောက်တယ် total T3 တို့ free T3 တို့ဒါတွေဖောက်ဖို့မလိုပါဘူးနော်အဲ့တော့ဒီက diagnosis အတွက် TSH တမျိုးတည်းနဲ့ဆိုရင်တော့ pituitary disease ဒီမှာ diagnosisPituitary disease တွေကိုလွတ်သွားနိုင်တယ်အဲ့တော့ free T4 ကထဲပေါက်တဲ့နေဆိုတာကိုပြောချင်ပါတယ် now acute illness တွေမှာ acute illness တွေမှာ TSH level က changes ရှိတဲ့အတွက် acute illness မှာဆိုရင် strong indication မရှိဘူးဆိုရင်တော့ TSH measurement ကိုလုပ်ဆရာမလိုပါဘူးနောက်တစ်ခုကကြတော့ treatment မှာတကယ်လို့အများ adrenal insufficiency နဲ့တွဲနေမယ်ဆိုရင်glucocorticoid ကိုအရင်ပေးပြီးတော့မှ thyroxine treatment ကို thyroxine treatment ကိုပေးတင်တယ်ဆိုတာကို highlight လုပ်ချင်ပါတယ်နောက်တစ်ခုကတော့ during pregnancy မှာဆိုရင်အရင် over hypothyroid တွေမှာ thyroxine requirement ကပို့ပြီးတော့လိုတာလားကိုသတိထားရမယ်ဆိုတဲ့အကြောင်းပို့ပြီးလိုတယ်ဆိုတဲ့အကြောင်းကိုပြောချင်ပါတယ် next subclinical hypothyroid during pregnancy ပေါ့နော် pregnancy မာတွေ့တဲ့ဟာတွေဆိုရင်သူ့ကို treatment ပေးဖို့က TSH level ပုံမှန်လည်းမူတည်တယ် TPO antibody status ပုံမှန်လည်းမူတည်ပြီးတော့ treatment ပေးရမယ်ဆိုတာကိုပြောချင်ပါတယ်เนาะဒါကတော့ကျွန်မရဲ့ reference တွေဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မတော် tracking ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီ clear cut ပေါ့เนาะကျွန်တော်တို့က presentation short to the point တင်ပြသွားတဲ့အတွက်ကြောင့်တကယ်တမ်းတော့ technical error နဲ့ကျွန်တော်တို့က10မိနစ်လောက်တော့ due over to shoot ဖြစ်နေပါတယ်အဲ့တော့ကျွန်တော်တို့တက်နိုင်တဲ့လောက်တော့ question တွေအကုန်လုံး question box ဆင်းမှဖြည့်ပြီးထားပါတယ် Facebook live မှာတော့ကျွန်တော်တို့မတွေ့လိုက်ရဘူးကောနော်အဲ့တော့ကျွန်တော်တို့ participant နေရနေပြီးတော့ဆရာမဒေါ်အေးအေးမြင့်ဆိုတာရှိပါသေးလားသူကဆရာဦးအောင်ချိန်ဆိုတာရှိပါလားမြန်သူတို့လက်ညှိုးထောင်ထားသေးလို့အဲ့လို question မေးကြည့်ပါသလားအမတော်အေးမြင့်နဲ့ဇဝအောင်ချိန်ရှိပါသေးလားဗျ။အဲရှိပါသေးတယ်ဆရာကြီးကျွန်တော်ပြန်ပြီးတော့သူတို့ဗာလဲစကားပြောလို့ရအောင်တော့မေးထားပါတယ်ဆရာကြီး us to unmute လောက်ထားပါတယ်ဆရာကြီး။ Okay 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 ဆရာ။ဆရာတို့မေးဖို့ရှိပါသလားပေါ့နော်။မရှိရင်တော့ကျွန်တော် why not လုပ်ပါမယ်လို့။ Okay ဆရာကြီးဒေါ်အေးမြင့်ကတော့ mic ပွင့်သွားပါပြီဆရာကြီး။ Okay ပါဆရာမပြောပါခင်ဗျာဒေါ်အေးမြင့်။မေးမိခင်ဗျာမေးလို့ရပါရည်ရ။ဟဲ့
အမတို့အမေကကျွန်တော်တို့မမမိတော့နေဒီနေ့ဒီနေ့လူနေစကားပြောအမတို့အမေပြောမေးပါဦးမလားခင်ဗျာဟုတ်ကဲ့ဒါဆိုဆရာဦးအောင်ကျင်းတို့ချိန်မိကြည့်ပါလားဆရာဟုတ်ကဲ့ပါဆရာကြီးဆရာဦးအောင်ချိန်ရှိပါသေးလားဗျာဆရာကျွန်တော်မိုက်တော့ဖွင့်ပေးထားပါတယ်သူတို့ဖွင့်ပြီးမပြောသေးတာပါဆရာကြီးဟုတ်ကဲ့မရှိတော့ကျွန်တော်တို့ဝိုင်းနဲ့လောက်ပြီးတော့ဝက်ဘီနာလေးကိုကျွန်တော်တို့အဆုံးသတ်ပါမယ်ပြေတော့ဒီနေ့တော့ဆရာတို့ကျွန်တော်ဘိုင်းနဲ့လောက်လိုက်ပါမယ်ဆရာတို့ကျေးဇူးပါအဲ့တော့ကျွန်တော်တို့တင်ပြသွားတဲ့ဆရာဆရာမနှစ်ယောက်လုံးကိုကျေးဇူးတင်ပါတယ်အဲ့တော့တက်ရောက်ပြီးတော့နားထောင်နေဆရာဆရာတို့အနေနဲ့ကဒီ thyroid ဆိုတာကျွန်တော်တို့အများကြီးဖတာဖြစ်ပါတယ်ကိန်းကနန်းတွေမှတ်ပါတယ်ကိုယ်တွေဖောက်ဒီအရေဖောက်ပြီးတော့မှကျွန်တော်တို့ကစစ်ဆေးရပါတယ်အဲ့တော့ကျွန်တော်တို့ဒီ diabetes ဆိုပါစီလီနဲ့ A1C လေးနှစ်ခုနဲ့မရပါဘူး။ဒါကြောင့်မလို့ interpretation မှာလည်းတော်တော်ဒုက္ခပြရားရှိတဲ့အတွက်ကြောင့်ကျွန်တော်တို့အနေနဲ့ဇာတ်လို့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ကလည်းပြောချင်သောနဲ့သူက case ကိုစုံအောင်ပြတော့များသွားတယ်ဆိုရင်ဇာတ်လို့ဒီ PowerPoint တွေကိုဇာတ်လို့ဆရာစီဖန်းတွေကနေပြီးတောင်းလို့ရပါတယ်။ဇာတ်လို့ webinar တွေလက်တက်နိုင်လောက် Facebook မှာပြန်တင်ပေးမယ်လို့ကျွန်တော်ပြန်တင်ပေးပါလို့ဆရာကြီးတွေကလည်း request လုပ်ပါတယ်ဆရာဆရာကိုကြီးတို့အနေနဲ့တင် जा တင်ပေးပါပါเนาะအဲ့တော့ကျွန်တော်တို့အနေနဲ့ဝိုင်းနဲ့လုတ်ချင်တာက1ဒါရိုတောက်စီကိုစီကိုကူးတဲ့အခါမှာဆရာတို့ဆရာမတော်နီနီလိုက်တင်ပြသွားတဲ့အခါမှာကျွန်တော်တို့ treatment 3ခုရှိပါတယ်တောက်စီတောက်လို့ရတယ် definite treatment 2ခုရှိတယ်ကျွန်တော်ခုနတင်ပြလို့တောက်စီတောက် 50% ပဲပျောက်ပါတယ်ဒီကနေ့เนาะပြန်ဖြစ်တယ်ဆိုရင်နောက်တစ်ခေါက်ပြန်တောက်လို့ရပါတယ်နောက်တစ်ခါကျလို့ရှိရင်တော့မရရင်တော့ definite therapy or ဒါမှမဟုတ်သွားမှာဖြစ်တယ်အဲ့လိုတချို့က definitely မတောက်ပဲမသွားပဲနဲ့ 2.5 to 5 mg လောက်လေးကို6နှစ်စနစ်တိ low dose လေးတောက်နေတဲ့လူတွေလည်းအဲ့ regimen လေးရှိပါတော့ဒါဒီလူတွေနော်အစာကြီးလူလည်းကျွန်တော်တို့ကမလုပ်ချင်တော့တဲ့လူတွေပေါ့နော်ဒါ free မှာလုပ်ကြလဲကျွန်တော်တွေ့ပါအဲ့တော့ကျွန်တော်တို့အဲ့မှာအဓိကတော့ trap ကိုကျွန်တော်ဖောက်စီခြင်းမှာဖြစ်နိုင်ပေါ့နော်ကျွန်တော် trap ကိုကျွန်တော်တို့ကကျွန်တော်တို့ဖောက်စီခြင်းဒီပေါ့ဆေးကိုရက်ကန်ဒီမှာကျွန်တော်ဖောက်စီခြင်းပါတယ်ဆေးကိုရက်ကန်ဒီဖောက်လိုက်လို့trip level ကတိုင်ပြီး trip level ကရမ်းရမ်းနေတေးကြတယ်သူကပြန်ဖြစ်တော့မှ relax ဖြစ်ဖို့လည်းရမ်းများပါတယ်အကြောင်းမလို့ရက်ဖို့ကနည်းနည်းကျပါတယ်ခဲလို့ဆရာမဆရာတို့18လအထိကိုကျွန်တော်တို့ရဲ့သူ့ရဲ့ thyroid dose ကကဲတာမဆွဲ dose 15 mg လောက်ဖြစ်နေ blue ma 5ကို short ချလို့မရဘူးဆိုရင်ဒီလိုလူကလည်းတောက်မှာမဟုတ်ပါဘူး relax ဖြစ်ဖို့လည်းရမ်းများပါတယ်အကြောင်းမလို့ကျွန်တော်က usage of TREP trip ကိုကျွန်တော်သိနေချင်ပါတယ်အဲ့တော့ဆရာမနေပြီးတော့နောက်ကcyclinical hyperthyroid ကိုလည်းတင်ပြသွားပါတယ် thyroid strong လည်းတင်ပြသွားပါတယ် thyroid eye disease လည်းတင်ပြသွားတယ်ရှိပါတယ် eye disease မှာတော့အများဆုံးကျွန်တော်တို့မျက်စိဆောင်နဲ့တွေ့ကြည့်ပါတယ် low steroid ပြီးပါတယ် cyclinical hyperthyroid ကိုကြည့်ရတာမှာဆရာတို့ TSH level လေးနဲ့ဖြတ်ပြီးတော့ less than 0.1 လား more than 0.1 လားမှာမူတည်ပြီးတော့ဆက်မဆုံးပြတ်သွားတာလေးဈေးပေးမပေးကိုဆုံးပြတ်သွားတာလေးဆရာတို့ပြန်ကြည့်ကြည့်ဖို့အတွက်ကျွန်တော်တောင်းပါပါအဲ robust လုပ်ပါတယ်ခဲလည်းပြန်ကြည့်ပေးပါ slide ဒီမှာတို့လိုရရှိကျွန်တော်ပြန်ပြီးပါเนาะအဲ့တော့အဲ့မှာ pre T3 လောက်မလား T4 လောက်မလား total T3 လောက်မလားဆိုတော့တော်တော်များကျွန်တော်မိခွေနေမှာဒီထားပေးပါတယ်ဗောနော်အဲ့တော့ပြင်ကျွန်တော်လောက်ကြတာက free T4 နဲ့ TSH ကိုပဲလောက်တာများပါတယ်ဒီ free T3 ကိုလောက်ကြည့်နေပါတယ်ဘာလို့လဲ free T3 က pretty less amount ပဲဖြစ်တယ် and then ကျွန်တော်တို့က less well validity ဖြစ်တဲ့ကြောင့်တော့ပြင်နေပါတယ် free T3 thyroid toxicosis ကလည်း 11% လောက်ပဲရှိတယ်။ညနေတဲ့ကြောင့်ကျွန်တော်က T4 လာတက်နေတယ်ဆိုလို့ရှိရင်တော့ဒါ T4 thyroid toxicosis ပဲဖြစ်တာဖြစ်တဲ့ကြောင့် T3 ကိုလောက်တာတော့နေတာကိုကျွန်တော်တင်ပြသွားပါရစေ။ Pregnancy မှာဘာဖြစ်လို့ total လောက်ရလဲဆိုတော့ thyroid binding globulin တွေတိတ်များလာတဲ့ကြောင့် free တွေအရင်နေတဲ့ကြောင့် total လောက်များတော့ဖြစ်လို့နေပါတယ်။အဲ့တော့နောက်တစ်ခုက thyroid pregnancy လေးဆက်မတင်ပြသွားဖြစ်ပါဦး။ဆရာတို့နည်းနည်းပြန်ဖတ်ကြည့်ပါ hypothyroid နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောချင်တာကကျွန်တော်နိုင်ငံမှာ hypothyroid တွေကပြင်များတာခွဲပြီးကြတဲ့လူ iron ယူပြီးသားလူတွေကတော့တစ်သက်လုံးဖြစ်တော့မှပါမင်းနဲ့ဖြစ်တော့မှဖြစ်ပါတယ် and then ကျွန်တော်တို့က Hashimoto thyroiditis ပေါ့နော်ကျွန်တော် 20-40 young woman မှာ NTTPO highly positive နဲ့နော်ကျွန်တော်တို့တွေ့ရပါတယ်အဲ့လိုမျိုးသမီးတွေကလည်းဒါပါမင်းနဲ့ life long တော့မှဖြစ်ပါတယ်ဆရာမ 1.6 microgram per kilogram body weight နဲ့ကျွန်တော်တွက်ပြီးတော့ပေးတာဖြစ်ပါတယ်ဒါဆိုဘလို့တိုးသွားမှာလဲသူပြောသွားပါတယ် maximum dose ကတော့300လောက်ထိကျွန်တော်တို့ပြလို့ရပါတယ် use share ကတော့200ကျော်တာရှားပါတယ်ကျွန်တော်တို့ဒီ T4 ကိုကျွန်တော်တို့သွားတဲ့အခါမှာရှားပါတယ်အ
subclinical hypothyroid ဒီမှာကျွန်တော်ကဘာလဲဆိုစဉ်းစားတင်ပြသွားပါတယ်ဒီအစိအရတော့တက်တယ် T3 T4 normal T4 normal ဖြစ်နေတယ်ပေါ့နော်အဲဒါဆို subclinical hypothyroid ကျွန်တော်တို့အဓိကပြောချင်တာ TSH လေးနော် normal lipid နဲ့နည်းနည်းလေးကျော်ရတဲ့ treatment လုပ်တာကိုကျွန်တော်တို့လက်မခံပါဘူးဆက်မပြောသွားပါမယ် subclinical hypothyroid ကိုကုမယ်ဆိုရင်အချက်နှစ်ချက်ပဲကြည့်ရပါမယ် TSH က10 join တော့လကောက် or NTTPO positive ဖြစ်ရင်တော့လကောက်အင်းခုရှိမှလေဆက်ကလင်နီကယ်ဟိုက်ပိုသာရိုက်ကိုကူရမှာဖြစ်ပါတယ်မကူဲထားလိုက်ရင်ဇမတ်တင်ပြသွားပါတယ်ကိကသူကအဒူဘာဆာဗစ်စင်များတဲ့ဟာဖီလာရများတဲ့အိုဘတ်သာရိုက်ကိုဟိုက်ပိုသာရိုက်ဖြစ်သွားနိုင်တဲ့အတွက်အောက်တည်ကြပါလို့ပြောပါတယ်ပရိုက်နန်စီနဲ့ဟိုက်ပိုသာရိုက်ကိုလည်းတင်ပြရှိပါတယ်ဒါကြောင့်ဆရာတို့အနေနဲ့နော်ပထမပိုင်းကျွန်တော်တို့ဟိုက်ပါသာရိုက်ဟိုက်ပိုသာရိုက်ကြီးကကျွန်တော်တို့အများကြီးတွေ့ရမှာဖြစ်ပါတယ်အဲ့မှာတစ်ခုသတိပေးချင်တာတိုင်ယိုဂလိုဘူလီနီကိုဖောက်တာတွေအများကြီးရှိပါတယ်အဂရင်းနဲ့ကကျွန်တော်ကဒီ NTTP ရောဒါယိုဂလိုဘူလီနီကိုလုံးဝ hyper ကို hyper ဝမှာပဲ positive ရှိပါတယ်။အဲလိုအကုန်လုံးရွေးပေါက်လိုက်မယ်ဆရာတို့ confuse ဖြစ်ပါပါလိမ့်မယ်။အဂရင်းနဲ့အဓိကရွေးချက်ကဒါယိုဂလိုဘူလီနီက normal thyroid cell ရလဲထွက်တယ်။ malignancy thyroid ရလဲ။နောက်သူရဲ့အဓိကရောကဘာလဲဆိုတော့ thyroid hormone thyroid gland မရှိတော့တဲ့အချိန်မှာနော်တက်နေရင်ဒါ recurrent နော် C parasite နဲ့နေဆိုပြီးတော့ C parasite ကို operation လုပ်ပြီးရဲ့လူတွေမှာကျွန်တော်တို့က hypoglobulin ကိုဖောက်ပါတယ်အဲ့မှာ thyroid မရှိတော့ဘူး moment thyroid issue မရှိတော့ဘူးအဲ့တော့ဒီလိုသား after operation of the C thyroid မှာ hypoglobulin တက်နေရဲ့ဆိုရင်ဒါပြန်ပြစ်တာပဲဖြစ်မယ်ဆိုပြီးတော့အဓိက main ရောအဲ့မှာဖောက်ပါကျွန်တော်တို့အများဆုံးတော့တွေ့နေကြတာရှိသမျှအကုန်လုံး total T3 free T3 total T4 free T4TSH NTPO trap and our diagnostic အကုန်ထောက်တာကိုကျွန်တော်တွေ့ရတယ်အဲ့ဒါကမလိုလားအပ်ဘူးလို့ကျွန်တော်တို့ဒီနေ့ရတယ်အဲ့တော့ကျွန်တော်တို့ရဲ့ပထမပိုင်းက hypothyroid နဲ့ hypothyroid ကို pregnancy တွေနဲ့ subclinical တွေနဲ့နဲ့ကျွန်တော် over တွေကိုကျွန်တော်ဒီနေ့ပြောတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့နော် power point တွေလိုချင်ပါတယ်လို့လည်းဆရာကြီးပြောကြပါတယ်ကျွန်တော်တို့ပေးပါတယ်ဆရာတို့အုံမှပြန်ဖတ်ပြီးမှလိုအပ်တာရှိရင်ကျွန်တော်တို့တက်မိပြီပါအဲကျွန်တော်ဒီနေ့ရည်နောက်လာမှာတော့ကျွန်တော်တို့အနေနဲ့ဒီတိတ်မားနိုင်တဲ့ thyroiditis ပေါ့နော် thyroiditis ကိုကျွန်တော်တို့ပြင်ပြမှာဖြစ်ပါတယ် thyroid nodule ထိတာဖြစ်ပါတယ် and then thyroid carcinoma ကိုပြင်ပြတော့မှာဖြစ်ပါတယ်အဲ့ဒါလည်းကျွန်တော်တို့အားပေးရမှာဟုတ်လို့အဲကျွန်တော်တို့ပြင်ပြရသည်နောက်ခုသတိထားမှာ hyperthyroid မှာကုတဲ့အခါမှာကျွန်တော်တို့ကနော် course က3မျိုးရှိပါတယ်ပထမဆုံးဆေးပေးလိုက်တယ်6ပတ်တမကောင်းရတယ်တသက်လုံးပြန်မဖြစ်တော့ဘူးအဲ့ဒါအကောင်ဆုံးနေပဲအဲ့ဒါ तू ကအကောင်ဆုံး response ပေါ့ချို့ကပေးလိုက်တယ်6ပတ်မှပြန်ကောင်းသွားတယ်နော်တနည်းခွဲကြတော့ relax ပြန်ဖြစ်တယ်အဲ့ဒါမျိုးကဒါ treatment ပဲချို့ကြတော့ तू ကဗာလဲဆိုတော့တက်လိုက်ကြလိုက်အရင်များအဲ့ဒါ fluctuating thyroid နော် course လို့ခေါ်ပါတယ်ကျွန်တော်တို့ကအဲ့လိုလူမျိုးကတော့ frequent monitoring လုပ်ပါလိုပါတယ်ဒါကျွန်တော်တို့ protocol ပါတယ်ကျွန်တော်ကူရတာဒါလည်းကျွန်တော်ဒီမှာကြည့်ပါတယ်အဲ့တော့ဆရာတို့အနေနဲ့ဒီနှစ်နာရီလောက်အတွင်းလေးကိုသိကြီးခံပြီးနားတောင်ပေးတဲ့အများကြီးသူတင်ပါရဲ့ကျွန်တော် power point လဲ share ပြပါမယ်ဒီ price symposium လို့ဘောနော်အဖြစ်မြောက်အောင် organize လုပ်ပေးတဲ့ Zivan company ကိုလဲကျေးဇူးတင်ပါရဲ့သူတို့ကကျွန်တော်တို့နော် season ပြတာပါ through series မှာလုပ်ရှိပါဦးဒီလိုပို့ကျေးဇူးတင်ပါရဲ့ဒီလိုမျိုး sponsor ပေးတဲ့ Vitran RC ကိုလဲအများကြီးကျွန်တော်တို့ကျေးဇူးတင်နေဆိုတော့ဒီအများကြီးနဲ့ကျွန်တော်တို့ဒီ webinar လေးကိုကျွန်တော်တို့အဆုံးသတ်ပြစီနော်မပြောချပြည့်ဆရာမလို့နေမဆုံးစီစဉ်ပြည့်ဆရာမဒီပန်းလူတွေနဲ့တယောက်ပြည့်ဆရာဆရာမများအားလုံးလည်းသူရဲ့ကျွန်တော်တို့ကျေးဇူးတင်ရှိပါတယ်ဒီကုနေလည်းကျွန်တော်တက်နေလောက်ပြန်ပြေးပါပါတယ်ကျေးဇူးအများကြီးတင်ပါတယ်နောက်လာမှာကျွန်တော်တွေ့ရမယ်ဒါပေမဲ့ကျွန်တော်တို့ကမပြောရမနေနိုင်တဲ့ဇာတ်သမားတွေဖြစ်တဲ့ကြောင့်ဟုတ်ရှေ့လားရှေ့ပန်းစတဲ့ဝင်မှာလေဗိုက်တာမင် D ကြောင့်ဒီမျက်နှာကြီးတွေမြင်ပြီးဆရာတို့ပြောအောင်မတွေ့အောင်မှာဖြစ်ပါတယ်ဗိုက်တာမင် D နဲ့ပတ်သက်လို့လည်းမျိုးလေးတွေမိအကျိုးမျိုးရပါလို့အဲ့ဒါကျွန်တော်တင်ပြပြပြီးဦးမြင့်ပါတယ်ခင်ဗျာကဲအားလုံးတက်တာပါဟုတ်ကဲ့ပါဆရာကြီးကျေးဇူးများတင်ပါတယ်ခင်ဗျာဟိုပါလေဒီကနေ့ case scenario approach to thyroid
disorders hyper and hypothyroidism ကိုပေါ့နော်ဆရာကြီး host အနေနဲ့ပြောကြားပေးသွားတယ်ဆရာကြီးဘောဘောခါဥပ္ပုကိုရောဒီ case scenario တွေအကုန်လုံးကိုတိတိကျကျလေးကိုရှင်းပြပေးသွားတယ်မှအတွဲဘောဘောခါမှ tracking နဲ့မှနေလိုင်းတော့လည်းကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်စီဖန်ကိုစားပြောကြားလိုပါတယ်ခင်ဗျာဒီကနေ့ season ကိုအဓိကကိုကြီးပံ့ပိုးပေးတာတော့ကျွန်တော် Phytran, Vitamins and Mineral A to Zinc ဖြစ်ပါတယ်ခင်ဗျာဆရာကြီးမာရဆရာမမရရဲ့ဒီပြောသွားတဲ့ PowerPoint တွေအကုန်လုံးကိုလည်းကျွန်တော် registration လုပ်ထားတဲ့attendance ရောက်ချင်းဒီတိုင်းကိုကျွန်တော် email ပြန်ပြီးတော့ပို့ပေးသွားမှာပဲခင်ဗျာ Facebook Live ကနေကြည့်ရှုပေးထားတဲ့ဒီဆရာမတို့အနေနဲ့လည်းဒီမှာ comment မှာကျွန်တော် email လေးပေးထားတာတွေ့ရပါတယ်ခင်ဗျာအဲ့ email တွေကိုလည်းကျွန်တော်ဒီ PowerPoint တွေပြန်ပြီးတော့ပို့ပေးသွားမယ်ဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်ဒီသတင်းကောင်းပါအပ်ပါတယ်ဆိုတော့နောက်ထပ်မှာလည်းကျွန်တော်ဒီ Zipan မြန်မာ page ကနေပြီးတော့ပေါ့နော်ဆရာကြီးတို့နဲ့ကြီးမားဒီကျမကြီးဘုဟုသုတ program တွေကိုလည်းကျွန်တော်ဆက်ပြီးတော့ရှိရတဲ့အကြောင်းမလို့လည်း page လေးကို like and share ထောက်ထားဖို့အတွက်လည်းကျွန်တော်မေတ္တာရပ်ခံအပ်ပါတယ်ဆိုတော့ဒီကနေ့ season မှာပါဝင်ပေးတဲ့ဆရာကြီးတို့မမတို့လည်းကျေးဇူးအများကြီးတင်သလိုပါတီခုလိုမျိုးပေါ့နော်တောက်လျှောက်နားထောင်ပေးတဲ့ဒီ attendees တယောက်ချင်းစီကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအားလုံးပဲကျန်းမာချမ်းသာကြပါစေ